buta sa kaqjo do tu di pare le ya ba pyo buta sa kaqjo do tu di na myan maung nai akwet mi shi ya akwet mi shi ya ya pyo pi da a lo ho ga ya u chi ma ko kwe ni le kwe atat da ga buta ne twa ni le ai buta go ho ga naung da ya le sait mi shi be ne ဘုရားကိုချီးမွမ်းကိုးကွယ်နေတရားရှိခိုးနေလေတရားမြတ်တော်ကိုအဲ့ဒီလိုခံစားမှာမဟုတ်ဘူး။ဆိုတော့ဘုရားကတော့ဂိဥနာရှင်ဖြစ်တဲ့အတွက်သူ့မြတ်တော်ကိုခံစားနိုင်ဖို့အလို့ကပြန်ပြီးတော့မှကိုယ်နောင်တရဖို့နိုးစော်လိမ့်မယ်။အဲ့အဲ့ဒါတော့ရှိတယ်နိုးစော်လိမ့်မယ်။အဲ့ဒီချိန်မှာနောင်တရဖို့လိုတယ်။တရားမြတ်တော်ကိုအပြည့်အဝကိုကခံစားရဖို့ဟလားတရားမြတ်တော်ထဲမှာရှိတဲ့ဘုရားခံစားစေခြင်းနဲ့အကျိုးကိုခံစားရဖို့ဆိုရင်နောင်တမပါပဲနဲ့ဘုရားမြတ်တော်ရှိဖို့ပြန်ပြီးလာလို့မရ။အဲ့တော့ဒီမူတာကိုပဲကိုကအချိန်ချင်းခါကကျွလွန်နေတယ်ဆိုရင်တရားကတခြားအဲ့ဒီမူတာကိုဆွန့်လွတ်ဖို့အတွက်ဆွန့်လွတ်ဖို့အတွက်လေနည်းနည်းကိုယ်အတွက်ရင်ဆိုင်ရရင်ဆိုင်ရတာမလွယ်တဲ့ခြေလေးတွေကိုအခွင့်ပေးလို့ရှိတယ်အဲ့ဒါလည်းဘုရားဟဲ့လားသူကနာချင်စေချင်လို့မဟုတ်ဘဲနဲ့နောက်တားရစေချင်လို့ဖြစ်ပြန်လှည့်လာစေချင်ဘုရားလက်တော်တွေကမလာတော့ညာလဲဘုရားကအဲ့ဒါတွေကိုအခွင့်ပေးလို့ရှိတယ်ဒါလေးတို့သတိထားစေချင်တော့တတ်နိုင်တလားကိုယ့်ရဲ့တက်တာထဲမှာဘုရားနဲ့ဆက်ဆံတဲ့အခါစင်စီယာဖြစ်ခြင်းကဘုရားကိုအဓိကကြည်နိုင်စေဖြစ်လို့ပဲချင်မလို့ပဲချင်ရအဓိကမကြပထမဆုံးအဲ့ဒါဘုရားရှင်က honest ဖြစ်ဖို့တော့ခဏခဏလည်းအဲ့လိုမျိုးကိုကငါဘုရားရှင်က honest ဖြစ်တာပဲဆိုတပတ်လုံးလှုပ်ချင်တာလှုပ်ပြီးတော့ဘုရားရှင်ကဝေချတောင်းမှလိုက်ခါပြန်ပြီးတော့မှချင်မအောင်အဲ့လိုမျိုးတော့မရအဲ့ဒါ abuse ပြန်ဖြစ်သွားတယ်နော်ချူချတော့ငါတောင်းမှရတာပဲဆိုတော့မှဟဲ့လားဘုရားနဲ့သွားတဲ့အတက်တော့ဘလောင်းမလဲနေနော်အာအဲ့ဒါဘုရားကိုမကုန်းကွယ်ခင်လေးမှာဘုရားဝင်ချတောင်းပတ်လိုက်မယ်ဒါမျိုးမရအဲ့ဒါကြတော့ဒါအလွယ်ဆုံးလားလို့တာပြန်ဖြစ်သွားတယ်နော်ဒါတွေ့ရတွေ့ရပါလေတွေ့ရတွေ့ရပါလေဒီကိုပူစားတယ်ကိုကငါပေါ့နော်ငါသဘောငါရှိနေရင်လည်းစိတ်လုံးထဲကနေအထံတော်ထွက်သွားတယ်နော်ဆိုတော့အဲ့ဒီလူကမျက်မှောက်တော့အစ်အမကိုမခံစားဘယ်လိုငါမျိုးမှအဲ့တော့ငါကိုထားခဲ့ငါကိုထားခဲ့ဖျံမျက်မှောက်တော်တဲ့ကိုငါနဲ့ဝင်လာလို့မရအဲ့တော့ဖျံမျက်မှောက်တော်တဲ့ကိုဝင်လာဖို့အတွက်ကိုတိမှတ်တဲ့ငါတခုရှိအဲ့ဒါပါလို့ဆိုရှင်ပေါ်လူကသူ့ကိုသူပြောတယ်ငါဒီအပြစ်ရှိတော်သူတို့လည်းအကြီးဆုံးဖြစ်ဆိုတော့ကြွားကြရှင်ကျွန်တော်တို့မှအဲ့ဒါပဲရှိဖျားစီရနေမလာဘဲနဲ့ကျွန်တော်တို့မှအကြီးဆုံးရှိနိုင်တဲ့အရာအဲ့ဒါပဲရှိနော်အဲ့တော့စွာရဲ့အကြီးဆုံးလည်းမဖြစ်နိုင်ဘူးဟလားအကျင့်အကောင်းဆုံးလည်းမဖြစ်နိုင်ဘူး။ဘုရားစီကမလာဘဲနဲ့ကျွန်တော်တို့မှရနေတဲ့ကောင်းမြတ်ဆုံးနေတဲ့ဆုတည်းဆိုတော့မရှိဘူး။အဲ့တော့ဘုရားစီကမလာဘဲနဲ့ကျွန်တော်တို့မှရှိနိုင်တဲ့အကြီးဆုံးရာပြီးအပြစ်တူစီရပဲဖြစ်တယ်။အဲ့တော့ပေါ်လို့အဲ့ဒါကိုသိမှတယ်။အပြစ်ရှိသောသူတို့လည်းနာသည်အကြီးဆုံးဖြစ်တယ်။ဒါကြောင့် तू ကသူများနဲ့မတူအောင်ကြီးစုတော်ကိုပုံနာလေ။နော်အဲ့တော့ဒါဒုတိယ barrier ဖြစ်တယ်။ငါနဲ့ဘုရားမြတ်တော်ကိုဝင်လို့မရ။ဆိုတော့နေ့တိုင်းဖွဲ့ငါငါမရှိခြင်းငါကိုနေရာမပေးခြင်းရဲ့လက္ခဏာပါလဲဆိုရင်သူတစ်ပါးကိုနေရာပေးတတ်ခြင်းဖြစ်တယ်။သူတစ်ပါးကိုနေရာပေးတတ်ခြင်းသူတစ်ပါးကိုနားလဲပေးတတ်ခြင်းသူ့မှုရာကိုရှုမှတ်ခြင်းကတနည်းပြောရရင်အဲ့ဒါငါကိုအခွင့်မပေးခြင်းရဲ့တတ်တည်ဖြစ်တယ်။နောက်တစ်ခုပါ။နောက်ဆုံးတစ်ခုပါ။ Division နော် Unity ရဲ့စတင်ပဲ Division သဘောတူတယ်လို့ဆိုတဲ့အခါမှာလဲဘာဘူးလုံးရေတိုက်ဆောက်လို့သဘောတူလို့တော့မရဘူး။အဘလုံးရဲတဲ့ဆောက်တယ်ဆိုတာကဖခင်ရဲ့တစ်ဖက်မှာဖခင်နဲ့စန့်ကြပတ်လို့ကိုသဘောတူတာ။ဟာဒီနေ့အဲ့ဒါလူမျိုးဆွဲပြီးသဘောတူတာ၊ဒိုင်းနာဆွဲပြီးသဘောတူတယ်ဆိုတာကြည့်လိုက်ရင်တော့တလုံးတော့ရတယ်ဖြစ်နေတယ်လို့ပဲ။ဒါပေမဲ့တကယ်တော့အဲ့ဒါဖခင်ရဲ့တစ်ဖက်မှာဘလုံးရဲတဲ့ဆောက်တယ်ဖြစ်တယ်။အဲ့ဒါဖခင်ဖြူမှာပဲ။ဆိုတော့နောက်တစ်ခုကဟိုဘလုံးရဲတာတော့မဆောက်ဘူး။ဖခင်နဲ့စန့်ကြပတ်သဘောတူရခြင်းလည်းမရှိဘူး။ဖျားနဲ့သဘောတူတဲ့သဘောတူညီချင်းလည်းမရှိဘူးဆိုရင်လည်းဖျားမျက်မှောက်ပါအဲ့လိုမရှိဘူး။ဒါအတင်းတော်နဲ့ဆိုင်သွားပြီ။ worship team နဲ့ဆိုင်သွားပြီ။မိသားစုရဲ့ဟလာဒီမှာဆိုကြပါလို့ဒီအိမ်ထဲကိုဝင်လာတဲ့အခါမှာဒီအိမ်ထဲမှာဖျားမျက်မှောက်တော်ရှိတယ်မရှိဘူးဆိုတာဒီအိမ်ထဲမှာမိသားစုတစ်စုလုံးကဖျားနာမမှာသဘောတူခြင်းဘယ်လောက်ရှိတယ်လဲဆိုတဲ့အပေါ်မှာမူတည်တယ်။နော်။ကျွန်မတို့က overdate တော့နဲ့ပြောခဲ့။ overdate တော့အိမ်ကိုအဲ့ဒီ3လအတွင်းမှာဝင်သွားကြည့်လိုက်။ဖျားဘုံကိုခံစားလိုက်။ဒါကြောင့်ဖျားအိမ်မှာတော်မွေးလို့ဖေဟာအဲ့ဒီမှာသူကျင်းဝရတာသူနေရတာကိုသူဝမ်းမြောက်တယ်ဝမ်းမြောက်ခြင်းအသက်တွေကိုလည်းအော်ဘတ်တွေကခံစားရဆိုတော့ကိုယ့်ရဲ့အိမ်ထဲကိုဝင်လာတဲ့အခါမှာလူတွေကဘာ presence ကိုခံစားရအဲ့ဒါအရေးကြီးတယ်ဖေဟာနာမ၌သဘောတူတဲ့မိသားစုအแทမှာဆိုရင်
ဖျားမြေမောက်တော်ထဲမှာပဲရှိနိုင်တဲ့အလားညီတက်ချင်းဝမ်းမြောက်ချင်းလုံခြုံချင်းဒီအိမ်ထဲရောက်လာရင်ခု security ဖြစ်သွားတယ်ဒီထဲမှာဝမ်းနဲ့နေရင်လည်းဒီနားမှာဒီအိမ်မှာနေနေရတာကအဲ့ဒီ atmosphere တစ်ခုရှိနေနှစ်သိမ့်ချင်းခါလာဘယ်သူမှဘာမှအနားမှာလာမပြောသေးလဲရှိနေဒီအိမ်မှာနေရတာကိုစိတ်ချမ်းသာအဲ့ဒီအိမ်ကိုပဲသွားချင်တယ်ဘာကြောင့်အဲ့ဒီအိမ်မှာနေရတာဘယ်သူမှကိုယ်နားမှာမရှိရင်ဒါမှအဲ့ဒီအိမ်ထဲမှာထိုင်နေရတာကဘာဖြစ်နေလဲဆိုတော့ကိုယ်လုံးချုပ်နေသလိုကိုကလေစိတ်ထဲမှာညစ်တဲ့ချင်းခံစားရတယ်လို့မျိုးဖြစ်တယ်။အဲ့ဒါဖျားညမောက်တော်ရှိခြင်းရဲ့လက္ခဏာဖြစ်တယ်။အဲ့ဒါအဲ့ညမောက်တော်ဖျားရဲ့ဘုံတော်ကိဝတ်တဲ့အိမ်ဆိုတာကခရစ်တော်နာမ၌သဘောတူညီနေတဲ့မိသားစုရဲ့အိမ်ဖြစ်တယ်။အဲ့ဒီမှာနတ်ဆုံးနေလို့မရဘူး။ဒါကြောင့်တရားအိမ်ရှင်ဖြစ်တာ။နတ်ဆုံးနေလို့မရဘူး။နတ်ဆိုးရဲ့လက်နက်နတ်ဆိုးရဲ့တိုက်ခတ်မှုကအဲ့ဒီညမှာဘလုံးမှာမတက်ရောက်နိုင်ဘူး။ဖျားတောင်းနေထားတယ်အဲ့ဒီမိသားစုတွေအဲ့တော့မနေ့ကကျွန်တော်တတိထားကြတယ်မနေ့ကကျွန်တော်ပြောတာ individual နဲ့စတယ်ပြီးရယ် family ကနေ body ဆိုတော့အဲ့ဒီသုံးဆင့်ကျွန်တော်က individual ကိုဂရုမစိုက်တဲ့အခါမှာဘယ်မှာလာထိလဲဆို family မှာလာထိ family မှာလာထိပြီးခဏနေကြတော့ body ကိုထိတော့နော်အဲ့ဒီဟာအရေးကြီးတယ်ကိုယ့်ရဲ့တဦးချင်းစီရဲ့အတ္တမှာဟလာဆော့ဆော့ပြောတဲ့မူတာနဲ့အသက်ရှင်တာဘုရားကျောင်းပြမှာတမျိုးဘုရားကျောင်းမှာတမျိုးလုပ်နေတဲ့အရာတွေကပြီးရင်ကိုယ့်ရဲ့တက်တာကနာဖို့နေရာပေးထားတယ်ကိုက6ရက်လုံးလုံးနာဖို့နေရာပေးထားပြီးတော့မှကျွန်တော်တို့က9ရက်မြောက်နေ့မှာလာပြီးတော့မှနှိမ့်ချဖို့ကြိုးစားလို့မရဘူးမရနိုင်ဘူးဘလို့မှမရအဲ့ထွက်လာမှာပဲကိုကြိုးစားပြီးနှိမ့်ချနေတဲ့တုံးဆိုအဲ့ဒီငါကမသိမခင်မသိမသိလို့ထွက်ချလာမှာပဲဆိုတော့အဲ့ဒါလေးသတိထားဖို့လို့ဆိုတော့မနေ့ကကျွန်တော်ပြောသွားတဲ့အရာကအဲ့ဒီအရာလေးကိုကြိုးစားပြီးကိုဆွတ်လွတ်လို့တော့အရာနဲ့ကြိုးစားပြီးဆွံ့လွတ်တဲ့အရာကိုလည်းဘုရားလက်ခံပါကြတာအဲ့ဒါအတုမို့အစစ်မို့ဘူးအတုပေါ့ဆိုတော့ဘုရားကအထဲတွေကနေလုပ်ဖို့အခွင့်ပေးဖို့ပဲကျွန်တော်တို့ကဘုရားကိုနေ့တိုင်းသိမှတ်ခြင်းနေ့တိုင်းဝန်ခံခြင်းနဲ့ဘုရားရဲ့အသက်ဘုရားရဲ့မြတ်တာကကျွန်တော်တို့ထဲကနေဒီမူတာတွေကိုစေချောပေးဖို့ဘုရားရဲ့မြတ်တာကလည်းကျွန်တော်တို့ရဲ့အတ္တသဘောမာနသဘောတွေကိုဟလာရှင်းထုတ်ပေးဖို့ဒါကျွန်တော်တို့ဝန်ခံပြုလို့အဲ့ဒါမှပဲမိသားစုထဲမှာတောင်းတဲ့အပြာလန်ဝန်ခံခြင်းယူဆိုင်ခြင်းရှိလာမယ်ပြီးရင်အဲ့ဒီမိသားစုတွေချင်းချင်းတွေ့တဲ့အခါမှာသူ့မူရာကိုရှုမှတ်တဲ့မိသားစုတွေတွေ့တဲ့အခါကျလည်းတိတ်ပျော်စရာကောင်းတယ်။နော်အရင်ကပဲကိုယ့်ကိစ္စပဲဂယူဆိုင်တယ်ကိုယ့်ကိစ္စပဲပြောချင်တယ်ကိုယ့်ကိစ္စပဲဟလာစိတ်ဝင်စားတဲ့သူတွေနဲ့စကားပြောရရင်တော်တော်ကိုစိတ်နှောက်ရှက်တယ်။ဒါအဲ့ဒါလေးသတိထားဖို့ဆိုတော့တယောက်ကိုတယောက်အရင်ဂယူဆိုင်တဲ့မိသားစုတွေတွေ့တဲ့အခါမှာအလိုလိုနဲ့အဲ့ဒီနေရာမှာဝမ်းမြောက်ခြင်းကဖြစ်လာလို့ယူစရာမလိုဘူး။နော်ကြိုးစားပြီးဝမ်းမြောက်တယ်လို့ကိုယ့်ကိုလာနိုးစော်နေကြမျိုးပဲနဲ့အဲ့ဒီမှာဝမ်းမြောက်ခြင်းကရှိတာအဲ့တော့ညီကိုတို့သဘောတူရဲ့ပေါက်ပေါ်လေးကမှအလွန်တင့်တယ်လျောက်ပတ်တယ်အလွန်ကောင်းတယ်အဲ့ထို့နေရာမှာပြားရင်အသက်ရှင်ခြင်းဒီဟုတ်တော့ကောင်းကြီးမင်္ဂလာကိုစီးနော်အဲ့ဒါဆိုတော့ဒါမနေ့ကအရာလေးတော့ပြန်ပြီးတော့မှ revision ပြန်မှာဖြစ်အဲ့တော့နောက်တစ်ခုကပြင်ရင်တစ်တာနော်ပြင်ရင်တစ်တာကိုတည်တယ်ဆိုတာတယောက်ကောင်းတဲ့တည်လို့မရအတင်းတော်တစ်ခုလုံးက unity ရှိနေမှာတည်လို့ရတယ်။အတင်းတော်တစ်ခုလုံးကအဲ့တော့ဒါဝိတ်ကဗရင်ရင်တစ်တာကိုတည်တဲ့အခါမှာနော်အဲ့ဒါလေးကျွန်တော်ချက်ဖတ်ရအောင်။ဒါဆိုရင်ကြုံထားမှာ။ခန်းကြီး15နော်ဒါလည်းပထမတော့ခဏ25အငယ်စနစ်စတော့ဆက်လေးပြဖတ်အောင်နော်တင်တို့တီးရဲ့လေဝိသားအစွေမျိုးသူကြီးဖြစ်ကြ၏ဣသရေလမျိုး၏ဘုရားသခင်သာရဘုရား၏တစ်တာတော်ကိုငါပြည့်စင်သောအယက်ခါမှသို့ဆောင်ခဲ့ခြင်းငါကိုကိုလကောဒီကိုယ်တို့ကိုယ်တော်အရှင်စီကြတော့အရင်ကမတတ်ရှင်းတရားလမ်းတို့မလိုက်တဲ့ငါတို့တရားသခင်သာရဘုရားကိုရှာတော်ကြောင့်လမ်းကတ်တော်မူသည်ဟုသတိပေးထိုကဒီပရောဖက်တို့နှင့်လေဝိသားတို့သည်ဣသရေလအမျိုး၏ဘုရားသခင်သာရဘုရားတရားတော်ကိုဆောင်ခဲ့ခြင်းငါကိုယ်ကိုတတ်ရှင်းစေကြသည်ဆိုတော့ဒီမှာအများကြီးနေပြီကျွန်တော်တွေ့ရတယ်ဒါဝိကသတိပေးတယ်အရင်ကောက်တဲတော့ကလဲနဲ့တဲပြီးလို့ဟလားဘုရားတန်ခတ်ရင်ရင်တက်တော့ဘရောမလှဲတဲ့တယ်လှဲတဲ့တယ်တယောက်တည်းတည်းလေးကြံတဲ့တယ်လေးဒါပေမဲ့အဲ့ဒါဘုရားနေမဟုတ်အဲ့ဒါရုပ်တုကိုယ်ွယ်တဲ့သူရဲ့နေအဲ့ဒါလောကရဲ့နေဒါကြောင့်
တရားနည်းမပါပဲနဲ့ဘုရားကိုချီးမွမ်းကိုးကွယ်ရင်အဲ့ဒါယုတုကိုးကွယ်ခြင်းဖြစ်မြူးစစ်တတ်ပဲတခြင်းတွေကတော့မှန်နေလိမ့်မယ် worship song တွေပဲ worship music တွေပဲတို့တော့ဘာဖြစ်နေလဲဆိုရင်နီလန်းမှားနေတယ်တယောက်ကောင်းလုံးဆိုရင်အဲ့ဒါယုတုကိုးကွယ်ခြင်းဖြစ်တော့ပရိညာတက်တာကလည်းအဲ့ဒီတယောက်ကောင်းလုံးတဲ့နောက်ကိုမလိုက်ဘူးမလိုက်ဘူးဖျားဘုံကအဲ့ဒီနေရာကိုအဲ့ဒီနောက်ကိုမလိုက်ပရိညာတက်တာကိုတည်ရင်အမြဲတမ်းပုံမှန်လေဝိသား၄ယောက်လို့ရတယ်ဘလို့လေဝိသားလဲဆိုရင်တန်ရှင်ပြီးတော့လေဝိသားနော်တန်ရှင်ပြီးတော့လေဝိသားကြီးလေဝိသားတော့ဖြစ်ကြတဲ့ဆန်ထုတ်ဖက်ကပြီးကောက်တယ်လို့မရအဲ့တော့အတိတ်ဘက်ကပါလဲဆိုရင်ဒီအတင်းတော်ဟာဘုရားရဲ့ဘုံတော်ဘုရားရဲ့မျက်မှောက်တော်ကိုတည်မယ်ဆိုရင်လောကထဲမှာသွားလာတဲ့ဟလာဒီလောကထဲမှာအလင်းတိဖို့လောကထဲမှာဘုရားရဲ့ဘုံတော်ကိုသင်ရှားစေဖို့တကယ်ပဲယူရချက်ရှိတယ်ဆိုရင်တယောက်ကောင်းလို့ရငါတို့ဆရာပဲတန်ရှင်းနေလို့ငါတို့ဆရာပဲဘုရားနဲ့နေလို့မရဖို့ကိုယ်တိုင်လည်းဘုရားနဲ့နေမှရမို့ဆိုရင်တော့သူတယောက်တည်းအတွေ့ဆုံးခန်းထဲမှာ तू ကနေနေရမှာကျန်တဲ့လူကတော့ဘုရားဘုံကိုမြင်ရမှာမဟုတ်ဘူးဘုရားဘုံတည်ရမှာမဟုတ်ဘူးအဲ့တော့ဒီပရိညာတက်တာကိုတည်တဲ့အသင်းတော်ဖြစ်ချင်နေဆိုရင်ဘုရားရဲ့ဘုံကိုတည်တဲ့အသင်းတော်ဖြစ်ချင်နေဆိုရင်ဆရာကိုယ်တိုင်ဘုရားနဲ့ယဉ်နေသလားကိုယ်လည်းဘုရားနဲ့ယဉ်နေဖို့လိုတယ်ဆရာကိုယ်တိုင်ဟလာတန်ရှင်းဖြောင်းမဲ့သလားကိုယ်လည်းတန်ရှင်းဖြောင်းမှချင်းတက်တာကိုတက်တက်ပြီးအသက်ရှင်နေလို့အလုံးလုံးကြည့်ပြီးအလုံးဒါဆိုဒီနေရာမှာဒီအသင်းတော်မှာတရားဟောချက်ကောင်းကောင်းမရှိလဲပြန်ပြမောက်လို့ရှိတယ်။အဲကျွန်တော်ရဲ့ဒီအသင်းတော်တစ်ခုကိုကျွန်တော်တို့အောင်မြင်မှုကိုတိုင်းတာတဲ့အခါမှာအခုတိုင်းတာတဲ့စနစ်ဒီမှားနေတယ်။တရားဟောချက်ကောင်းကောင်းရှိတိုင်းပြန်ပြမောက်တော့ရှိတယ်လို့ပြောလို့မရ။နော်လူကြိုက်များတဲ့တရားဟောချက်ရှိနေတိုင်းလည်းဒီနေရာမှာပြန်ပြမောက်တော့ရှိတာမဟုတ်ဘူး။ဒါကြောင့်လူကကိုယ်စိတ်နဲ့တွေ့သွားရင်ကြိုက်တာပဲ။ဘုရားကျွန်တော်တို့ကြိုက်တဲ့စကားလည်းအမြဲတမ်းမပြောပါဘူး။ဆိုဖျားရှိတဲ့နေရာမှာတေချာတဲ့ဖျားကသူဖြူဖြတ်ရမယ့်အရာအလုံးသူဖြူဖြတ်တယ်သူတိဆောက်မယ့်အရာအလုံးသူတိဆောက်သွားပြီ။အဲကျွန်တော်တို့ထဲမှာရှိတဲ့ line တွေဖျားဖြူချသွားမှာ။ပြီးရင်ကျွန်တော်တို့ထဲမှာရှိတဲ့ဟလာဖျားဆောက်ချင်တဲ့သူ့ရဲ့ဗိမာန်တော်ကိုသူတိဆောက်သွားလိုက်။အဲတော့အဓိကကကိုယ်တိုင်ကဒီ worship team ထဲမှာပဲဖြစ်ဖြစ်အသင်းတော်မှာပဲဖြစ်ဖြစ်အသိရောက်လာတဲ့ဟလာတရားကိုနားမလည်တဲ့သူတွေကိုတော့ stress ခေါ်ဖို့လိုတာပေါ့။တို့တော့ကိုယ်ထဲမှာကိုကဒီမျက်မှောက်တော်ကိုတည်ဆောင်တဲ့အတ္တတာမရှိဘူးဆိုတခြားလူကိုအဲ့ဒီမျက်မှောက်တော်တည်ဆောင်တဲ့အတ္တတာတွေကိုဘယ်လိုမှဆွဲခေါ်လို့ရမှာမဟုတ်ဟာအဲ့တော့အမြဲတမ်း၄ယောက်အဲ့ဒီ၄ယောက်ကလဲနေတာအဲ့ဒီ၄ယောက်ပဲတစ်ချိန်လုံးထမ်းလို့ရထမ်းတဲ့လူကလဲနေတယ်ဘာလို့တအားလေးတယ်ဘယ်ရင်တက်တာအဲ့တော့ဘုံတော်လို့ပြောတဲ့အခါမှာကျွန်တော်ရှက်ကိုင်းတာပဲတည်တယ်တကယ်တော့ဘုံတော်ရဲ့နောက်ကျမ်းစာထဲမှာအဓိကဘုံတော်ကိုသုံးရင်ဟိဒီစကခပုတ်လို့သုံးတယ်ကပုတ်ရဝိတ်ကိုပြောရအဲ့ဘုရားဘုံကအလေးချိန်ရှိစီကိုတိရဘယ်မှနိုင်အဲ့တော့အလုံးအတူတကွာဟလာအဲ့ဘုံတော်ကိုတည်ဆောင်ဖို့အတွက်အလုံးအတူတကွာ submissive ဖြစ်ဖို့လို့အဲ့လေးယောက်ကဟိုဥပရိညာတက်တာဆိုရင်သူကတက်တာကရွှေစင်နဲ့မောမှန်နဲ့အကာရှတာတက်တာတက်တာကိုသူကအတွင်းပြင်ဘယ်ဘက်ကကြီးကြီးအတွင်းထဲပဲကြီးကြီးအပြင်ပဲကြီးကြီးရွှေပဲဒါမှတကယ်တော့သူကတက်တာအဲ့မဲ့သူ့ကိုဘာကဖွန်းချုံထားလဲဆိုရင်ရွှေကဖွန်းချုံထားတယ်။သူ့ရဲ့အတွင်းကိုကြည့်ရင်လည်းဘာပဲလဲရွှေပဲအပြင်ကိုကြည့်ရင်လည်းရွှေပဲတက်တာရဲ့အတွင်းပြန်ရွှေနဲ့မောမှန်ထားတယ်။အဲ့တော့လူသားတော့လူသားပဲဖခင်ရဲ့ဂုံရီလွှာမိုးခြင်းခံထားရတဲ့လူသားအလေးလေး။အဲ့ဒီအတ္တတာနဲ့ပြည်ရှင်တက်တာ။နော်ဆိုတော့အဲ့ဒီပုံမှာမှတက်တာရဲ့အဖုံးတက်တာရဲ့အဖုံးလို့မြန်မာကျမ်းစာသုံးဝင်မယ်အဲ့ဒါအင်္ဂလိပ်လိုက Mercy Seat လို့ခေါ်တယ်mercy seat ကအင်္ဂလိပ်မြန်မာလိုဂယုဏပလင်ပေါ့။နော်ဂယုဏပလင်ကရွှေကြီးပဲ။အဲ့တော့အလျား1000ထွာအနံ1000ထွာရှိတယ်။ရွှေပြားကြီးကိုစဉ်းစားကြည့်။နော်။ရွှေဆုတဲ့လူရှိတယ်ရေ။ရွှေဆုတဲ့လူရှိနော်။ဒီနိုင်ငံမှာရွှေမဆုကြ။မြန်မာမှာရွှေဆုကြ။ရွှေ30သားဆိုဘယ်လောက်ရှိ။ရွှေ30သားဆိုဘယ်လောက်ရှိ။မဟုတ်စိုက်ပြောတာ။တတိလေးပဲနော်။ဒါတော့တိတိလေးရ30လားဆိုရင်အလျား2000တော့အနန္တတော်ကရှိတဲ့ရွှေတုံးကြီးကဘယ်လောက်လေးနဲ့စဉ်းစားကြည့်လူ၄ယောက်မနှဲမပြီးအဲ့ဒီပေါ်မှာအဲ့ဒီရွှေသားကြီးပဲရှိတာမဟုတ်ဘူးအဲ့ဒီအပေါ်မှာခေရုဘေယောက်ကရှိတယ်အဲ့တော့အထူကြီးအဲ့ဒီအထူကြီး2000တော့1000တော့လောက်ဟလာလေးတဲ့အပေါ်မှာမှခေရုဘေအယောက်ကလည်းရွှေစင်အားလုံးကရွှေကြီးပဲတဲတော်ထဲမှာတန်ဖိုးအကြီးဆုံးနဲ့အလေးဆုံးပစ္စည်းပြပါဆိုရင်အဲ့ဒါဘာလို့အဲ့ဒါတရားရဲ့ weight ကိုထားမယ်။တရားဘုံတော် weight ကိုထားမယ်အရာဖြစ်။ဆိုတော့အဲ့ဒီ weight ကိုဒီ၄ယောက်ကအချိန်လုံးတည်ဖို့မလွယ်ဘူး။အဲ့တော့အားလုံးက wine time ဒီ၄ယောက်ပြီးရင်
နောက်၄ယောက်နောက်၄ယောက်ပြီးရင်နောက်၄ယောက်အားလုံးကအစင်သစ်ဖြစ်နေရတယ်အဲ့ဒါထန်းကနေကြမှာကောက်ကတန်ရှင်းလို့မရအမြဲတမ်းအစင်သစ်တန်ရှင်းနေရအလှည့်ရောက်ပြီးဖြစ်စေမရောက်ပြီးဖြစ်စေအစင်မြဲပြင်ဆင်ထားရတယ်ဒီဘုံကိုထမ်းဖို့အဲ့တော့အခုအတင်းတော်တွေမှာကဒီခါလေးကျရင်ဆရာကအစင်သစ်ဖြစ်ပေမဲ့ worship team ကအစင်သစ်မဖြစ်ဘုံကိုထမ်းဖို့ဝါရှစ်တင်ကအစင်းသင်းဖြစ်ပေမဲ့လည်းဟလာအောက်ကအသင်းတော်ဟာအသင်းလူကြီးတွေကအစင်းသင်းမဖြစ်ဘူးအဲ့တော့ဗျာပြင်းရင်တက်တာတချမ်းတချမ်းဆောင်ပြင်းရင်တက်တာတချမ်းဆောင်တယ်လို့ပြန်တည်နိုင်တယ်အဲ့ဒါဘုရားညီညီပဲတည်ခိုင်းတချမ်းဆောင်တယ်လို့ပြန်ဆိုတော့အဲ့ဒါလေးကိုသတိထားဖို့ဆိုတော့နောက်တစ်ခုကဒီရာဇဝင်ချုပ်ထဲမှာชิมังโกกွယ်ခြင်းနဲ့ပတ်သက်ပြီးဖျားဖွဲခန့်တဲ့သူရှိတယ်เนาะအဲ့ဒါလေဝိသားလေလေးတော်ရှိတယ်ဒိမန်တော်ထဲမှာဒါဝိအားဖြင့်ဖျားဖွဲခန့်တဲ့ชิมังโกกွယ်တဲ့ worship team ပြောအောင်เนาะအဲ့တို့ worship team အဲ့အတင်းတော်မဟုတ်သေးဘူး worship team ပဲရှိတယ်လေးတော်ရှိတယ်23မှာရှိတယ်เนาะဒါဝိကသေကနေမှာဆောလမောကိုခေါ်ပြီးတော့မှာအဲ့ဒီဒီပရိုဂျက်ဒီလေဝိသားတွေခေါ်ပြီးတော့မှာမန်နေဂျာမစီမာကံကွယ်တယ်အငယ်၃မှာကြည့်တဲ့အခါမှာလေဝိသားအသက်30လွန်ပြီးစိတ်ရင်းဝင်တဲ့ယောက်ျားအလုံး38000ရှိတယ်เนาะအဲ့ဒါအမှုတော်ဆောင်ကြည့်ပဲဘိမှန်တော့မှာအမှုတော်ဆောင်ဖို့38000ကဟလာအိမ်တော်မှုဆောင်ရတဲ့သူတရားသူကြီးအရာရှိလုပ်တဲ့သူတကားဆောင်တဲ့သူအဲ့ဒီမှာ4000ကဂုဏ်တော်ချီးမွမ်းရတူရီယာနဲ့ထရော်ပြေကုန်တော့ကိုချင်းမအငယ်ငားမှာ4000ရှိတယ်။အဲ့ဒီ4000ကတစ်ချိန်လုံးမလုပ်နိုင်ရလေဆိုရင်ဖျားကိုချီးမွမ်းဖို့အတွက်ပြင်ဆင်နေတယ်၊လေ့ကျင့်နေတယ်၊သူတို့ရဲ့အသက်တာကိုစက္ကန့်နေတယ်၊အစဉ်မြဲဒီအရာကိုကောင်းတစ်ထက်ကောင်းအောင်ဟလာဖျားရဲ့ရှေ့တော်မှာဖျားအနှစ်သက်တဲ့ချီးမွမ်းကိုးကွယ်တဲ့သူတွေဖြစ်ဖို့အတွက်အမြဲတမ်းဖျားကိုစက္ကန့်တယ်၊ဖျားကိုဟလာပြုပြင်ခွင့်ပေးတယ်၊ဖျားရှေ့တော်မှာကိုကိုစစ်ဆေးတယ်ပြီးရင်ကိုယ့်ရဲ့ကျွမ်းကျင်မှုလည်းတိုးတက်အောင်လေ့ကျင့်တယ်ตัวอ่ะเออแล้วตะนี้ปล่อยย่ะเนาะชิมวันโกกွယ်ชินอู้ส่องเลยลูกပြောละในคําคว้ายขัดหมู่อ่ะตึกอีซูพยาคว้ายขัดหมู่ဒီมา4000อ่ะพยาคว้ายขัดดังนั้นคว้ายขัดหมู่ก็บ่รู้ติมั้ยส่วนอดิกโกโกไรพยาเนี่ยตั้วละจริงไม่ရှိเอโกพยาเป็นเนี่ยมาท้าเลยไม่ติเออพยาไม่ท้าเว้ยเนี่ยพยาท้าได้เนี่ยโลถิ่นပြီးတော့มาไอ้เนี่ยมาตั้วลุ้ยเองခွဲခါမှုမရှိဘဲနဲ့လုတ်တဲ့ခါမှာအဲ့ဒီမှာနောက်ပိုင်းမလိုလားအဲ့တဲ့ပြဿနာတွေတက်လာ။ဆိုတော့ဘယ်လီဒါမဆိုနော်ဘယ်လီဒါမဆိုအထူးသဖြင့်ချီမွန်ကိုကိုယ်ချင်းလီဒါပဲပြောပြောဘယ်နေရာမှာပဲဖြစ်ဖြစ်ဥဆောင်တဲ့ခါမှာအချက်၃ချက်အရေးကြီးတယ်။အဲ့အချက်၃ချက်ကိုသတိထားစေချင်တယ်။တိတိချက်နှုတ်ကပတ်တော် Fill with the word of God တိတိချက် Spirit of Godfill with the spirit of god အဲ့ဒီနှစ်ခုပေါင်းတာနဲ့အဲ့ဒီနှစ်ခုကိုယ်မှာရှိလာတာနဲ့ကိုယ့်ကိုဘုရားဘယ်မှာထားလဲဆိုတာမသိစရာအကြောင်းရှိတော့အခုနော်အတင်းတော်တွေသွားတဲ့အခါမှာ worship team တွေ worship leader တွေအများကြီးကြုံရစကားပြောကြည့်လိုက်လုံးဝနှုတ်ကပတ်လို့မရှိဝိညာဉ်တော်ဆိုဝေးရောကိုယ်ကျမ်းစာလည်းမသိဒီကျမ်းစာလည်းမသိကိုယ်အကြောင်းလည်းမသိတဲတော်အကြောင်းဆိုအကြောင်းအကြောင်းနဲ့ပြန်ကြည့်အဲ့တော့အသင်းတော်တစ်ခုယုံကြည်သူတယောက်ဟလာအထူးသဖြင့် worship team လို့ပြောလိုက်ရင်တဲတော်တော်မှနားမလည်ဘူးဆိုရင်တော့ဒါအနေတော်တော်များနေပြီ။ဘာကြောင့်လဲတဲတော်ဆိုတာအများကြီးအချုပ်ပေါ့ယုံကြည်သူအသက်တာရဲ့အချုပ်ကြီးဖြစ်တယ်။အဲ့ဒီထဲမှာရှိတဲ့အရာ။အဲ့တော့ကိုမသိဘူးတင်တဲ့လူမှဖြစ်ဟုတ်တယ်တင်တဲ့လူကိုပို့လာဖို့ဖရာသခင်ကတာဝန်ယူလိုက်မယ်ဒါပေမဲ့ကိုကိုယ်တိုင်ကအရင်ဆုံးရှာဖွေဖို့လို့ကိုယ်ကချင်တဲ့ပတ်သက်ရင်ဘုရားကငါတို့ကိုဗာတင်မယ်ကျွန်တော်အင်တာနက်တွေချိန်ဥမှန်နေတာပဲအဲ့ဒီမှာရှာဘုရားဖွင့်ပြလို့ရဘုရားစကားပြောဘုရားတင်လို့ရဒီနေ့ခေတ်မှာဘုရားဒီလမ်းပေါင်းဆောင်နဲ့ကိုယ့်ကိုတင်ယူလို့ရအောင်ဘုရား resource တွေရပိုင်ဖို့ပေးထားတယ်เนาะဆိုတော့နောက်ဘက်တော်နဲ့ဖြည့်ကိုယ့်ရဲ့တက်တာတွေမှာဘုရားစကားနဲ့ဖြည့်ဘုရားစကားနဲ့ဖြည့်ဘုရားစကားနဲ့ဖြည့်ဘုရားရဲ့ဖွင့်ပြခြင်းနဲ့ဖြည့်ပြီးတော့မှဝိညာဉ်တော်နဲ့အခွင့်ပေးတဲ့အခါမှာဝိညာဉ်တော်နဲ့ဖြည့်လာဝိညာဉ်တော်နဲ့ဖြည့်လာအဲ့ခါမှာကိုကကိုယ့်ရဲ့နေရာဖျားခွဲခတဲ့နေရာဘယ်နေရာလဲဆိုတာသိလားအဲ့တော့အဲ့ဒါကဥပမာဆိုကြပါဆိုတယောက်တည်းပဲသိတယ်ကွာကိုတယောက်တည်းပဲသိတယ်ဆိုလဲပြီးလားမပြီးဘူး
ကိုနေရာတော့ကိုသိတယ်ဒါပေမဲ့တခြား leadership team ကမသိဘူးဆိုရင်အာမင်းကဒီနေရာမှာနေနဲ့ဟိုနေရာမှာသွားနေဆိုတော့ကိုကတော့သိတယ်ကိုနေရာမဟုတ်မှန်းသိတယ်ဒါပေမဲ့အတင်းသွားလုပ်ခိုင်းတော့မဖြစ်မနေသွားလုပ်တဲ့အခါမှာအဲ့ဒီမှာ short တွေဖြစ်တယ်ကျွန်တော်ကားတွေမှာ gear wheel နဲ့သွားတယ်နော်နိုင်တွေမှာ gear wheel နဲ့သွားတယ်သူ gear wheel မဟုတ်တဲ့နေရာကိုတခြား gear wheel သွားထည့်လိုက်တဲ့အခါကျရင်အဲ့ဒီ gear wheel တွေမှာဖြစ်လို့ပြုံးပုံပေါ့ပထမတော့လဲကောင်းလဲလေတင်းတယ်လို့မလဲဘူးသူတဲ့ဟလာနေနေမြန်ရင်မြန်ပဲကြာလာရင်အတင်းထဲ့ထားတဲ့အတွက်အဲ့ဒါတွေကတစ်ခုနဲ့တစ်ခုစာစာစာပြီးတော့မှနိုင်တစ်ခုလုံးပြတ်သွားသူနေရာနဲ့သူပဲအဲ့ခွေးသွားစိတ်တွေကိုထည့်ရတယ်အကျဲနေရာမှာအကျဲထည့်ရတယ်အစိတ်နေရာမှာအစိတ်ထည့်ရတယ်အကြီးနေရာမှာအကြီးထည့်ရတယ်အသေးနေရာမှာအသေးသူကသူထည့်ရတယ်နိုင်လုပ်တဲ့ကောင်ဆိုတော့ဘုရားကလည်းကျွန်တော်တို့အားလုံးကိုသူနေရာနဲ့သူဘုရားကတွေးထားပြီးသားစီမခန့်ခွဲထားပြီးသားသို့တော့ပြဿနာကကိုလဲကိုနေရာကိုမသိကိုတိကျတော့လေကိုတိအောင်ပဲတိပြီးတော့မှဘေးနားလူကမသိရလေအစင်ကမပြေပြန်ဘူးဘာကြောင့်လဲဘေးနားလူကဝိုင်းပြီးတော့မှပုံမင်းကိုငါတို့ဒီညမှာထားတယ်လို့ဝိုင်းပြောလိုက်တဲ့အခါမှာကွက်ငင်းလို့ဟာအစိုးရငင်းရလေပြဿနာတက်တော့အဲ့တော့ကိုကတိတိနဲ့ဝန်ခံလိုက်ရတဲ့အခါမှာချိတ်မိတ်လောက်ရတဲ့အပိုင်းတွေဖြစ်လာဘာကြောင့်လဲအဲ့ဒီနှစ်ခုပြောက်နှုတ်ကပတ်တော်နဲ့ပြည့်ခြင်းဝိညာဉ်တော်နဲ့ပြည့်ခြင်းအဲ့တော့နှုတ်ကပတ်တော်နဲ့ပြည့်တယ်လို့ပြောတဲ့အခါမှာကိုကကြမ်းချက်တွေသင်ငန်းစာတွေကိုအများကြီးသိထားတာကိုပြောတာမျိုးဘုရားကိုယ်ကိုဖွင့်ပြခြင်းနဲ့အသက်ရှင်တယ်ပြောတာတင်တင်ရတာကြီးခိုင်းကြမမအောင်ဒါပေမဲ့အဲ့ထဲကနေနှုတ်ကပတ်တော်ကိုဆုပ်ယူဘူးလေနှုတ်ကပတ်တော်ကိုဆုပ်ယူဆုပ်ယူဆုပ်ယူအဲ့နှုတ်ကပတ်တော်ကိုယ်ထဲမှာအသက်ဖြစ်လာရင်ဝိညာဉ်တော်နဲ့အဲ့ဒီနှုတ်ကပတ်တော်ကကိုယ်ကိုအလင်းပေးတဲ့အခါအတန်ကိုကြားစီတဲ့အခါမှာကိုကလမ်းမစရာတောင်းရှိတော့ဒါပေမဲ့ဆောဆောပြောလို့တယောက်နဲ့ယောက်ကပဲတည်တယ် channel လူတွေကမတည်ဘူးဆိုရင်အတင်း white push လုပ်ကြတော့ဒါတာနဲ့ဝက်ရှစ်လီဒါလောက်ခံဒီဒါတာနဲ့ပဲပလေးယာလောက်ခံနေဖြစ်ကုန်အဲ့တော့တကယ်တော့ဒီနှစ်ခုရှိပြီဆိုရင်နေရာတိလိုက်နေရာတိရင်အဲ့နေရာအတွက်ဘုရားဘာလုပ်တာလဲစကီးထားတာစကီးအဲ့တော့၃ခုရှိဖို့လိုကိုယ့်ရဲ့ power နဲ့ခွဲခတ်မှုတော့၃ခုရှိဖို့လို fill with the word of god fill with the spirit of god and fill with the gift of god skill ဘုရားကိုယ်ကိုခွဲခန့်တဲ့နေရာအတွက်ကိုယ်မှာဘုရားကစုကြည့်စုထည့်ထားတယ် worship leader ဆိုရင်လည်း worship lead လုပ်နိုင်တဲ့အရာကို sensitivity ပေါ့နားလဲဒီ flow ကဘာဖြစ်နေပြီလဲဆိုတာနားလဲတီးရင်လည်းအဲ့လိုပဲတီးတဲ့အခါမှာဒီအချိန်မှာဘယ်လိုတီးရမလဲဆိုတဲ့အရာကိုအလိုလျောက်နားလည်နိုင်တဲ့ skill သူ့ထဲမှာဘုရားထည့်ထားတယ်ဒါပေမဲ့အဲ့ဒါကမလေးချင်ရင်တော့မပေါ်လာဘူးပေါ့ဒါတော့လေးချင်ရတယ်ငါမှစုကြည့်လို့ရှိရဆိုရင်မလေးချင်အဲ့ဒါပြုံးဘုရားမတော်ဘူးမတော်အဖေအိုဒါဝိကျိုးတဲ့ကောင်မှလူ3000ပေါ်သွားတယ်ပြင်ရှင်တက်တာကိုကျိုးတဲ့ကောင်မှလေလူ3000တကယ်တော့လူ3000မလို့ဘူးဘာလို့ပေါ်သွားလဲဖေအိုအကောင်းဆုံးပေးချင်ပြီးရင်ကျန်တာပြီးပြတာအထုတ်ရတီမို့သူတို့ပြင်ရှင်တက်တာတဲ့တဲ့ကောင်မှအကောင်းဆုံးပြင်ဆင်ပြီးအကောင်းဆုံးနီးနဲ့ဖေအားရဲ့ပြင်ရှင်တက်တာဖေအားရဲ့ဘုံတော်ကိုကျူဆူကြတယ်ဒါတော်မှတဲ့တဲ့နီလန်မလို့ဖေအားကလက်မခံနောက်တစ်ခါတဲ့တဲ့ကောင်မှအဲ့ဒီလိုပဲအထုတ်ပြီးတီမို့လေအဲ့မဲ့နီလမှတ်သွားတဲ့ကောင်မှဇီးုံတော့တိရောက်လာ။ဆိုဖခင်ရဲ့ဘုံတော်ကိုဖခင်ရောက်စေခြင်းနဲ့နေရာကိုရောက်သွားစေခြင်းနဲ့ဆိုရင်တစ်တချက်ကိုကလေးမြတ်တဲ့သဘောရှိရတယ်။ဖြစ်ခရဆံမလို့။ဒါဝိကဖြစ်ခရဆံသွားချူတာမဟုတ်ဘူး။ဒီတစ်တာလေးတစ်ပေါင်းတစ်တော်ရှိတဲ့တစ်တာလေးကိုသွားပြီးတည်တဲ့ကောင်မှလူ3000ကျော်လာတယ်။လေးပဲကငါတို့ငါ့အတွက်အရန်အရေးကြီးတယ်။ဖိတ်တံမိုးကြီးတယ်။တိတ်ယူတည်လေးမြတ်စရာဖြစ်တယ်။သဘောကိုပြ။ဟုတ်လား။အခုနိုင်ငံကောင်းအောင်တယောက်လာမယ်ဆိုရင်အဲ့ဒီလူလူနှစ်ယောက်တစ်ပိုင်းသွားမချူအခမ်းအနားနဲ့ချူတာဟလားစစ်ဘာလဲစစ်ရေးပြအခမ်းအနားနဲ့ဂွန်ပြူတက်ဖွဲ့နဲ့ချူတာပေါ်စောနေခင်ပြီးချူတာဘာကြောင့်လဲသူ့ကိုလေးစားကြောင်ပြအဲ့တော့ဖခင်ကိုချူတဲ့ကောင်ဒါဝိဒ်ကသူလေးစားကြောင်ပြပြီးရင်အားထုတ်ပြီးဒီမှာအကောင်းဆုံးကိုပေးတယ်ဒါပေမဲ့အဲ့ဒီမှာပြဿနာတွေတခုရှိသွားတာတဲတဲ့ဒီလမ်းမှာပါအကဲတဲတဲ့နီလန်းကအစလည်းကမှန်မယ်ဆိုရင်အဲ့ဒီပထမချိန်တည်းကအဲ့ဒီတက်တာကစီးုံတောင်ရောက်တယ်တဲနီလန်းပါလဲဆိုရင်လှဲနဲ့တဲလိုက်တန်ရှင်းပြီးတော့လေဝိတာပခုံးနဲ့ခံတယ်တဘောကအတူတကွတန်ရှင်းခြင်းနဲ့ညီညွတ်ခြင်းမရှိတလုံးတော့ရတယ်မဖြစ်ဆိုတော့အဲ့ဒီသုံးချက်ကိုမှတ်သားပါ Fill with the word of God Fill with the spirit of God and fill with the gift of God ဆိုတော့ကိုယ့်ကိုယ်ကိုပူတည်ကြတယ်ကကြိုက်ကိုကကေကမြုပ်အဲ့မြုပ်နေတာကိုထော်ထုတ်ပေးနေတာဝိညာဉ်တော်ပဲရှိတယ်အဲ့ဝိညာဉ်တော်ကဘာနဲ့ထော်ထုတ်လဲဆိုရင်နှုတ်ကပတ်တော်နဲ့ထော်ထုတ်တယ်ကိုယ်တိုက်ရိုက်ပြောတဲ့စကားနဲ့
အခုထဲမှာဘာ gift ရှိလဲဆိုတော့ကိုကိုယ်တိုင်ပြန်မြင်လာအဲ့ဒီခါကျရင်ခွဲခတ်မှုထဲမှာကိုကဖះပေးတဲ့စုကျေးစုကိုဒါတချင်းဆိုရဲဆိုရင်တချင်းအကောင်းဆုံးနီလန်းနဲ့ဖះကိုဥဆောင်တက်အောင်ပြီးတယ်ဆိုရင်လည်းအကောင်းဆုံးနီလန်းနဲ့ဒီပြောင်းမှာဖះကိုဥဆောင်တာကိုကဘာလို့ခုလုပ်လဲဆို stir up your gift ဟလာကိုရဲ့စုကျေးစုတွေကိုနိုးစော်ပါနိုးစော်ပါဆိုရင်လင့်ချင်ပါအဲ့ဒီအရာကိုမမှန်ကန်ကန်သုံးပြုပါအများရန်အဲ့ဒီအရာတွေနဲ့ in touch ရှိပါဟလာတပတ်တခါမှဂီတာပေါက်ကန်ပြီးတော့မှတီးပြီးတော့မှဒါဂီတာစကေးတိုးတက်လာခြင်းလို့မရဘူးလို့ဟလာအဲ့လိုမျိုးအဲ့တော့ဒီခွဲခတ်မှုတွေကိုကိုကနားလည်ဦးလို့မမီလာမီတယ်ပြောကြည့်ပါဘာပါအဲ့ဒီဒီအခုပြောသွားတဲ့အထဲမှာဘာမရှင်းတာရှိအမေးချင်တယ်ရှိနေနေတော့ကျွန်တော်ဒီပဲပြောနေမှာဆိုမိသွားမှာကျွန်တော်ပြီကျွန်တော်ကစကားပြောစရာအများကြီးရှိစိတ်မပူဘူးတနေ့ကုန်ပြောတဲ့ခုံမှာအဲ့ကျွန်တော်ပြောတာပြောတာဘာမှမဟုတ်ဘူးအဲ့နေ့ကတော့ပြောတော့အများကြီးဘာပြောတော့မှမရှိသွားပြီအမေးချင်တယ်မမီလာဟဲ့ဘာမှလည်းမမီးကြမင်းလည်းမိသားမရှိကြဘူးဆိုတော့နောက်တစ်ခု praise and worship လို့ပြောလာတဲ့အခါမှာဒီတချင်းတွေရဲ့ order ပေါ့နော်တဲတော်မြင်ဘူးလားမလဲတဲတော်မြင်ဘူးเนาะအဲ့တော့တဲတော်ရဲ့နီလာမဲ့ကျွန်တော်တို့ကပြန်ပြီးတော့မှအခြေခံကိုယူရเนาะဆာလံတရားမှာရှိတယ်ငယ်လေးမှာကျေးဇူးတော်ကြီးပါသည်ဟုဘုံခံလျက်တကားတော်တို့ကို၎င်းဘုံတော်ကိုချီးမွမ်းလျက်တတိုင်းတော်တို့ကို၎င်းဝင်ကြတော့ကျေးဇူးတော်ကိုချီးမွမ်းရင်နာမတော်ကိုကောင်းချီးပေးကြတော့အဲ့တော့ဒါဗိမ္မာန်တော်စကလုံးနဲ့ပြောထားတာဗိမ္မာန်တော်စကလုံးဆိုတော့တကားနဲ့တတိုင်းကိုသုံးတယ်အဲ့တော့ဗိမ္မာန်တော်ကဘာကိုအခြေခံကိုယူပြီးတော့မှစောက်ထားလဲဆိုရင်တဲတော်ကိုအခြေခံယူပြီးစောက်ထားတာအဲ့တော့တဲတော်ကဘယ်နှပိုင်းရှိလဲဘောရဘယ်နှပိုင်းရှိလဲသုံးပိုင်းရှိတယ်เนาะဆိုတော့တဲတော်ရဲ့ပထမအပိုင်းကတဲတော်ဝင်းတဲတော်ဝင်းဝင်းနဲ့ကိုဝင်းတဲ့ကမှာဂိတ်နဲ့ဝင်ရတယ်ဂိတ်အဲ့တော့ဒီမှာအင်္ဂလိပ်လို့ဆိုရင်ကျွန်တော်ငငယ်တော့ဆိုအဲ့ praise song လေးရှိတယ် I will enter his gates with thanksgiving ဂျေဇူးတော်ကိုချီးမွမ်းလျက်တကားကိုကဲတဲ့ဝင်အဲ့တော့တဲတော်ဝင်တဲ့ကိုဝင်တာအဲ့တော့တဲတော်ဝင်တဲ့ကိုဝင်တဲ့အခါမှာအဲ့ဒီကျေးဇူးတော်ဆိုတဲ့အရာကိုနားမလည်ပဲဝင်လို့မရ worship team နဲ့မှာကဲတဲ့ချင်းတဘောမပေါက်တဲ့သူထည့်လို့မရအဲ့တဘောပေါက်အောက်မှာဆိုပြဿနာဖြစ် team နဲ့မှာတစ်တစ်ချက်တန်ရှင်းချင်းဆိုတာခဏထားလိုက်အရင်ဆုံးပထမဆုံးကဲတဲ့ချင်းဟာဘာလဲလို့မင်းနားမလည်တဘောမပေါက်လက်မခံတော့ဆိုသူ့ကိုဝတ်ရှိပြင်းနေမှာပုံပြလို့မရအဲ့တော့ကိုကအဲ့ဒီလိုလူမျိုးကိုကိုကတချို့တွေကဘာစိတ်ဆိုးရိမ်လာဟာသူတို့စိတ်ထိခိုက်တော့ဘယ်လိုလုပ်မလဲမနဲ့သူတို့ကိုပြောတာအပြောမတိုက်စိတ်ထိခိုက်တော့လဲအကွာစိတ်ထိခိုက်အောင်လဲပြောဖို့မဟုတ်ဘူးဆိုတော့သူ့ကိုအရင်ဆုံးပါလောက်လဲဆိုရင်အဲ့ဒီလိုပြောဘာကြောင့်ဒီလိုမျိုးဟလာဒီဟာလောက်ရလဲဆိုတဲ့အရာကိုကိုကဒါမျိုးရှင်းပြတတ်ဖို့လို့ဘာကြောင့်လဲဝတ်ရှိ team ကတယောက်ကကဲတဲ့ငင်းကိုရှင်းတယ်နောက်တယောက်ကကဲတဲ့ငင်းမရှင်းဘူးအဲ့ဒီလူတွေကချင်းမနေကြရဆိုအဲ့ဒီမှာ play ဖြစ်နေပြီ तू ကတချမ်းစောင်းနေပြီမရဘူးအဲ့ဒီနေရာမှာကိုယ့်ရဲ့ရက်တီဘူးပြတ်သားဖို့လို့အာနာမှာမဟုတ်ဘူးပြီးကိုယ့်ကလည်းသူ့ကို judgment တော့ဟလာသွားပြီးတော့မှအာနင်ကကယ်တင်ခြင်းမရသေးဘူးဝင်မပါနဲ့ဆိုတဲ့ပုံစံမျိုးလားပိတ်ကလေးပေးပြပြောရမှာလည်းမဟုတ်ပြန်ဘူးဆိုတော့ဒီဟာကိုမေတ္တာနဲ့ရှင်းပြဖို့ဘာကြောင့်လဲသူ့ကိုကယ်တင်ခြင်းရဖို့ဖျားလို့ရှိတယ်ဆိုတော့ခြေဆုတော်ကိုဝန်ခံမယ်ခြေဆုတော်ကိုအရင်ဆုံးနားလည်ရဂုံတော်ကနောက်မှာနော်ကိုယ်တော်နားမလည်နိုင်သေးဘူးကကျေးဇူးတော်ဆိုတာပါလေဖခင်ကျွန်တော်တို့အတွက်လုပ်ပြီးခဲ့လုပ်ပြီးနေလုပ်ပြီးအုံးမဲ့အရာအရင်ဆုံးဘာနားလဲ pass ကိုနားလဲရလုပ်ပြီးခဲ့တဲ့အရာပါလေဆိုကားနိုင်ပုံကအဲ့တော့ခြေဝရစ်ပလင်ကိုစာဆုံးပေးရတယ်အဲ့တဲတော်ပထမဆုံးအုံးမဲ့ခြေဝရစ်ပလင်ကအပြစ်ဖြေရာတိုးကိုတတ်ပြီးတော့မှအဲ့ဒီအပြစ်ရှိတဲ့သူကိုဘာဖြစ်စေရလဲဆိုအပြစ်လွတ်စေအဲ့ကျေးဇူးတော်က
ျေးဇူးတော်ကိုဝန်ခံချက်ပရောဟိတ်လည်းအပြစ်ရှိရင်အဲ့ဒီနေရာမှာပဲအပြစ်ဖြေရတယ်အဲ့ဒီနေရာမှာပဲအပြစ်ဖြေရတယ်အဲ့တော့အဲ့ဒီအပြစ်ဖြေတဲ့ဂျေဇူးအဲ့တော့ဒီဂျေဝါရစ်ပလေဆိုတာကားတိုင်းဖြစ်နော်အပြစ်ဖြေရရစ်ကောင်ဆိုတာခရစ်တော်ဖြစ်အပြစ်ရှိသူဆိုတာကျွန်တော်ဖြစ်အဲ့ဒီကျွန်တော်ကကျွန်တော်ခံရမယ့်အပြစ်ကြေးဖြစ်တယ်ကိုယေရှုခရစ်တော်တည်ဟူသောအပြစ်ဖြေရရစ်ကောင်ကအသွေးသွင်းခြင်းအသက်ဆွခြင်းအဖြစ်ကိုစားအဖို့ခပေးခြင်းအဖြစ်ကျွန်တော်ကဂျေဇူးပြုခဲ့တယ်အဲ့ဒီဂျေဇူးတော်ကြောင့်ကျွန်တော်အပြစ်လွတ်ပြီဆိုတာကိုတိမှသူကသူ့နှုတ်ခဲကဆိုတဲ့ဒီဆိုဟာလေလုယာတို့ဘာလို့အဲ့ဒါချီးမွမ်းခြင်းဖြစ်သွားပွင့်တခြင်းပဲတီးနေရတယ်တခြင်းပဲတီးနေတယ်သူဘယ်အောင်ချီးမွမ်းကိုယ်ပွင့်နေမှာမဟုတ်ဆိုတော့ပထမအဆုံးဂျေဇူးတော်ကိုနားလဲရ Thanksgiving နဲ့စား Thanksgiving အဲ့တော့လုတ်ပေးခဲ့တဲ့အရာကိုနားလဲပြီးရင်နေ့တိုင်းလုတ်ပေးနေတဲ့အရာကိုလည်းကိုကစင်ကြင်အောင်မဲ့ပြီးဘောခံနားလဲတက်ဖို့လို့နော်လုတ်ပေးနေပြီးလုတ်ပေးအောင်မဲ့အရာအဲ့တော့ဒီတနေရာတွေကနေ past ကိုသွားတယ် presence မှာချီးမွမ်းတယ် future ကိုလည်းလမ်းပြီးတော့မှမျောချီးပြီးချီးမွမ်းတယ်ဂျေဇုတော်ချီးမွမ်းအဲ့ဒါက what god has done what god is doing and what god will be doingWhat God has done, what God is doing, and what God will be doing. အော်ဖခင်ကအတိတ်မှာဘာလို့ပေးခဲ့လဲ၊အစ်ဆုံးဘက်မှာဘာလို့ပေးနေလဲ၊အနာဂတ်မှာဘာလို့ပေးဦးမလဲ။အဲ့ဒါတွေကိုသိတဲ့အခါမှာအော်ငါမှဂျေဇုတော်ကလွယ်ပြီးဘာမှမရှိဘူး။ငါကတည်းကရတယ်ဂျေဇုတော်အခုသက်ရှင်နေရတယ်ဂျေဇုတော်အနာဂတ်မှာငါ့ကိုဖခင်ကချီးဆောင်သိမ်းဆည်းတဲ့အခါလဲဖခင်ကငါ့ကိုဂျေဇုပြုလာတတ်တတ်ပါပဲ။ငါကောင်းလို့ဘာမှမပါဘူး။အဲ့တော့အဲ့ဂျေဇုတော်ကိုနားလည်တဲ့အခါသူကဘာကိုဖြတ်သွားလဲဆိုရင်ဂိတ်ကိုဖြတ်တယ်။အော်ဒါကတချင်းကျွေးနေအဲ့ဒီ order ကအရေးကြီးတယ် Thanksgiving နဲ့စာ Praise ကနောက်မှာအော်ဒါက mechanic လို့ခေါ်တယ်နော်ယုံကြည်သူအတ္တတာရဲ့အစအလယ်အဆုံးကိုကတ်ထားတာဖြစ် Praise အဲ့ဒါ Thanksgiving Praise Worship ဆိုတာယုံကြည်သူအတ္တတာရဲ့အစအလယ်အဆုံးအဲ့တနည်းပြောရင် Worship ကိုနားမလည်တဲ့သူကတော့ဘယ်တော့မှဘုရားဆုံးနေခြင်းတဲ့တိုင်းဆုံးမှာမဟုတ်အဲ့တော့ကျေးဇူးတော်ချီးမွမ်းပြီးရှေ့ကိုဆက်တိုးလာတဲ့အခါမှာဗိမာန်တော်မှာပါရှိလဲဆိုရင်တကားရှိတကားရှိဒီနေရာမှာတော့သူကတဲတော်လို့ခေါ်တယ်ဒုတိယနေရာဖြစ်ဒုတိယနေရာဒီဘာကိုချီးမွမ်းပြီးဝင်တဲ့နေရာလဲဆိုရင်ဂုံတော်အဲ့ဒီကြမှာ praise ဆိုတဲ့စကားလုံးက I was under his course with praise praise ဆိုတာကြတော့ဘုရားလောက်တာပေါ့ဘုရားဖြစ်ခြင်းဘုရားလုတ်ချင်းမှုချင်းမနာမှုဘုရားဖြစ်ချင်းမှုချင်းမနာမှု Who God is ကဲဝိညာဉ်ရေးရမှာဘယ်သူကပူရေးကြမှာဖြစ်ချင်းကိုချင်းမနာသူရေးကြမှာလုတ်ပေးချင်းကိုချင်းမနာသူရေးကြမှာဟမ်ဖြစ်ချင်းဖြစ်ချင်းဝိညာဉ်ရေးရမှာဘုရားလုတ်ပေးချင်းကိုချင်းမနာသူကပူရေးကြသလားဘုရားရဲ့ဖြစ်ချင်းကိုချင်းမတတ်တဲ့သူကပူရေးကြမှာဖြစ်ချင်းဟုတ်ကဲ့ဖြစ်တာမဟုတ်ဖြစ်နေလို့ပြောတာ။ဒီအဲ့ဒါကလူတယောက်ရဲ့ဒီ focus ကိုကြည့်ရ focus ပြည့်ရတယ်မို့ဖြစ်ချင်းကိုချီးမွမ်းတဲ့သူကဖျားလုတ်ပေးချင်းကြောင့်ဘယ်ချီးမွမ်းနေတာမဟုတ်တော့ကြောင့်ဖျားမလုတ်ပေးလဲချီးမွမ်းတာမလုတ်ပေးလဲချီးမွမ်းတာလုတ်ပေးချင်းနဲ့ပဲချီးမွမ်းတတ်တဲ့သူကမလုတ်ပေးရင်သူမချီးမွမ်းနိုင်တော့အဲ့ဆိုကြပါစို့ဘုရားသာမန်ဘုရားဒီကောင်းတယ် God is good God is good နော်ဘုရားဒီကောင်းမြတ်ဤ God does good မဟုတ်ဘူး God is good ဘုရားဒီကောင်းသောအရာကိုလုပ်တည်မဟုတ်ဘူးနားလည်လားမလို့ဘုရားဒီကောင်းမြတ်ဘာမှမလုပ်လဲကောင်းကောင်းတယ်ကျွန်တော်တို့ကယ်လဲကောင်းတယ်မကယ်လဲကောင်းနေတာပဲအဲ့ဒါကအဲ့ဒီခေါ်တဲ့ရတော့မှနားလည်Who God is ko nale God is love ko nale God is good ko nale God is holy so raw nale bhaya phit chin ko nale daw da ka ma tu ka bhaya ye lut pe chin ma ma yat di de twa lut pe chin ko na ma le lo ko tu jesus raw ko tay ti twa di jesus raw ko ti yin ti yin ti yin na ma gung raw ko tabaw paw twa Who God is so ko raw chanaw ko jesus pyu da jesus de da mae ko raw aku chanaw ko jesus ma pyu yin le ko raw kaung ne so raw chanaw ti ni ko raw kaung ne ko raw chanaw ko jesus ma pyu mu so da le jesus pyu ni da ta myo ba ဆိုဖျားရဲ့လုတ်ပေးခြင်းပေါ်မှာသူကရက်တည်ပြီးဘ ਹੁ ပြုပြီးသူချီးမွမ်းနေတာမဟုတ်တော့ကြောင့်ဖျားရဲ့မလုတ်ပေးတဲ့အချိန်ရောက်ရင်လည်းသူ့ရဲ့နှုတ်ကချီးမွမ်းခြင်းမပြောက်သွားတော့တဏှာပစ္စတတ်တော်ဝင်ကြီးရ
ရင်းချက်သွားတယ်အဲ့တော့ဘုရားရဲ့ဖြစ်ခြင်းเนาะကျွန်တော်ဤအရာခက်သိန်းကိုကျွန်တော်ရေးတဲ့အခါမှာကျွန်တော်ဤအရာကိုတော်လီကျွန်တော်ဤအရာခက်သိန်းဖြစ်တယ် who god is အဲ့တော့ who god is ဆိုတာကပထမပိုင်းကပါလဲဆို who god is ပဲ who god is ပဲဖြစ်တယ်ဆိုတာဒိဗေပါလဲဆိုရင်ဘုရားကကဘာကြီးကိုမဖန်ဆင်းခင်တည်းကဘုရားကြီးဘုရားဖြစ်တယ်เนาะဘုရားကြီးဘုရားဖြစ်တယ်ဘုရားကြီးဖန်ဆင်းရှင်ဖြစ်တယ်ကျွန်တော်တို့မဖန်ဆင်းလဲဘုရားဖြစ်ဘုရားဒီဖန်ဆင်းရှင်ဖြစ်ကျွန်တော်တို့ကိုမဖန်ဆင်းလဲဘုရားဒီအနန္တတို့ကိုရှင်ဖြစ်နေတာပဲကျွန်တော်တို့မဖန်ဆင်းလဲသူဖြစ်ဒါပေမဲ့ဘုရားကဘာလုပ်လိုက်လဲဆိုရင်စัจ java ရာယုဖန်ဆင်းစัจ java ရာယုဖန်ဆင်းပြီးတော့မှသူကလောကကြီးကိုဖန်ဆင်းပြီးတဲ့အခါမှာအဲ့ဒီကဘာထဲမှာလူကိုဖန်ဆင်းလိုက်တဲ့အခါမှာလူနဲ့ဘုရားနဲ့ကဘာဖြစ်သွားလဲဆိုတော်ဆက်သွားအငွေသားငွေကံပြဖန်ဆင်းလိုက်တာဖြစ်တယ်တော်ဆက်သွားတဲ့အခါမှာအဲ့ဒီ who god is now မှာစကားနှလုံးပါလာ for me who god is for me အဲ့တော့ဒီနေ့ကျွန်တော်တို့အားလုံးကနေ့တိုင်းနေ့တိုင်းဘာကိုနားလဲစင်ကြင်တတ်ဖို့လဲဆို who god is to me အဲ့ဒါဒီလိုဘုရားကြီးကျွန်တော်အတွက်ဘယ်သူဖြစ်အခုသူ့အတွက်ဖြစ်နေတာမဟုတ်တော့ဘုရားကျွန်တော်တို့အတွက်ဖြစ်နေအဲ့တော့ဘယ်သူဖြစ်မောရှေကဟုတ်ရတာမှာဖျားစေလို့တော့သွားပေးတယ်ကျွန်တော်သွားတာတော့ဟုတ်ပါပြီကျွန်တော်သွားပြီးတော့မှမင်းတို့ငါလာခေါ်တယ်လို့သွားပြောဘူးမှလက်ခံမှာမဟုတ်ဘူးပြည်ကျွန်တော်ပြရောက်လွတ်တယ်လို့ပြောရင်ကျွန်တော်ကဘယ်လိုပြောရမှာလဲတဲ့အေးငါ့ကိုတောင်းပန်ချုပ်ဖို့ခဲ့ပုံကိုတရားလွတ်လိုက်တယ်လို့ပြောဘယ်လိုလို့အဆင်ပြေဟုတ်လားမဟုတ်လားဖျားကျွန်တော်တခုပြောစရာနာမလိုတယ်ပေါ့ဘယ်နာမနဲ့စေလို့တလဲဆိုတာကျွန်တော်ပြောဖို့လိုတယ်အဲ့တော့ဘယ်လိုပြောရမှာလဲတဲ့တော့ဖျားပါတော့ပြော I am ဟုတ်ကငါသည်နာဖြစ်တိကဲနာဖြစ်တယ်နေကျွန်တော်အစတော့အဲ့ဒီကနားမလို့ဘာကြောင့်လဲဆိုတော့ဘုရားကသူ့ရဲ့ဖြစ်ခြင်းကိုပြောရင်မောရှိဣတိရတိုက်ဣချင်းကိုရောက်ခေါ်မှာမဟုတ်ဘူးမောရှိကသိသွားမယ်ပြောလို့ဆိုမှာမဟုတ်ဘူးကဲမဘုရားဖြစ်ခြင်းအများကြီးလို့အဲ့တော့အင်တာမသေးငယ်လောနဲ့ကျွန်တော်ရဲ့အောက်ောက်ထဲမှာဘုရားရဲ့ဖြစ်ခြင်းကိုအကုန်လုံးစင်တစ်ထိုင်တည်းနဲ့သိသွားဖို့လည်းမဖြစ်နိုင်ဘူးတစ်ရက်ထဲနဲ့ဖြစ်သွားသိသွားဖို့လည်းမဖြစ်နိုင်ဆိုဖျားနေတိုင်းသူ့ရဲ့ဖြစ်ခြင်းကိုမတူညီတဲ့ क्वे ပြတဲ့နီးလမ်းတွေနဲ့ကျွန်တော်တို့ကိုဖွင့်ပြကျွန်တော်တို့ပြဿနာတွေကြုံတိုင်းကြုံတိုင်းဖျားကအဲ့ဒီမှာသူ့ရဲ့ဖြစ်ခြင်းကိုဖွင့်ပြဖို့ခွင့်ရရအဲ့တော့ဣတရီယလူမျိုးကလုံးဝဟာဘလုံးမလွတ်မြောက်ရလမ်းမမြင်တဲ့အချိန်မှာပတ္တကသူ့ရဲ့အသွေးနဲ့ဟာတုတ်ပြီးတော့မှအသားကိုစားတဲ့အဖြစ်သူတို့ကလွတ်မြောက်သွားတယ်ဖျားပါသိစေတယ်ငါဒီမင်းတို့ရဲ့ဘယ်နှချင်းဖြစ် I am your deliverance ဖြစ်ချင်းမူထပ်သွားတဲ့အခါမှာထွက်မြောက်ခြင်းထပ်သွားတဲ့အခါမှာအရေးထပ်သွားတဲ့အခါမှာအလင်းထပ်သွားတဲ့အခါမှာအစာထပ်သွားတဲ့အခါမှာရေထပ်သွားတဲ့အခါမှာအောင်မြင်ခြင်းအမျိုးစုံဘုရားကတစ်ခုပြီးတစ်ခုဘယ်အချိန်မှသိလဲသိလားသူတို့လိုအပ်ချက်တစ်ခုကိုကြုံတိုင်းကြုံတိုင်းဘုရားဖြစ်ချင်းမူတစ်ခုပြီးတစ်ခုနားလဲတရားပြည့်ရလိုအပ်ချက်တွေကမတူဘူးအဲ့လိုအပ်ချက်မတူတဲ့အချိန်တိုင်းအချိန်တိုင်းမှာဘုရားသူ့ရဲ့ဖြစ်ခြင်းကိုတစ်ခုပြီးတစ်ခုဘုရားဖွင့်ပြသွားတယ်အဲ့တော့ I am who I am ဆိုတာအကြီးကြီးအဲ့တော့ဥပမာယေရှုခရစ်တော်ကမြေကြီးပေါ်ရောက်လာတဲ့အခါမှာမြေကြီးတစ်ခုတော့မောင်းနေတယ်အဲ့သူ့ကိုသူပြောတယ်ငါဒီဤလောကဤလည်းဒီလောကလည်းဒီကတော့ကျွန်တော်တို့ပြောတာ I am your light လို့ပြောငါဒီမင်းရဲ့လည်းဖြစ်တယ်အဲ့တော့ကျွန်တော်တို့ကကိုယ်တက်တာကိုမောင်းနေတယ်လို့ခံစားရတဲ့အချိန်မှာဘုရားကအဲ့ဒါကိုပြန်ပြတယ်။ငါဒီမင်းရဲ့အလင်းဖြစ်ဝိညာဉ်ကငတ်မောပင်၆ခန်းနေတဲ့အချိန်မှာယေရှုခရစ်တော်ကသူ့ကိုယ်သူပဲပြောတယ်အတ္တမဟုတ်ဖြစ်ငါဒီမင်းရဲ့အတ္တမဟုတ်ဖြစ်ဝိညာဉ်ကအဲ့လား၆ခန်းစံမှုန်နေတယ်ဂျေစာနဲ့ကန္တရရဲ့ရောက်နေတယ်ဘုရားပြောတယ်ငါဒီမင်းရဲ့အတ္တရှင်ဖြစ်ပြောပြလမ်းပြောင်းနေတဲ့သူ I am the way ပြောပြတော့ I am တူတူပဲအဲ့ဒါဟိုးမောရှိကိုပြောခဲ့တဲ့ I am နဲ့ယေရှုကဓမ္မသစ်မှာပြောတဲ့ I am တူတူပဲ I am နဲ့ပြောတာဆိုဖျားကလူတွေရဲ့လိုအပ်ချက်ကိုတုံးပြီးတော့မှသူ့ရဲ့ဖြစ်ခြင်းကိုဘာလို့လဲဆိုရင်ဖွင့်ပြအဲ့ဒါအဲ့ဒီလိုနားလည်မှလူကဖျားကိုဘာလို့ကြလဲဆိုရင်ဂုံတော်ချီးမွမ်းတယ်အခုကျွန်တော်ပြောတယ်ကိုရော်ဒီဘာလဲဆက်ကကျွန်တော်ဆိုတာကိုရော်သာကျွန်တော်ရဲ့အတတ်နဲ့အလင်းရောဘာကြောင့်လဲကျွန်တော်တည်နေတဲ့သူအဲ့တည်နေတဲ့သူကကိုရောကဘာပေးလဲဆိုအတက်ပေးတယ်ကိုရောကကျွန်တော်ရဲ့အတက်ပြတယ်ကျွန်တော်မှောင်နေတဲ့သူဒါကြောင့်ကိုရောကျွန်တော်ကိုအလင်းပေးတယ်
ပြီးရင်ကျွန်တော်ကပိတ်မိနေတယ်ဆိုဒါပေမဲ့ကိုရောကကျွန်တော်ကိုလွတ်မြောက်ရလာဖြစ်နေကျွန်တော်ကိုလွတ်မြောက်စေဒါတွေကကျွန်တော်တို့ဘုံတော်ကိုတကယ်တော့ငွတ်ဆုံနေတာဖြစ်ဒါပေမဲ့ကိုယ်မှာဖြစ်ဖို့လိုတယ်ဒီတစ်ချက်ကိုကျွန်တော်ရေးတဲ့အခါမှာကျွန်တော်မှာတော့ဒါဖြစ်တယ်ဆိုကြပါလို့ကိုယ်မှာဖြစ်ဖို့လိုကိုယ်မှာမဖြစ်ရင်အဲ့ဒါကိုကဘုံတော်ချင်းဝဲနေတာမဟုတ်ကိုကသူများရေးထားတဲ့ဘုံတော်ချင်းဝဲတဲ့ချင်းကိုဆိုဘာကြောင့်လဲ who he is to me ကိုကိုမှမသိဘူးအဲ့ဒါအဲ့ဆင်းရဲတဲ့သူကဘုရားကသူ့ကိုသူပါလို့ I am your treasure ငါဒီမင်းရဲ့ဘာသာဖြစ်အဲ့တော့အဲ့ဒါဂုံတော်အဲ့ဒီဂုံတော်ကိုနားလဲတဲ့ဖြစ်ချင်းကိုနားလဲအဲ့ဖြစ်ချင်းကိုမိခိုးဖြစ်ချင်းကိုခေါ်လုံတဲ့အခါကျတော့မှယုံကြည်သူရဲ့အတ္တကအဲ့ဒီတဲတော်ထဲတဲတော်ဝင်းထဲမှာမဟုတ်တဲတော်ထဲမှာရောက်တဲ့အတ္တ Praise life ချစ်တော် Praise life ဆိုတာကျွန်တော်တို့အဲ့လားတချင်းလေးတချင်းကြီးနဲ့ဆိုရတဲ့အတ္တဖြတ်လာမှာ Praise life ဆိုတာ who he is to me ကိုနားလဲပြီးအတ္တရှင်Praise life. Thanksgiving life ကတော့တဲတော့ဝင်နေမှာပဲရှိ။ဒါကလုတ်ပေးတဲ့အရာပေါ်မှာလက်တီးသွာလာတတ်တယ်။သူကလုတ်ပေးတဲ့အရာပေါ်မှာယက်တီလားမယက်တီလားဘယ်အချိန်မှသိလဲဆိုရင်ဖခင်ခဏလေးသူ့လက်ကိုခဏလေး silence လုပ်လိုက်တဲ့အချိန်မှာအဲ့ဒီလိုကြည့်လိုက်။ဖခင်သူ့ဘာမှမပြောတော့ဆိုသူမျက်နှာလေးတောင်းသွားတယ်။အရင်တော့ဆက်ပြဲဆက်ပြဲနဲ့အခုတော့မျက်နှာတီးသွားတယ်။အဲရှုံမဲ့နေ။ဖခင်ငါ့ကိုဘလို့ထားတာလဲဘလို့ဆက်ဆံတာလဲဖခင်ငါ့ကိုအလားသူတောင်းလာတဲ့အဖြစ်မပေးဘူးဘုရားငါ့ကိုမချိဘူးဆိုရဖြစ်လာဘာကြောင့်သူကဘုရားလုတ်ပေးခြင်းနဲ့ပဲရက်တာဖြစ်ချင်းမှရက်နေတဲ့သူကအဲ့လိုမဖြစ်ဘူးဘုရားပေးမပေးဘူးသူကအများအားဝမ်းမြောက်တယ်ဘုရားဖြစ်ချင်းနဲ့ကွာဘုရားကကိုယ်ဂျေဇုပြုတ်တည်ဖြစ်စေမပြုတ်တည်ဖြစ်စေ God is good မနေ့ကတော့စာလံ34ပြောသွားတယ်နော်ငါဒီခတ်သိမ်းသောကာလတုန်းကထာဝရဘုရားကိုဘာဖြစ်လဲကောင်းချီးပေးဘူးဘုံဂျေဇုတော်ကိုအစင်မပြတ်မတ်ဆုံးအဲ့ဆလာတုံးတယ်ပထမဆုံးမှာတာဝေးရတာအဲ့ဒီအချိန်မှာသူအချိန်နဲ့မကောင်းဘူး His praise shall be continually in my mouth အဲ့ဒီရ His praise but the praise ကိုနားလည်အဲ့တော့ဒီနှစ်ခုမပါပဲနဲ့ worship မဖြစ်ဘူးအဲ့တော့ကိုကအဲ့လားသူများတွေလောက်ကကိုချီပြီးတော့မှလှုပ်လို့တော့ရတာလေဟလားချင်းဝမ်းကျင်တချင်းဆိုရပြီးရတချင်းနဲ့ worship လုပ်ကြတယ်ဆိုတော့ဒါကတော့အစီအစဉ်ရတော့ဖြစ်သွားမှာပဲဒါပေမဲ့ကို live တဲ့မှာမဖြစ်ဘူးကျွန်တော်နားလည်တာမရှိအဲ့ worship team နဲ့အရေးကြီးတယ်တကယ်တော့အတင်းတော့တစ်ခုလုံးပဲအရေးကြီးတယ်ဘာကြောင့်ဒါကဒီ order ကဟို worship ဥဆောင်ရင်ဘယ်လိုဥဆောင်ရမလဲဆိုတဲ့အရာကိုဘယ်ညွန်ပြတဲ့ order မဟုတ်ဘူးယုံကြည်သူရဲ့အတ္တတာကိုလည်းညွန်ပြနေတဲ့ order ဖြစ်တယ် Thanksgiving praise ပြီးတော့မှနောက်ဆုံးworship ဆိုတာဟိုအတွင်းဆုံးမှာဖခင်နဲ့တလုံးတော့ရဖြစ်သွားတယ်တဲတော့ပထမအကန့်မှာတဲတော့ပထမအကန့်ဆိုတာတဲတော့တစ်ခုလုံးနဲ့ပြောမယ်ဆိုရင်သူဒုတိယအပိုင်းလို့တဲတော့ဆိုတာအမိုးအကာရှိတဲ့နေရာအဆောက်အုံကိုပဲပြောတာဒီမိုးအကာမရှိအကာပဲရှိပြီးအမိုးမရှိတဲ့နေရာကိုတဲတော့ဝင်လို့ပဲပြောတာဆိုတော့တဲတော့မှာနှစ်ပိုင်းပြန်ဖြစ်သွားတယ်တဲတော့ရဲ့ပထမအပိုင်းကတန်ရှင်းရဌာနဒုတိယအပိုင်းကတန်ရှင်းဆုံးဌာနတန်ရှင်းရဌာနမှာခိုင်ကုန်ရှိဘာခိုင်ကုန်မှမရှိနောက်တစ်မျိုးပြောရင်အဲ့ဒီနေရာဒီ presence of god ဖြစ်တယ်ဒါမနေ့ကပြောတာ manifest presence of god ဘုရားကအမြဲတမ်းအဲ့ဒီလူကိုထင်ရှားလို့ရတယ်အဲ့ဒါ presence of god the place of the presence of god manifestနော်ဖခင်ရဲ့မျက်မှောက်တော်အစဉ်အမြဲအချိန်မရွေးထင်ရှားလိုက်ရတယ်။တဲတော့ဝင်းထဲမှာဖခင်မျက်မှောက်တော်မထင်ရှားဘူး။ဖခင်မျက်မှောက်တော်ကတစ်ခါလေပဲထင်ရှားဘူး။ဘာလို့ထင်ရှားလဲဆိုရင်တဲတော့ဝင်းထဲကနေတဲတော့ဘယ်ကိုလာစီခြင်းထင်ရှားဘူး။အဲ့တော့တဲတော့ဝင်းထဲမှာဖခင်ဘာလို့ထင်ရှားလဲဆိုတော့ visitation နဲ့ထင်ရှားတယ်။ခဏတစ်ပြုတ်အလဲလာ။အမြဲတမ်းရှိအမြဲတမ်းမထင်ရှားဘူး။omnipresence နဲ့တော့ရှိတယ် omnipresence တော့ရှိဒါပေမဲ့သူ manifest မလုပ်အဲ့တော့တဲတော်တဲမှာဂုံတော်ကိုနားလည်ပြီးဘုရားရဲ့ဖြစ်ခြင်းကိုသိပြီးတော့မှအသက်ရှင်သွားရနေတဲ့သူမှာဘုရားကအစင်မြဲထင်ရှားတယ်မိနဲ့ထင်ရှားမယ်ဗိတ်သိမ့်နဲ့ထင်ရှားမယ်အစာနဲ့ထင်ရှားမယ်အနတ်နဲ့ထင်ရှားမယ်လူပြားရဲ့အတ္တတာထဲမှာဘုရားရဲ့ကောင်းမြတ်ခြင်းကိုကိုကလေအချိန်လုံးခံစားနေရတယ်ဆိုရင်သူ့ရဲ့အတ္တတာအဖြစ်ပေါ့အဲကောင်းတဲ့ချင်းကိုကိုခံစားနေတယ်အဲ့ဒါဘာဖြစ်လဲဘုရားမြတ်တော်ကိုတည်တယ်ထင်ရှားတယ်ကျွန်တော်ဘုရားမြတ်တော်ထင်ရှားတယ်ဘုရားကိုချီးမွမ်းကိုးကွယ်နေတဲ့အချိန်မှာအခုခံစားသွားတာပဲကျွန်တော်တို့သိတယ်အဲ့ဒါ visitation ခေါ်တယ်တကယ် habitation နဲ့ထင်ရှားတဲ့သူရဲ့အသက်တာမှာအဲ့ဒီလူနဲ့ဆက်ဆံနိုင်ဆက်ဆံနိုင်
သူစီကနေဖျားစကားပဲထွက်လာမယ်ဖျားကောင်းမြတ်ခြင်းပဲထွက်လာမယ်သူစီကနေဖျားရဲ့ကောင်းမြတ်ခြင်းကိုကိုခံစားနေရတဲ့အတက်ပဲစီးထွက်တယ်အဲအဲ့ဒါဒုတိယကဒုတိယပိုင်းရဲ့အတက်ကလည်းရှိနေတဲ့ဒီလေလက္ခဏာအဲ့လိုမရှိဘူးဆိုရင်ကျွန်တော်တို့ကတဲတော်ဝင်ထဲမှာရှိနေလို့ပဲဘာကြောင့်လဲဆိုရင် visitation နဲ့ပဲသွားတယ်ပြီးတော့မှအဲ့ဒီ manifest presence တကယ်တော့အဲ့ဒီမှာဖျားကိုတော်တိုင်ကသူရဲ့ထင်ရှားတဲ့အလားဘယ်လိုခေါ်မလဲရာနှုံးပြစ်ထင်ရှားတဲ့အမိနဲ့မရှိဘူးအဲ့တော့ထဲမှာလည်းမှာပြင်းလုံးခန်းထဲမှာရှိပြင်းလုံးခန်းထဲမှာဖျားရဲ့ဘုံရှိအဲ့ဒီမှာထိုင်ကုန်တစ်လုံးရှိဒီဘက်မှာထိုင်ကုန်မရှိဘာလို့အဲ့ညာဘုရားမထိုင်ဘုရားအဲ့ညာကိုတော့အများရန်ထင်ရှားတယ်ဖြည့်ပေးခြင်းအဖြစ်ထင်ရှားတယ်တောက်လောင်ခြင်းအဖြစ်ထင်ရှားတယ်ကျွေးမွေးခြင်းအဖြစ်ထင်ရှားတယ်ရနက်မွေးစေခြင်းအဖြစ်ထင်ရှားတယ်ဒါပေမဲ့သူအဲ့ညာမှာမထိုင်ဘူးထိုင်တာဟုတ်ပြေလို့ဆိုတော့ဒီနေရာမှာကျတော့တန်ရှင်းရထားတဲ့မှာကျတော့ဒီ project ကမတည့်ရပြီးအချိန်လုံးလှုပ်ဆောင်ဟိုမှာမိကြီးလိုက်ဒီမှာစားလိုက်ဟိုမှာအနက်အလားဟိုမှာနတ်တာပေါင်းမိရှုလိုက်မိကြီးလိုက်ဒီဘက်မှာစားလိုက်အဲ့ဒါတော့မတည့်ပဲရက်နေဘုရားရဲ့ထိုင်ကုန်လည်းမရှိလူရဲ့ထိုင်ကုန်လည်းမရှိဒါကြောင့်ဘုရားကိုကိုးကွယ်ခြင်းမှာလူကထိုင်ရတယ်မထိုင်ရရဲ့ရဲ့မရရင်ပါလို့မရရင်ပြေဖို့တော့ခုပဲရှိနော်ဒါကြောင့်ဖះကိုချီးမွမ်းဖို့ကျွန်တော်တို့မတက်ရအောင်ဖះကိုချီးမွမ်းရင်အော်တိုမက်တစ်သိပါမတက်ရဘူးမတက်ပြည့်ချင်ပါလို့ဘူးဖောက်ပေါ့ကိုကပြောနေရနော်ဖះဆောင်နေဖះချီးမွမ်းကျွန်တော်တို့မတက်တကယ်တော့ဖះကိုစပြီးချီးမွမ်းခြင်းရောက်ပြီဆိုရင်အော်တိုမက်တစ်မတက်ကိုရက်နေအတွင်းလုံးထဲရောက်လာတဲ့အခါကျတော့အဲ့ဒီနေရာဒီ place of worship ဘာကြောင့်အဲ့လိုဖြစ်သွားရလဲ worship ဆိုတာလုံးဝဘုရားရှိမှာ totally surrender ဘာကြောင့် surrender ဖြစ်လဲဆိုရင်ဘုရားမလုပ်သေးပဲနဲ့ငါဘာမှမဖြစ်နိုင်ဆိုတာပထမတကမ်းမှာသိသွားတယ်ဘုရားရဲ့ဖြစ်ခြင်း who he is to me ဘုရားရဲ့မဆာခြင်းမရှိပဲနဲ့ငါမှာဘာမှမရှိနိုင်ဘုရားမပေးပဲနဲ့ငါဘာမှမရနိုင်အဲ့တော့ဘုရားမလုပ်သေးပဲနဲ့ဘာမှမဖြစ်ဘူးဘုရားမပေးပဲနဲ့ငါမှာဘာမှမရှိဆိုတော့ဘုရားမရှိရင် I am nothing ဆိုတာအဲ့ဒီနှစ်ခုဖြတ်ပြီးမှတော့ပေါ့မဖြတ်ရင်မပေါ့ I am nothing I am nothing I am nothing ဆိုရင် तू မတည့်ရအောင်လားမဖြတ်ရအောင်ဖျားရှိမှ तू မရနိုင်ဘူး I am nothing ဆိုကြောက်ပါ I am nothing ကလည်းဖျားရှိမှပြတ်ဝချင်လို့ဖြစ်စေလုံးဝကိုတော့ပဲဖျားခတ်တယ်အဲ့ဒါဟုတ်အတွင်းဆုံးခံတယ်အတွင်းဆုံးခံတဲ့မှာမတည့်ရလို့မရပြေဆုံးခါဖြတ်ဖို့တည်းဖြစ်အဲ့တော့ဆရာကိုရဲ့ပန်နတ်တော့ဆောက်တော့သူဟောပါလေအဖုံဒီဇိုင်းနဲ့ရောက်သားဆွဲကြတယ်ထွက်လဲထွက်လာကျွန်တော်စူတော့သူတို့မင်းတို့ရေပရိုင်းမြန်ပါလို့မတက်ရက်နေတယ်မတက်ရက်လို့မရအောင်ပြေဆုံးခါနဲ့မှဖြတ်ဖို့ရတယ်မတက်ရက်တည်သွားမှာလို့မင်းတို့ကတည်မဲ့နတ်တော်ပေါင်းကြီးပဲနောက်တစ်ခုအဲ့ဒီမှာနတ်တော်ပေါင်းကိုမယူပဲနဲ့လည်းဝင်လို့မရနတ်တာဘာဘာပူဇော်ပြည့်ဆိုရင် worship ကိုပူဇော်ပြည့် worship အတက်တာတစ်ခုလုံးကိုတောင်းလောင်းပြီးဖရားအထက်မှာမွေးကြံစီတဲ့ worship အဲ့ဒီ worship ကဘလောက်ထိတိုင်အောင်သူကအဲ့ဒီနတ်တာဘောင်းကရှိဖို့လိုလဲဆိုအဲ့ဒီအပြင်လုံးခံနေမှာတဲ့ဒီတက်တာတစ်ခုလုံးကိုလွှမ်းခြုံသွားရအောင်ကျင်တော့ဖရားကသူ့ကိုလွှမ်းခြုံဝင်ပေးထားတယ်ကျွန်တော်ရဲ့ကိုးကွယ်ခြင်းနဲ့အဲ့ဒီရနအဲ့ဒီငွေကဘာကြောင့်လဲဆိုရင်ဒီတိုင်းအငွေ့မပါပဲဝင်သွားရင်တေးမှာအဲ့အငွေ့မပါဘူးဝင်နိုင်သေးလိမ့်အဲ့တော့ဖခင်ရဲ့ဘုံကိုဒီတိုင်းသွားကြည့်လို့မရ worship ဖခင်နှစ်တက်တဲ့ဖခင်ရဲ့ရှေ့တော်မှာရနှံ့မွေးတဲ့ worship နောက်ခုပြောရင် I am nothing တဲကနေဖခင်လှုပ်ချင်တယ်များလှုပ်နေလို့ရတဲ့အတ္တတာကိုယူသွားဖခင်လှုပ်ချင်တယ်များလှုပ်လို့ရအဲ့ဒီအတ္တတာကဖခင်ရှေ့မှာမွေးကြိုင်နေရမယ်မွေးကြိုင်နေမိခိုးဖြစ်သွားစေကျွန်တော်အဲ့ဒီမြတ်စွာဘုရားနတ်တာပေါင်းရဲ့ရှေ့မှာကျွန်တော်အမှားစာရေးထားတယ်နတ်တာပေါင်းဖြစ်လာဖို့အရင်ဆုံးပါပြည့်လို့အဲ့ဒီ spices တွေအပေါ်လုံးထောင်းရမညံ့တကြက်ထောင်းလို့မရညံ့အောင်ထောင်းပြရတယ်အထောင်းမခံမဲနဲ့နတ်တာပေါင်းမဖြစ်ဆိုတော့သူကအထောင်းခံတာအဲ့ဒီရနံ့ဆိုတော့ nothing ဖြစ်ခြင်းနဲ့မှာဖရားကသူ့ထဲမှာလှုပ်ချင်တာလှုပ်ပြာချိုက်တယ်လို့လုပ်တယ်လုပ်တဲ့အခါမှာသူ့ရဲ့သက်တာကခြေမှွားပြီးအဲ့ခြေမှွားခြင်းရဲ့အထဲကနေပါပြောတာလို့ဆိုအနံ့ထွက်တယ်အ
အဲ့ဒါ worship အဲ့တော့အဲ့ worship ကပဲဘုရားရဲ့ဘုန်းတော်ကိုတွန်းချုံခွင့်ရှိတယ်အဲ့ဒါနဲ့ဘုရားနဲ့ဆက်ဆံအဲ့ဒါမပါဘဲနဲ့ဘုရားနဲ့ဆက်ဆံလို့မရဆက်ဆံတည်ရောအဲ့တော့အဲ့ဒီ30တချင်းကိုစီရင်လဲအဲ့လိုသွားတယ် Thanksgiving Praise Worship အဲ့လိုစီရတယ်ဒါက order ဖြစ်တယ်ပြီးအတ္တတာကလည်းအဲ့ဒီတိုင်းပဲသွားတယ်Thanksgiving ကိုအရင်ဆုံးနားလည်မယ်။ပြီးရင် Praise ကိုနားလည်မယ်။ပြီးရင် Worship ကိုနားလည်။ဂျေဇုရောကိုနားလည်ပြီးအသက်ရှင်မယ်။ပြီးရင်ဂုဏ်တော်ကိုနားလည်ပြီးအသက်ရှင်မယ်။ပြီးရင်ဖျားဖြစ်ခြင်းနဲ့မှငါဟာဖျားသာမရှိရင်ဘလားအနတ္တဆိုတာကိုနားလည်ခြင်းနဲ့ဖျားရှိမှပြတ်ဝခြင်းအသက်တာရှိတယ်။ဆိုတော့အဲ့ဒီသုံးခုပါ။အဲ့တော့တခြင်းကတော့အစီအစဉ်ကတော့ဟုတ်နေမယ် Thanksgiving Praise Worship တော့ဖြစ်နေမယ်။အသက်တာကမဖြစ်ဘူးဆိုရင်တချင်းနဲ့ကိုယ်ရတတ်တာနဲ့ကဘာဖြစ်နေလဲဆိုတော့အဝင်ကိုကြောက်မှဖြစ်တယ်။အဲ့တော့ဖျားမြင်မောက်တော့အလုံးလုံးလို့နေတာ။ဆော့ကျိုးတယ်မင်းကတော့ကောင်းဖို့တော့မရှိဘူး။တဲတော့နဲ့တိတ်ဆက်ဆက်မရှိရဘူးဆိုရင်။ကဲမေ့ရှင်းတာရှိရတည်တည်။ဆရာကလည်းတစ်ခုလေးချန်လို့ဆို။ visitation တဲတော့ဝင်မှာ visitation နော်။ဒီတဲတော့ထဲမှာအဲဒီဆိုတာ visitation ။အဲ့ဒီအတွင်းဆုံးထဲမှာကျွန်တော်ပါလို့ပြော။အဲ့ဒါကessence လို့ခေါ်ကျွန်တော်ပြောဦးမယ် essence ဟိုက presence တဲတော်ရဲ့ပထမနေရာကတန်ရှင်းရဌာနသည် presence where god manifests his presence presence ဘယ်ဒါပေမဲ့အမြဲတမ်းသူက manifest လုပ်ဒါပေမဲ့အပြင်ဆုံးခန်းထဲမှာကျတော့ essence လို့ခေါ် essence ဆိုတာအနှစ်တာ essence အနှစ်တာလားဒါနဲ့တော့လောလောကဘုရားရဲ့ဘုရားကိုတော်တိုင်ဘုရားရဲ့မျက်မှောက်တော်ဘုရားကိုတော်တိုင်နဲ့ရှိတယ်Union with God. ဖျားနဲ့တလုံးတော့ရဖြစ်တာအဲ့ဒီလူကပဲဖျားတမျိုးရှိတယ်နော် Unity ဆိုတာတမျိုးရှိတယ်ကဲ by the way မေးကြည့်အောင် Unity ဆိုတာဘာလဲ Unity ဆိုတာတလုံးတော့ Unity ဆိုတာတဘောတလုံးအကြိုက်တူတာမဟုတ်ဘူးအခွဲခွဲပြုအကြိုက်မတူသူကတမျိုးကြိုက်တယ်ကျွန်တော်တမျိုးကြိုက်တယ်ဒါပေမဲ့အကြိုက်မတူတော့ညာလဲတစ်ခုခုမှာဘာလို့လဲဆိုတော့သဘောတူလိုက်တာလို့အဲ့ဒါ unity လို့ခေါ်တယ်ဆိုကြပါစို့ကျွန်တော်တို့အာတင်တန်းတစ်ခုလုပ်ဆရာ၃ယောက်ဖြစ်တယ်ဆရာတယောက်ကိုဟလာမဟုတ်ဘူးဆရာကိုရဲ့တစ်ခွက်ရကြိုက်တယ်ဆရာကိုလေးကိုတစ်ခွက်ရကြိုက်တယ်ဆရာ true ကိုတစ်ခွက်ရကြိုက်တယ်အကြိုက်တော့မတူကြဒါပေမဲ့ဒီ၃ယောက်ကိုဖိတ်အဲ့တော့အလုံးအတူတူကခံယူကြမယ်ဆိုတော့အကြိုက်တော့မတူကြဘူးပါတော့တူလိုက်လဲဆိုရင်သဘောတူလိုက် background မတူကြဘူးလူမျိုးမတူကြဘူးသဘောတူဒါပေမဲ့သဘောတူခြင်းကဟာဖခင်ရဲ့အလိုတော်ထဲမှာဖခင်ရဲ့နာမတော်ထဲမှာသဘောတူခြင်း so agree ဖြစ်တာအကြိုက်တူတာမဟုတ်သူကြိုက်တာကိုကြိုက်အဲ့တော့တခါကျရင်ကျွန်တော်တို့တတ်တာမှာဖခင်ကိုလုံမယ်လုံမယ်ဆိုတဲ့အရာကိုသိတယ်ဒါပေမဲ့ကိုမကြိုက်နားတယ်လေခါကျရင်ဘာလို့လဲသိစားဘူးကိုလုံစေခြင်းတဲ့အတိုင်းမှသူမှမလုပ်ဘူးအဲ့တော့ကြိုက်လားမကြိုက်ဘူးဒါပေမဲ့ဖះလောက်တာကိုမကြိုက်ပေမဲ့အဲ့ဒါကောင်းမှန်မှန်မှန်ကိုသိတယ်အဲ့တော့ဖះလောက်တာကိုမလုပ်လဲသဘောတူလိုက်ကြည့်အဲ့ဒါ unity လို့ခေါ်တယ်အဲ့တန်ရှင်းရဌာနထဲမှာရှိသဘောတူတယ်ဒါပေမဲ့ဖះကသဘောတူခြင်းနဲ့ပဲမချိနှက်ဘူးအကြိုက်လဲတူစီစီအကြိုက်မတူရင်ခင်ဗျားတို့ကျွန်တော်တို့ရုံးကန်နေအောင်လုပ်ဖះလောက်တာကိုမကြိုက်ဘူးဒါပေမဲ့ကောင်းမှန်ဒီလိုだချိတ်ခံရပါတော့အဲ့ဒါအနေနဲ့ပဲလဲလေတဲ့လူတွေတော်တော်များတယ်အဲ့တော့လူကပင်မလာဖះကိုပဲသိရမလားကိုကဟိုလွတ်ချင်တယ်လွတ်ခွင့်ပေးနေရတာစိတ်ထဲမှာတော့တိတ်မပြောမလွတ်နိုင်ဘူးဖြစ်အဲ့ဒါနဲ့ပဲလဲနေအဲ့တော့တကယ်တော့ဖះကသဘောတူခိုင်းတယ်ဆိုတာကအဲ့သဘောတူခြင်းတွေကနေသူ့ရဲ့အကြိုက်သူ့ရဲ့တန်ဖိုးကိုကျွန်တော်တို့အထဲကိုထည့်ပေးတယ်သူကြိုက်နှစ်သက်ခြင်းသူ့ရဲ့စိတ်နေသဘောတာသူ့ရဲ့ခံစားချက်သူ့ရဲ့အလိုဆန္ဒကျွန်တော်တို့ထဲကိုဘာလို့မလဲแทบไม่อ่ะเพล่าเลยสิตูเนี่ยเราเนี่ยอไจตูยูเนียนขึ้นตัวเลยだจังดอกจ้าหาแม่มาบิบาโกส่งไปแล้วมาแม่มาไหนที่เวเรคามาตรุดิตะตาตะโกดิขึ้นยูเนียนวุดก็พยาเนี่ยดูเนี่ยตะตาตะโกดิขึ้นได้คามาพยาไจได้อย่ากูไจตัวกูก็ตะบอดูกู조사นี่เสียอยู่แล้ว
သူကြိုက်တာကိုကြိုက်တယ်ဆိုတော့ဒါစားမှာ okay ကျင်းတော့နေမြန်းနေအောင်အကြိုက်မတူဆိုဈေးမှာမုတ်စားတာတော့မတော်တော်လေးစစ်စားအေးရပါလားဒီလိုတည်းယောက်ျားကြီးငါမိမမစားခြင်းဘူးဒါပေမဲ့ तू ကငါပြောတော့သိပ်ပြီးတော့မှမငင်းကြီးလို့ तू လိုက်လာတယ်စားတော့လည်းတုတ်ကန်းစိတ်ကန်းနေဖြစ်ကုန်အမဖြောင်းနဲ့လေးပါနဲ့ပြဿနာပြအကြိုက်တူတဲ့ကကြတော့သိပ်မေးစရာမလိုတယောက်သွားနောက်ကအလိုလျောက်တယောက်ကအေးစေးနဲ့မေးစရာမလိုပဲနဲ့ပါလာတော့အဲ့တော့ဖီးယားနဲ့သဘောတူခြင်းနဲ့ကနေဖီးယားကျွန်တော်တို့ကိုအကြိုက်တူခြင်းဆိုရယ်ယူနီယံနဲ့ကိုဖီးယားဆိုတော့တသားတစ်ခုကြီးဆိုတော့အတင်းလောက်ပြီးတော့မှဖီးယားမကြိုက်တော့ဘူးရှောင်နေစရာမလိုတော့ကိုဘာမကြိုက်တော့ဘူးလေသူကဖီးယားမုန်းတော့အလိုလျောက်မုန်းနေတာဖီးယားချစ်တော့အလိုလျောက်ချစ်တယ်ဖီးယားလှုပ်ချင်တာကိုအလိုလျောက်ကလှုပ်နေတော့တာဘာလို့တူတူပဲလေဒါကမဲရော်နဲ့တားတော့နဲ့တူတဲ့ကိစ္စအရအတင်းလောက်ယူကြတယ်ယူနီယံဖြစ်ဆိုတော့ essence တဲ့မှာမှတော့ယူနီယံဖြစ်presence တဲ့မှာက union ဖြစ်ဘူး unity ပဲဖြစ်တယ်ဆိုတော့တန်ရှင်းရဌာနဒီ place of unity with god surrender and sacrifice sacrifice ဆိုတော့ကိုယ်လိုရှိသေးလားရှိတယ်ဘလို့မရှိရမလဲရှိတာပေါ့အဲ့ရှိတဲ့ဟာကို sacrifice လုပ်ရတာလေရှိလို့ sacrifice ဆိုတော့မရှိပါဆိုတော့ sacrifice လုပ်တယ်အဲ့ဒီဒီတန်ရှင်းရခါတိုင်းမှာကိုယ့်ရဲ့အလိုကိုရစ်ပလင်ပေါ်တင်ပြီးတော့မှကိုကဘာလုပ်လဲဆိုရင် sacrifice လုပ်ပြီးတော့မှ living sacrifice နဲ့ဘုရားကိုချီးမြှင့်စီအဲ့ဒီ worship အဲ့တော့အဲ့ဒီမှာသဘောတူရင်းနဲ့နောက်သဘောတူစရာမျိုးတော့ဘာသာတသားတစ်ခုလေးဖြစ်သွားအဲ့ဒီမှာ no more sacrifice အဲ့ဒီမှာယဉ်နတ်မှာတော့ဘုရားနဲ့ကိုနဲ့တလုံးတော့ပါ essence ဘုရားရဲ့ဖြစ်တဲ့ကိုယ်တည်းရောက်ကျတဲ့ချင်းလဲအဲ့တိုင်းပဲဖျားစီခိုင်းရတယ်ဆိုတာတကယ်တော့အတက်ထောက်နားလေစီခြင်းလို့တဲတော်နဲ့စီကြတာဒီမှာစာလန်တရားအဲ့ဒါကိုပြတာတကယ်တော့ကျွန်တော်တချင်းနေဆိုနေတော့ချင်းဝိုင်းပြီးတော့မှကိုယ်ွက်ချင်းဆိုနေဆိုတာအလကားမဟုတ်ဘူးဒါပေမဲ့ဘာချင်းဝိုင်းလဲဆိုတော့ကျတော့လူကမပွဲဘူးအဲ့တော့ချင်းဝိုင်းချင်းမှာနှစ်ခုသွားတယ်ဘာချင်းဝိုင်းချင်းနဲ့ဘာချင်းဝိုင်းချင်းဂျေဇူးတော်နဲ့ဂုံတော်တကားနဲ့တတိုင်းတမျိုးပြောရရင်ဝင်းတဲ့ကိုဝင်းတဲ့ချင်းဝိုင်းနေတကားတတိုင်းနဲ့ကိုဝင်နေချင်းဝိုင်းနေနောက်ပြည့်ရတန်ရှင်းရထားတာလည်းဝင်နေချင်းဝိုင်းနေပထုအဲ့နှစ်ခုဖြတ်ပြီးမှပဲလူကအလိုလျောက်ပူးပွက်ခြင်းဖြစ်သွားတော့ဒါကြောင့်အဲ့တချင်းတွေအခုစီထားโอเคဒီမှာခဏရပ်ပြီးတော့နေချင်တာလေးနေဖို့ချိန်ပြီးရပြီနော်ဟုတ်ပြီဆက်ဆိုတော့omnipresence, manifest presence, and the essence. When am I omnipresence? Ni arai ma chene de ne si don ni mo. OMNI. NI. Aro OMNI PRI as you can see. Aro ni arai ma chene de ne si don myet mhaw taw di tu tae taw win ne ma shi de. Takha li ma thin sha. Aro tae taw the ma ja lo manifest presence all the time.ချင်းလုံးဖျားကအဲ့ဒီလူရဲ့အတ္တတားထဲမှာထင်ရှားနေတယ်။သူ့ရဲ့ action ထဲမှာထင်ရှားနေတယ်။ယေရှုကဒါကြောင့်ရဲရဲရဲပြောလေ။ "तू ကခမဲတော်ကိုထင်ရှားစေတယ်။ जो အတ္တတားမှာပြော၊ तू ကခမဲတော်ရဲ့ဘုံကိုထင်ရှားစေတယ်။ဘယ်ချိန်လဲဆိုအမြဲတမ်း။တရားဟောတဲ့ချိန်မှာထင်ရှားတော့ तू နဲ့သွားစကားပြောတယ် तू ကခမဲတော်နဲ့စကားပြောနေရတယ်လို့ပဲ။ခမဲတော်ကိုထင်ရှားစေ။အဲ့ဒါ manifest presence of God ဖြစ်တယ်။အရှင်းတမ်းလား။ကျွန်တော်အခုဒါလက်လက်ဆက်ဆက်ပေါ်ကျွန်တော်နားလည်သွားတာ။ဟုတ်ရင်တော့ကျွန်တော်နားမလည်။ manifest presence ဆိုရင်တမျိုး omnipresence အဲ့လိုခွဲထားတာ။ဆိုတော့ဒါကတော့ manifest presence မှာမှ has visitation နဲ့ habitation ဆိုရယ်။ habitation ဆိုတာတစ်ချိန်လုံးတင်ရှားနေ။ယေရှုသည်ခမဲတော်ရဲ့ habitation ဖြစ်တယ်။ယေရှုထဲမှာခမဲတော်ကအချိန်မြဲသူ့ရဲ့မျက်မှောက်တော်ကိုထင်ရှားနေလို့ရတယ်။ဆိုတော့ခမဲတော်ရဲ့မျက်မှောက်တော်ကသူ့ထဲမှာ habitation ဖြစ်တယ်။အဲ့တော့ကိုကချင်းဝန်ကိုပွဲတဲ့အချိန်မှာတခါလေကြံ့ဘုရားမျက်မှောက်တော့အမှန်တကယ်ခံစားရတာရှိတယ်။ကြံ့တဲ့ချိန်တော့ဘာလဲ visitation ဘုရားကသူ့ရဲ့မျက်မှောက်တော်အစင်ရဲ့ထင်ရှားရအရက်ကိုဆွဲခေါ်ဖို့အတွက်ဘုရားကဘာလာလို့လဲဆို visit လို့မင်းကောက်လိုချင်လားဆိုတော့ပြီးတော့မေးတာပဲဖြစ်တယ်။မင်းကောက်ဘယ်လောက်လိုချင်လဲဘယ်လောက်ထိနေရာပေးမလဲဆိုတော့ဘုရားလာမေးတာပဲ။ဒါအပိလေးရတယ်ပိလေးရပေးပြီဆိုရင်တော့ကိုယ့်ကိုဖះကိုယ်တန်ရှင်းရမှာလည်းဆိုတော့အဲ့ဆိုအမြဲတမ်းကိုယ်တည်းကနေအဲ့ဒီမျက်မှောက်တော့ထင်ရှားစကားထဲမှာထင်ရှားမယ်အပြုအမူထဲမှာထင်ရှားမယ်ဟလာကိုယ့်ရဲ့
ตั้วเนี่ยฉิงงานได้มาทีช้ามั้ยสินเนทีช้ามั้ยจ่อจ่อพูดเลยไอ้นี่เลยจี้ตันเนี่ยอเมเรนทีช้าเนี่ยพยายามเนี่ยพอพยายามหมดတော့ဆိုရင်ကိုယ့်ရဲ့ emotion တွေပဲလိုက်လိုက်တိုင်းတော့ပြဿနာတက်နားမလဲပြန်ညှို့တော့ထင်ရှားလို့ထင်ရှားနေမှာမသိတဲတော့ဝင်နေတဲ့လူကတဲတော့ထဲကလူကိုမမြင်ရဘူးမပိုင်းခြားနိုင်ဘူးဆိုတော့အဲ့ဒါကနေမှသူက essence ရဲ့ဖြစ်ရင်တလုံးတဝရဖြစ်သွားတဲ့အခါမှာအာမယုံခံရတော့ဖះကြိုက်တာကိုအတင်းလိုက်ကြိုက်စရာမလိုတော့ကြိုက်နေလို့နားလည်ကောင်းနေပါရဲ့6ပါးအဲ့ဒါ life အဲ့ဒါ the life of ဆက်ဒါဝိရဲ့တဲတော်ကဒါဝိရဲ့တဲတော်က how to worship God ဒါဝိတဲတော်ကဘုရားဆောက်ခိုင်းတယ်မဟုတ်ဘူးသူနှလုံးသားရဲ့ဖြစ်လာအဲ့ဒါအတင်းတော်ကိုပြတယ်တင်းတော်ဆိုတော့မောရှိတဲ့မောရှိကိုဘုရားဆောက်ခိုင်းတဲ့တဲတော်နဲ့ဒါဝိရဲ့တဲတော်နဲ့ဘာကွာလဲလို့မေးရဲ့မောရှိရဲ့တဲတော်က divine standard and divine ways ဘုရားရဲ့နိလန်းနဲ့ဘုရားရဲ့စံချိန်စံညွှန်းတွေကိုပြဖယ်လို့မရဘူးတော့အရေးဖြစ်ပြီးအစ်စ်ထဲကိုပြောင်းသွားတယ်အဲ့ဒီနိလန်းနဲ့ဒါကြောင့်ဘုရားကြီးတဲတော်တွေတဲတော်ကြီးလူတို့တွင်ရှိ၏လို့ပြောရဲ့အဓိကပြောတာဒီတဲတော်ကိုပြောတာဘာကြောင့်လဲဆိုမောရှိတောင်ပေါ်ခေါ်ပြီးပြတယ်လေဒါကပုံပုံစံငယ်ဆောက်ပိုင်းတာအပေါ်မှာအစ်စ်ရှိတယ်အစ်စ်ကိုမြင်လို့မောရှိကဆောက်တာအစ်စ်ကမပြတ်ဘူးအဲ့တော့အဲ့ဒီအစ်စ်က spiritual ဖြစ် spiritual realm ဘုရားတိနာတောင်ပေါ်မှာခေါ်ပြတယ်ကြည့်အဲ့ဒါကြည့်တွေ့လားအဲ့တိုင်းသွားဆောက်တယ်အဲ့ဒါနဲ့သွားဆောက်တယ်အဲ့တော့ဒါကြောင့်အဲ့ဒါကိုမြင်ပြီးတော့ဆောက်တာဖြစ်တဲ့အတွက်အဲ့ထဲမှာရှိတဲ့ပစ္စည်းပစ္စည်းအားလုံးကအဲ့လိုရှိတောင်းထားတဲ့ metal တွေအကုန်လုံးတိတ်လို့ရှိဘာကြောင့်ကြီးသုံးမယ်ဘာကြောင့်ရွှေသုံးမယ်ဘာကြောင့်ငွေသုံးမယ်ဘာကြောင့်တစ်သားသုံးမယ်ဘာကြောင့်အနီရောင်ဆိုးတဲ့တရင်ကိုသုံးရမယ်အကုန်လုံးအဓိပ္ပာယ်ရှိတယ်အဲ့တော့ဘီအဲ့ဒီ order လေးဆိုတော့စာလန်စီကဒါဝိဒ်ပြောတဲ့ order လေးကြီးဆိုတဲ့ချီးမွမ်းရပြီးအကုန်လုံးချီးမွမ်းအကုန်လုံး order လေးအကုန်လုံးအဓိပ္ပာယ်ရှိတယ်သူကဟဲ့လားဘာသာတွေတွေ့ရအဲ့လိုမျိုးကောက်ပြီးတော့မှဆိုလိုက်ရေးလိုက်ကြတာမဟုတ် divine revelation တွေတွေ့ရတယ်ဆိုတော့အဲ့ဒါကျွန်တော်တို့အတွက်နီးလန်းနေချမ်းပြေတာအဲ့တော့ဒါဝိရဲ့တဲတော်ကတိတိချက်အာဒါဝိထဲမှာရှိတဲ့ကိုယ်ပွဲချင်းနှလုံးသားဘုရားကိုတိတ်မြင်ရပေးချင်တာလေဒါဝိကပြီးကျေးဇူးတော်ကျေးဇူးတော်လို့ပြောတာတဲ့ခါမှာကိုမမီနိုင်တဲ့စံချိန်တွေအားလုံးကိုဘုရားကခရစ်တော်အဖြစ်ပေါင်းပြီးတော့မှလုံးဝအုပ်တော်ဟာ spiritual worship နဲ့ပြောင်းဖို့အတွက်ဘုရားကအဲ့ဒီဒါဝိတဲတော်ထဲမှာဘုရားကလုပ်ခွင့်ပေးတယ်အဲ့တော့သူ့မှာအဲ့ဒီစင်နေမရှိပဲရောက်အဲ့ဒီအစ်စ်နေပဲပဲရောက်လိုက်တယ်လူတွေရောက်လာလူရဲ့ဝိညာဉ်တွေရောက်လာဖြားလေးကျတော့ပြန်ကြီးတယ်ဟာရဖြားဖြားတိတဲတော်တွေလူတို့တွေရှိပြီနောက်တစ်ခုဒါဝဲတဲတော်တွေအတင်းတော်ကိုသူကအရေးအရှိပြတယ်ပြတင်းတော်ပုံဆောင်။ဘာကြောင့်လဲဆိုအရင်တုန်းကဒီထဲမှာတခြားမျိုးသားဝင်လို့မရဘူး။အာဗြဟံအမျိုးတော်တဲ့လောတရဲ့ညီလေးဟုတ်သားလေးဟုတ်တမီးနဲ့ရတယ်နှစ်ယောက်။ဘောဘာအမှုဝင်လို့မရဘူး။ဣသရေလလူမျိုးစစ်စစ်ပဲဝင်လို့ရတယ်။လေဝိသားစစ်စစ်ပဲဟုတ်ပြန်ဆုံးခန္ဓာဒီဂျေဘရိုင်းမင်းမဲဟုတ်တဲ့ဒီဝင်လို့ရတယ်။ဆိုတော့တရားဒီဣသရေလလူမျိုးတော်ဆိုရတဲ့ဘုံမျိုးဖြစ်ဆိုဖရားကအဲ့ဒီလူမျိုးဆိုတဲ့အရာရဲ့ပုံဆောင်ချက်ကိုနောက်ထပ်အဓိပ္ပာယ်ဖွင့်ဖို့အတွက်ဒါဝိဒ်တဲ့တော်တယ်ဒါဝိဒ်တဲ့တော်မှာကျတော့လူမျိုးပေါင်းစုံများလာပရိညင်တစ်တာကိုလူမျိုးပေါင်းစုံကအပွဲကမရှိမြင်ဘူးအဲ့တော့ဒီဘက်ခေတ်မှာကျတော့ကျွန်တော်တို့တပါးမျိုးသားတွေပါယေရှုခရစ်တော်ရဲ့အသွေးတော်အဖြစ်ဖရားပကတိနဲ့ဆက်ဆံနေတာအဲ့ဒါတင်းတော်ဂျေဇုတော်ဒီအရုပ်ရှိတိတော်မူတင်တဝိတေရောပူဇော်တယ်။ဒါပေမဲ့အဲ့ဒီစတန်ဒတ်နဲ့အဲ့ဒီနီလန်းတွေစံချိန်နဲ့နီလန်းတွေကြတော့ကျွန်တော်စပရစ်ချယ်လောက်ပြရတယ်။ဒါဆက်ရှိ။အခင်နာလေ
အဲ့တော့ကဲအချင်းရွေးတဲ့အခါမှာဒီဟာကိုရွေးတိုင်းရွေးတိုင်းတာကိုသဘောပေါက်ဖို့လို Thanksgiving praise worship Thanksgiving praise and worship တို့တော့အဲ့ဒါကို mechanic လို့ခေါ်တယ် mechanic ဆိုတာကဒီနီလန်းဟာအစပေါ့နော်ဟိုကဘုရားရှင်ကိုတွားတဲ့အခါမှာဟိုနာခံမှုအတွက်ဘုရားကတတ်မှတ်ထားတဲ့စနစ်တစ်ခုဖြစ်တယ်ဒါပေမဲ့အမြဲတမ်းအဲ့ဒီပုံနဲ့တွားဖို့မဟုတ်လူပြောကအဲ့ထဲရောက်သွားပြီဆိုရင်သူကပြောင်းပြန်လဲပြန်လာတာပဲ။ဂျပရိုင်းမင်းကဟိုထဲထဲဝင်သွားတယ်နော်။ပြီးတော့အဲ့ဒီထဲ worship ထဲကနေတောက်လျှောက်ဒီဘက်ကိုဟလာဟိုအတွင်းဆုံးခန်းထဲဒီဘက်ကိုပြန်လာတယ်။အဲ့ဒါ serve လုပ်ဖို့ပြန်လာတာ။တော့ပြန်ပြောင်းပြန်ပြန်လာ။အဲ့ကြောင့် dynamic ဖြစ်သွားတယ်။ဘောက်တဲလာတယ်ဆိုဘုရားရဲ့မျက်မှောက်ကိုဘုရားရဲ့ revelation ဘုရားရဲ့ဟလာဘုန်းကိုတဲပြီးတော့မှတော့ပြန်ထွက်လာတော့။ဟလာအဲ့ဒါကြောင့် dynamic ဖြစ်သွားတယ်။ဒါပေမဲ့ခုံပြန်ကြော်လာတော့လုံးလုံးညmechanic ကိုတစ္ဆာမရှိရင် dynamic သွားမလို့ကျုံးပြစ်သွားတယ်အချို့တွေကတရားနဲ့သွားလာခြင်းတော့မရှိဘူးသူများတွေလို့တော့ဟာဒီဆရာတွေက praise and worship ဆိုတော့ praise နဲ့ worship လည်းမလုပ်တော့ worship တန်းလို့တော့လောက်ကြည့်လေကျုံးပြစ်သွားတယ်မရဘူးအဲ့တော့ dynamic မဖြစ်ခင်ကိုက mechanic ကိုတစ္ဆာရှိရတယ်ဝန်ခံရတယ် obedient ရှိရတယ်အဲ့ဒါပေါ့Thanksgiving, praise and worship. အဲ့ဒီအရာကိုကိုကရွေးချယ်တဲ့အခါမှာအဲ့ဒီအရာပေါ်မှာသစ္စာရှိရှိကိုကလေ့ကျင့်တာပဲဖြစ်ဖြစ်စင်ကျင်တာပဲဖြစ်ဖြစ်ဆူတောင်းတာပဲဖြစ်ဖြစ်ပြင်ဆင်တာပဲဖြစ်ဖြစ်နားထောင်နားခံပြီးရင်ဟောတောင်းလေ့ကျင့်အဲ့ဒါကိုဘုရားကဟလာကိုကိုပြုစုပေးပြီးပြီဆိုရင်နောက်တစ်ဆင့်ကြတော့မှကိုကတကယ်ဘုရားနဲ့သဘောတူတဲ့အတ္တတာရှိလာပြီဆိုရင်ကိုကဘုရား dynamic တယ်လို့ဆိုတော့လားအဲ့ကြရင် prism ပါပဲနဲ့လေ worship တန်းဝင်သွားရင်လည်းရတယ်။ဒါပေမဲ့အခုတော့တန်းလို့ပုံစံလာတယ်။တဲရော်တော်မှာဘယ်နှရောက်လို့ရောက်နေမှာမသိဘူး။ဆက်နောက်တစ်ခုနော် prism worship မှာဖြစ်တဲ့ပြဿနာလေးဆိုပြောပြ။ prism worship ဒီဖျားစကားပြောတဲ့အချိန်ကာလဖြစ်တယ်။လူစကားပြောတယ်မဟုတ်ဘူး။သိချင်မှရှိဘူး။ဆက်ကျွန်တော်ကကျွန်တော်ဟိုမှာတက်ချလိုက်သွားတယ်။အဲ့ဒီကြီးကူစရာရှိတယ်။ပြည့်ရတာလားပြည့်ရတာလားအဲ့ကြီးကူလေဒီဆိုဟာလေးပြရဆိုတဲ့ကောင်မလေးနော်သူနဲ့နောက်ဝက်ရှစ်ဥဆောင်နဲ့ကျွန်တော်တို့ကြောင်းစင်းပြောရှင်သူနဲ့မလဲမော်လာသူတို့နှစ်ယောက်ဥဆောင်တော့လေနှစ်ယောက်ကပြောတာလေတယောက်တည်းနဲ့တွန်းနေတာဝက်ရှစ်ပရိသတ်ဝက်ရှစ်လုပ်တဲ့စီမရဘူးတရားဟောနဲ့နေပါဦးလို့တရားဟောမှလာဝက်ရှစ်ဥဆောင်ဖျားကိုချီးမွမ်းဖို့လူတွေကပြင်ဆင်တဲ့ခါမှာနိုးစော်ဖို့အတွက်ဟလာအနှဲငယ်တော့ပြောဖို့လူကောင်းလူလေးအချို့နေရာတွေပေါ့ဒါပေမဲ့အများကြီးမပြောနဲ့ကိုပြောမှလူကြောင်းလဲတာမဟုတ်ဖျားပြောမှလူကြောင်းလဲတာအာမင်ဆိုတော့သူတို့ကိုဆွဲခေါ်ဖို့အတွက်ကိုအရှိရနေဟလာအနှဲငယ် introduction လုပ်တာတော့ဒါကမမားပါဘူးဒါပေမဲ့ရှိလာပြီဆိုရင်တော့မဟုတ်တော့အဲ့တော့စမ်းသာထဲမှာသင်စကားမများစေနဲ့ပြာအပေါ်မှာရှိတယ်တင်ပြကြီးပေါ်မှာရှိတယ်သူတကယ်မများစေ Let your words be few Let God speak အဲ့တော့ဖခင်ကမျက်မှောက်တော်ထဲမှာရှိပြီဆိုဖခင်တိုက်ရိုက်ပြောနေတာအဲ့ဒါပို့ပြီးတော့မှဒေချာတယ်ပို့ပြီးကောင်းတယ်ပို့ပြီးတက်ရောက်အဲ့တော့ကိုယ်စကားကိုတတ်နိုင်သလောက်အ ਨੇ ဆုံးဖခင်မပြောခိုင်းပြောဖို့မပြောနဲ့အဲ့တော့တစ်ခါလေးကြာရင်တော့ဖခင်ကကိုယ်နိုးစော်ခိုင်းတဲ့အချိန်ရှိလိမ့်မယ်အဲ့ဒီအချိန်ကြာရင်တော့ဟလာဒီ congregation ကိုကိုကပြောက်ကိုကိုယ်ဘုရားဘုရားဒါ worship leader တွေနားလည်ထားမယ်အရာလေးတွေတတိထားမယ်အရာလေးတွေအဲ့တော့ပြောက်ကိုကိုယ်ချင်းထဲမှာကိုကသွားတဲ့အခါမှာကိုကိုဘုရားကတခုခုဆိုကြပါစို့ဘုရားရဲ့ကောင်းမြတ်ခြင်းကိုစင်ကြရအောင်ဘုရားရဲ့ဖြစ်ခြင်းကိုစင်ကြရအောင်ဒါမှမဟုတ်စုံတယောက်တည်းကိုကိုဘုရားစကားပြောခတဲ့အချိန်ရှိကောင်းရှိမယ်အဲ့ဒီအချိန်ကြရင်ပြောအဲ့ဒါကဘုရားပြောခိုင်းတဲ့အချိန်မှာ obedienceရှိတယ်လို့မပြောခိုင်းတဲ့အချိန်မှာလည်း obedience ရှိခြင်းအဖြစ်ဘုရားကအပြည့်ဝဒီ worship ထဲမှာအလုပ်လုပ်လို့ရပါတယ်။နောက်တစ်ခုကပါလဲဆိုကျွန်တော် congregational worship မှာတော် worship leader ရဲ့တာဝန်ဒီတော် stand in the gap အလယ်မှာရဲ့ဒီဘက်ကဘုရားဒီဘက်ကယောက်ျားသူအဲ့ဒီနှစ်ခုကိုမလုပ်ခဲ့ရလဲဆိုရင်ချိတ်ပေးရတာကိုတရားအောင်တဲ့မျက်မှောက်တော်ထဲမှာမြုပ်နေလို့မရဘူးမြုပ်ချင်အိမ်မှာမြုပ်
မရသူတို့မေ့ချန်ခဲ့လို့မရသူတို့ကိုကိုကတစ်ထားခဲ့လို့မရကိုတယောက်တည်းလေပေါ်မှာဝဲနေလို့မရအဲ့ဒီနှစ်ခုကိုကိုကဘာလုပ်ခဲ့လို့ချိန်ပြရဒါကုတ္တံကိုဖျားအပ်ထားတဲ့တာဝန်မဲ့သူ့စီကိုလူတွေရောက်လာဖို့အတွက်ဆိုတော့ခိုင်ကြကိုကဖျားနဲ့အရာကိုဖျားမျက်မှောက်တော်ထဲမှာကိုကပျော်မွေ့တယ်လို့ကိုခံစားနေရတဲ့အချိန်မှာအောက်ကလူတွေကငေါတော်တော်ဖြစ်နေတယ်အဲ့အဲ့ဒါမဖြစ်ရကိုကိုအိမ်မှာ3နာရီတော့ဆွဲပလိုက်ရတယ်ခေစားမရှိဒါပေမဲ့ဒီ congregation တစ်ခုလုံးဖျားရဲ့မျက်မှောက်တော်ထဲကိုရောက်ဖို့ဆိုရင်ကိုတယောက်တည်းဖျားရဲ့မျက်မှောက်တော်ထဲမှာမွေ့လျော်တာထက်အဲ့ဒီမွေ့လျော်တဲ့အရာတာကိုသူတို့ကိုခံစားစေခြင်းနဲ့စေတနာပြီးသူတို့ကိုဖျားနဲ့ချိန်ပြီးလို့အဲ့ဒါအရေးကြီးတစ်ဖက်ကလည်းဘုရားရဲ့အတန်ကိုနားထောင်လို့တစ်ဖက်ကလည်းဒီမှာ congregation က left out ဖြစ်နေပြီလားဒါမှမဟုတ်ပါလာသလားအဲ့ဒါအချိန်လုံးသိနေရတာဒါကိုယ်ွယ်ချင်းကိုကူးဆောင်တဲ့ဒူတိုင်းမှာရှိတဲ့တောင်းဘုရားပေးထားတဲ့တောင်းအဲ့ဒါမချိန်ဘူးဆိုရင်အဲ့ဒီ worship ကအထမမြောက် congregation ရဲ့ worship မှာအဲ့ဒါပြဿနာကျွန်တော်တပည့်ဆိုခဏခဏပြောခံမင်းတို့ကြည့်ပဲမင်းတို့ကအရင်မျောနေဒီမှာအောက်ကငောင်းနေမင်းတို့သိလားအောက်ကငောင်းနေပါလို့အဲ့ဆိုဒီအတင်းတော်တခုလိုရဲ့ကိုယ်ွယ်ချင်းကဘာလုပ်တော့မှာလဲကိုနဲ့ဘုရားနဲ့ကိုယ်ွယ်ချင်းပဲဖြစ်သွားပြီပေါ့အဲ့ဆိုအဲ့ဒါတာဝန်မဲ့တာပေါ့ဘုရားအဲ့ဒီတာဝန်မဲ့တဲ့ကိုယ်ွယ်ချင်းကိုလက်ခံပါလားဒါဆိုကိုမျက်မှောက်တော်ခံစားရတော့ဟုတ်ပါ့မလားတာဝန်မဲ့တဲ့သူနဲ့ဘုရားကြားတယ်ကွာဒီအဖွဲ့ကြီးကိုထားလိုက်တော့ငါမင်းနဲ့ပဲလုပ်မယ်ဆိုတော့အဲ့လိုဘုရားပဲလုပ်မယ်မောရှေကိုတော့မှဘုရားတောင်ပေါ်ကနေဆင်းသွားလိုက်တော့ငါတို့နဲ့ငါတွေ့မယ်လို့ဘုရားပြောတယ်လေမောရှေကဒီလူမျိုးတွေဟလာဘုရားနဲ့ချိတ်ဆက်ဖို့အတွက်ဖျားသူခွဲခန့်နေတယ်မောရှေတောင်းကြည့်တယ်ချိတ်ပြီးတယ်သူကသူမလိုက်တာတော့သူကိစ္စလေအချို့တွေကတော့ဆွဲခေါ်လည်းမလိုက်ဘူးဟုတ်လားဖျားကိုကျွန်တော်ချီးမွမ်းအောင်ဖျားကိုကျွန်တော်ဆင်ကြဖျားကောင်းမြတ်ခြင်းကိုဆင်ကြဖျားရဲ့ဟုတ်လားယေရှုပြုခြင်းကိုကျွန်တော်သိမှတ်ပြီးတော့မှအခုအရင်ဆုံးနှလုံးသွင်းရအောင်ဖျားကိုတကယ်ပဲဟုတ်လားဒီတစ်ချိန်အားဖြင့်ချီးမွမ်းအောင်ဘယ်လိုပဲဖြစ်ဖြစ်ဘယ်လိုပြောပြောမလွတ်တဲ့ကြောက်ရွံ့ကြီးရှိတယ်ဒါလည်းတော့ထားလိုက်ပေါ့ဒါပေမဲ့ကိုကလုံးဝမဆွဲခေါ်ဘူးဆိုရင်လည်းဒါလည်းမဟုတ်ပြန်ကိုယ်ဆွဲပေါ်လို့မလိုက်လာတော့သူ့ရွေးချယ်မှုလေတဘောဆိုတော့အဲ့ဒီနှစ်ခုဂျိဘရာဟိရဲ့အလုပ်ကအဲ့ဒါ stand in the gap ဒီဘက်ကဖျားပြောတာကိုနားထောင်ဒီဘက်ကလူကိုဖျားစီကိုဆွဲပေါ်ပြီးချိတ်ဆက်ပြီးလာအဲ့ဒီလိုချိတ်ဆက်မှုကိုရှိဘူးဆိုရင်အဲ့ဒီ worship က congregation of worship ကအထမမြောက်မှုမအောင်မြင်ဘူးလို့ဆိုရတယ်ဆိုတော့ကိုယ့်ရဲ့ personal worship မှန်နေဆိုရင်အဲ့ဒီအရာကိုကိုနားလည်လာတယ်အခုအိမ်မှာဖျားနဲ့ဆက်ဆံနေကောင်ဖျားလူကိုဘလောက်ချစ်တယ်ဆိုတော့သူသိတာလေ။ Oh ငါ့ရဲ့ညီကိုဖျားနဲ့ဆက်ဆံဖို့။ငါ့ရဲ့ညီကိုဖျားနဲ့တလို့မှု့လျော်ဖို့ဝန်တာဖြစ်လာ။အဲ့ဒီလိုဝန်တာဖြစ်တဲ့သူကမှန်သောဆွဲခေါ်ခြင်းနဲ့ဘာလို့ပြတ်တယ်လဲဆိုရင်ချိတ်ဆက်ပြတ်တယ်။ကျွန်တော်အဲ့ဒါကြောင့်ကျွန်တော် worship ဦးစားတယ်ဘလိုပဲဖြစ်ဖြစ်တတိထားတယ်။ကိုတယောက်ထဲမျောသွားတာလို့သူတို့ပါလာလာမပါလာရင်တော့တမျိုးပါပါလာရင်ဆက်တာသွားရတယ်ကိစ္စမရှိပါလာရင်ဆက်သွားကိုယ်ကွယ်ချင်းတချင်း spontaneous ပဲဆိုဆိုဒါမှမဟုတ်တချင်းနဲ့ပဲဆိုဆိုဆူတောင်းချင်းနဲ့ပဲသွားပါလာရင်ကိစ္စမရှိပြက်ချက်ခဲ့တော့တတိတာပြက်ချက်ခဲ့သူတို့စောင့်ပြီးပြန်ပြီးဆွဲပေါ်ပြီးချိန်ပြီးလို့ပုံကြည့်ပဲအဲ့ဒီမှာဟလာနေရမှာတွေ့တယ်လို့မရဘူးကိုရီးရှင်းအောင်လို့ပြည်ကောင်းတယ်သူတို့မမွေ့လျော်နိုင်ဘူးလေဒီအရေးကိုသူတို့မခံစားရဆိုတော့ worship team ကတော့တခါလဲသိရမှာဟာသူတို့ဟာသူတို့သွားတယ်ဒါပေမဲ့ communication ကြီးကတော့ဒီအတင်းတော်တစ်ခုလုံးကတော့ဘာဖြစ်လဲဆိုတော့ဟိုကြည့်ဒီကြည့်အများစုပေါ့အ ਨੇ စုကတော့ဘယ်လိုပဲဖြစ်ဖြစ်သူတို့က worship leader ကောင်းကောင်းမကောင်းကောင်းချိတ်ချိတ်မချိတ်ချိတ်သူတို့ကချိတ်တတ်တယ်အဲ့လိုလူတွေရှိတယ်အတင်းတော်တွေမှာကျွန်တော်တို့ဘာမှမလုပ်လဲသူတို့ကသူချိတ်တတ်တဲ့လူတွေရှိတယ်ကျွန်တော်အနေနဲ့တော့ worship leader ကောင်းတာကောင်းတာကျွန်တော်ကိစ္စမဟုတ်ကျွန်တော်ဘုရားနဲ့တိုက်ရဲကျွန်တော်ချစ်တယ်ကိစ္စမရှိကျွန်တော်ဘယ်မှာထိုင်နေလဲရတယ်ဆုတ်ပြတ်တတ်နေတဲ့အသင်းတော်မှာလဲကျွန်တော်ဘုရားနဲ့ချိတ်ဆက်လို့ရတယ်အဲ့လိုမှမချိတ်ဆက်တဲ့ရင်ကျွန်တော်ကိုယ်ွယ်ချင်းတင်နေတာလားဟုတ်လားဆိုတော့တစ်ဖက်ကကိုယ်အနေနဲ့ကတော့ရစ်ချက်တော်သူတယောက်အနေနဲ့ကတော့မဖြစ်ဖို့လိုလဲဆိုတော့ worship leader ကမှန်သည်ဖြစ်စေမှားသည်ဖြစ်စေကောင်းသည်ဖြစ်စေမကောင်းသည်ဖြစ်စေကိုယ့်ဟာကိုချိတ်ဆက်တတ်ဖို့လိုသူ့ပေါ်မှာအမြင်ပြုနေဖို့မဟုတ်ဘူးဒါပေမဲ့ worship leader ဘက်ကကျတော့เออဒီမှာဖះနဲ့မချိတ်ဆက်တဲ့သူတွေအတွက်ချိတ်ဆက်ပြီးဟိုတာဝန်ရှိကိုရှိနေပြန်အဲ့ဒါဒီ congregation ဘက်ကမြင်ရမယ့်အမြင်နဲ့ worship leader ဘက်ကအမြင်ဆို worship leader က congregation ဘက်ကအမြင်နဲ့ worship congregation ကိုတွားကြည့်လို့မရဘူးဟာငါကောင်းသူတို့ဖះနဲ့ချိတ်ဆက်တတ်အောင်ပေါ့လို့ကိုကအဲ့ဒါဆိုစေမောမှာတက်ပြီးပါလို့ဟုတ်လားတစ်ဖက်ကလည်းရ
ယုံကြည်သူကကိုယ့်ကိုယ်ကိုရင့်ကျက်တယ်လို့ခံယူရင်အပေါ်ကလူကောင်းတာမကောင်းတာကိုယ်နဲ့မဆိုင်ဘူး။ကိုယ့်ရဲ့စာငတ်ချင်းနဲ့ပဲဘုရားနဲ့ချိတ်ဆက်လိုက်ရတာပဲ။အဲ့တော့ဒီ worship leader ကောင်းမှဒီ speaker တွေကောင်းမှတခါလေ speaker ချိုးပြုတ်သွားရင်ဘုရားရဲ့မျက်မှောက်တော်နဲ့ပြုတ်သွားရင်ဘုရားမျက်မှောက်တော်ပို့လို့အဲ့ဒါကိုယ့်မျက်မှောက်တော်ကအဲ့ဒါပလတ်ဖြစ်နေပြီ။ဒီပလတ်ပြုတ်သွားရင်မျက်မှောက်တော်ပြုတ်သွားလို့ဆိုတာအဘိဓမ္မာရှိတော့ကျွားလို့ဒီပလက်ပြုတ်သွားရင်သူတို့လည်းဘုရားနဲ့ချိတ်ဆက်ပြတ်သွားမိုက်တံမထွက်တော့ဘုရားနဲ့ချိတ်ဆက်လို့မရတော့အဲ့တော့မဟုတ်ဘူးဒါပေမဲ့လူတိုင်းကအဲ့လိုမရှိချက်ဘူးအဲ့တော့ worship leader တွေက overall မြင်တာလူတိုင်းကဒီ8တွေကိုလိုအပ်တယ်ကျွန်တော်တို့ tools တွေကိုလိုအပ်တယ်ဒီ channel တွေကိုလိုအပ်တယ်သူတို့ကဘယ်လိုတွားတတ်သေးလဲအဲ့ဒီမတွားတတ်သေးတဲ့သူတော်တော်များများဒီအသင်းတော်ထဲမှာရှိနေကြတယ်လူနယ်သောသူများပြီးရင်ဘုရားမြင်တော့ဒီလောက်အရေးကြီးကြောင်းလည်းမသိတဲ့သူတွေအများကြီးရှိတယ်ဘယ်လိုဆိုခင်ဗျားတို့ကမသိဘူးပြားလို့ထားခဲ့လို့မရဘူးသူတို့သိဖို့အတွက်ကိုယ့်ကိုပြားထားတာအဲ့တော့ကိုယ့်ဟာကိုယ်ဟလာခံစားနိုင်ခွင့်ရှိရတဲ့အတန်းနဲ့ဆွဲကွန်နီရတဲ့အတန်းနဲ့ကိုယ့်ဟာကိုလက်ဖြုတ်ပြီးတော့မှခြံခဲ့တဲ့သူကတော့ကိုယ်တင်းသွားဆွဲလို့မရဒါပေမဲ့အချို့တွေကမလိုက်တက်လို့မလိုက်တာမချိတ်တက်လို့မချိတ်တာမချိတ်ချင်တာမဟုတ်ဘူးအရသာကိုသာသိမယ်ဆိုရင်သူတို့အဲ့ထဲမှာသူတို့မွေ့ပြီးတော့ချက်ဆိုတော့အဲ့ဒီလူတွေကဘာလို့လဲဆိုရင်ဆွဲကွန်နေတယ်ဒါကြီးပြိုကအရလို့ stand in the gap stand in the gap လို့ရတဲ့သူတွေဒီ leadership team မှာရှိတော်သူအားလုံးဟောတော့ worship team တစ်ခုလည်းမြင်သွားမှာဖြစ်တယ် leadership team မှာရှိတဲ့သူအားလုံးဒီ stand in the gap လူနဲ့ဘုရားနဲ့ကိုအမြဲတမ်းချိတ်ဆက်ပြီးလုပ်တယ်ဒါဆိုရင်ကိုကဘုရားအတန်နဲ့ကြားတက်ရမယ်လူတွေရဲ့ဟလာစာမျက်မှုကိုလည်းမြင်တက်ရမယ်လူတွေရဲ့လိုအပ်ချက်ကိုလည်းနားလည်ရအဲ့ဒီအခုကိုကချိတ်ဆက်ပြီးလုပ်တယ်ဒါကြောင့်ဘုရားဒီမှာထားတာ leadership ဖြစ်လာတယ်ဆိုတော့အကြောင်းရင်းက position မြင့်သွားတာမဟုတ်ဘူး responsibility မြင့်သွားတာຢာလူမြင့်သွားတာမဟုတ်ဘူးတာဝန်မြင့်သွားတာဆိုကျွန်တော်တို့စီကျွန်တော်တို့ဒီအခုကျွန်တော်တို့ဒီနေရာဒီနေရာမှာပြောရတာကျွန်တော်စကားဒီတာဝန်ယူရတဲ့စကားဖြစ်ဒီကလူတွေကိုတကယ်တမန်တရားအစ်စ်မှန်ကိုရှင်းရှင်းလင်းလင်းနားလည်သဘောပေါက်တော့ကျွန်တော်မှတာဝန်ရှိတယ်ဒါပေမဲ့ဒီကလူတွေထပ်တော့ကျွန်တော်ပုံပြီးຢာလူမြင့်နေတာမဟုတ်ကျွန်တော်မမြင့်ဘူးသူတို့ပဲအဲ့ leadership ဖြစ်လာတာတို့တော့ leadership ဖြစ်လာတဲ့နောက်တော့ဘုရားကတာဝန်ပို့ပေးထားတာဖြစ်တဲ့အတွက် authority တော့လည်းပို့ပေးရမှာပေါ့ဒါတော့အလုံးစုံဖြစ်လာတယ်ပြီးရင် opportunity ဆိုတော့အဲ့ဒီအရာတွေတော့လုပ်ဖို့အတွက်လိုအပ်တဲ့အခွင့်အရေးတွေတော့ဘုရားပေးတယ်လေကောင်းကြီးပေါ့ပေးတယ်ဒါပေမဲ့အဲ့ဒီ၃ခုစလုံးကကျွန်တော်တို့ position တာဝန်မြင့်ချောင်းတက်တည်ပေးထားတာမဟုတ် position မမြင့်ဘူး position အတူတူပဲ responsibilityauthority opportunity အဲ့တော့ကိုဘုရားတင်လာပြီလေဒါပေမဲ့ကိုကဆက်ပြီးနေချာမနေချာရင်အဲ့ဒါဆွဲချလိုက်ပြီဘုရားဒီလိုရှိရတာကအဲ့တော့တောင်းကိုပဲဘုရားငါ့ကိုဩဒီလူတွေနဲ့ချိတ်ဆက်ပေးဖို့ဘုရားငါ့ကိုခွဲခန့်ထားပါလားဆိုတဲ့အရာပေါ်မှာပဲဘိုးပြစ်ပြီးတော့ authority တူတူရှိစီစဉ်လာတယ် opportunity တူတူရောက်လာတယ်အဲ့ဒါလည်းရှာမင်း authority ကိုလည်းအလွန်ကြောင်းလိုက်ပြီးမတုံးနိုင်ဘူးတော်သူစီးဆင်းနေတယ်။ဘောခံတဲ့သူတွေအလိုရောက်ခဲ့တယ်။အဲ့ဒါအေးကြီးပဲ။ဘယ်ခါကြဲကျွန်တော်တို့ဒီအတင်းတော်တွေမှာခေါင်းဆောင်ပိုင်းတွေကဆိုကြပါစို့။တင်းအုပ်ဆရာတွေပါတယ်ပေါ့။အခုနောက်ပိုင်းကျွန်တော်မြန်မာပြည်မှာပဲဖြစ်အဲ့လိုပြောတော့ conference တွေပါလောက်လာတဲ့အခါမှာဆရာတွေကတခြားလူတွေပုံမြင့်တယ်လို့ပုံပုံကိုခံယူလာတဲ့ဘောတွေဖြစ်လာတယ်။လောက်ပုံကိုင်ပုံများအစား။အဲ့တော့ဘာဖြစ်လဲဆိုတော့အဲ့ဒီအရာကူးဆက်တယ်။နောက်လူကလည်းအဲ့လိုပဲဖြစ်ချင်တယ်ဗျ။position မြင့်ကြလာပဲတော့မှဘုရားကအင်္ဂါချင်းတွေကို position ပုံမြင့်တဲ့နေရာမှာထားတာ။နောက်ဝင်မဲ့ क्वे သွားတာ။ဒါဘုရားတူတူပဲ။သူ Jesus ပဲ क्वे သွားတာ။အတုံးဝင်တဲ့ level ကတူတူပဲ။ဒါကိုအချင်းချင်းနားလည်လို့ဘုရား leadership team တောင်းထားလို့ congregation ကလူတွေတက်ပြီး simple မြင့်နေတာ။ဟုတ်ဒါမဲ့ tempo ရေးချက်ပုံlanguage ကလေးလေးဆိုရှင်တို့ကမကြွိုက်တတ်တယ်မလားဆိုတော့ဘာမှာလို့ပြဆိုရခါလေသူတို့ကြံတယ်အင်္ဂလိပ်လိုပြတော့တဲ့ခါကျရင်ဒီပိုင်းကတော့မရတဲ့ခါကျရင်အဲ့ဒီဟာလေးလေအဲ့ဒီ gap အချက်တစ်ခါအဲ့ဒါမျိုးကတော့
အဓိက main ကိုကိုပါထားမယ်အဲ့ဒါအရေးကြီးတယ်အဓိက main communication language ကပါတယ်ဥပမာဒီ communication ရဲ့အများဆုံး portion ကမြန်မာလို့နားလည်လို့ဆိုရင်အဲ့ဒါ main ထားလိုက်ပြီးတော့မှဒီလူတွေအတွက်ဒီအင်္ဂလိပ်လိုပဲနားလည်တဲ့သူတွေအတွက်ကတွားနေတဲ့ ways ကတူတယ်ဆိုရင်သူတို့ချိန်ဆက်တတ်တယ်ဒါပေမဲ့အဲ့မှာ teaching ကအရေးကြီးလာတယ်အဲ့အင်္ဂလိပ်လိုပဲနားလည်တဲ့သူတွေကိုဒါแกเนี่ยหมดโตวนเลยสว่าบลูสร้าโตนเต็นทาไปเลยสวยตรุอังกฤษหลูโกวนในเฉยมาในไดแม้ตั้วเลยสวยเมียนมาหลูโกวนในเฉยมาแล้วดีโลไปตั้วเลยสวยตรุคอนเนคลงเลยอ่ะเออไอ้ชุดเคสอะไรก็เราเราก็อกลงไลฟ์ไปตันฮีโลไม่อ่ะเอออธิกไพรออริตี้บาเลยอะเราเรายื้อเฉยไว้เมนแลงเกจพออธิกดีคอมมิวนิเคชั่นอ่ะบีเบฮาโกอธิกแลงเกจนี่เนี่ยเราทาเลยตรุก็ปิดทาโลတော့เลยไม่อยากอยู่เลยสวยปิดทาโลไม่ยากได้อะตั้วပါတူရမယ်ဆိုရင် understanding တူအောင်နားလည်တဲ့အရာလေကိုယ်ကွယ်ချင်းကိုနားလည်ဆော့ဆော့အရာလေဆိုရင်ဒီမှာကဲမြန်မာစကားနားလည်တဲ့သူတွေကတော့နားလည်သွားပြီအင်္ဂလိပ်စကားနားလည်တဲ့သူနားမလည်ဘူးသူတို့နားလည်အောင်လုပ်ဖို့လိုတာပေါ့ဆိုကိုသွားနေတဲ့ပုံစံကဒီတိုင်းပဲဆိုရင်သူတို့ကအလိုလျောက်ဝင်ပြီး connect လုပ်လို့ရပါတယ်ဒါပေမဲ့သူတို့ကိုလည်းအဲ့လိုသူတို့အတွက်မနေ့ကလို့ရှက်ကိုင်းတာနိုင်လို့မျိုးပေါ့အဲ့လိုမျိုးအင်္ဂလိပ်လို့ကိုယ်ကွယ်တဲ့အချင်းဟိုတပတ်မှာဟိုတလမှာတစ်ခါမျိုးအင်္ဂလိပ်လို့ကိုယ်ကွယ်နေတာမျိုးလေးဟိုလုပ်ပေးဖို့လိုတယ်ဒါပေမဲ့မမေ့ရမှာကအဓိကဟဲ့လားဖျားနဲ့ချင်းကပ်ဖို့အတွက်ကျွန်တော်တို့ focus လုပ်ရမှာ language မဟုတ် life ဖြစ်တယ် not life နဲ့ heart အဲ့ဒီနှစ်ခုမရှိဘဲနဲ့တော့ language ဘလောက်ကြောင်းကြောင်းကြောက်ချိတ်လို့ရမှာမဟုတ်ဘာကြောင့်လဲဆိုတော့ဒီဆို hallelujah လေအင်္ဂလိပ်အင်္ဂလိပ်မှာဆိုရဲမြန်မာလိုဆိုတာမြန်မာလိုကျွန်တော်တကယ်ကြီးပြောပြတာသူကဒီမှာသူကအဲ့ဒီမှာသူကဘူလာနဲ့မူဂျိုကျောင်းဆံမှာအဲ့ဒီကျောင်းတွေမှာသူတို့နိုင်ငံမှာကဘာသာရေးသင်လို့မရခရီးရန်ဘာသာရေးသင်လို့မရပေတော့ခရစ်တော်ကျောင်းကိုသူကပြောလို့ဘူးလေသူကတရားဆွဲခံရတယ်အဲ့ဒါမဲ့တော့ခရစ်တော်ကျောင်းသင်ပြောပြတယ်အဲ့သူကဘာပြောလဲမြန်မာနိုင်ငံကျောင်းပြောပြတယ်အဲ့မြန်မာနိုင်ငံကျောင်းပြောပြရပြီးတော့မှမြန်မာနိုင်ငံကတရားသိချင်တော့သူတို့တရားဟောတာပုံလေအဲ့သူကဘုရားကိုဒီလိုကိုယ်ပွဲပိုင်းနဲ့ပြောပြရင်းနဲ့မှအဲ့တစ်ချိန်တော့မှသင်ပေးမယ်ตัวอธิบดีเนี่ยญาติบีลาก็ตัวอธิบดีเนี่ยだめตัวญาติโหลเต็มไปอ่ะดีโซฮาเลลูยาญาติโหลชะပြီးတော့มาเออเต็มๆไปပြီးมาตัวสู่ล่ะดีโซฮาเลลูยาสู่ล่ะอภิกาภิกาเนี่ยสรุปตัวตะเกเรก็เลยเยชูชี้ควานเนี่ยรู้มานานเลยตัวน้าเลยอธิบดีก็น้าเลยแหละตัวสู่ในสะกะลงตะลงเนี่ยอธิบดีก็ตัวน้าเลยだめตัวเยชูชี้ควานเนี่ยตัวรู้ดีสรุปไอ้นี่มาตัวคนได้ลงก็สู่จ้ะအပြည့်အစုံတာကဆိုလိုက်နက်စပီရစ်ဟတ်အဲ့ဒီဟာကိုကျွန်တော်တည့်ပြလိုက်ရင် language barrier အများကြီးချင်းသွား the understanding လို့ the spiritual understanding နော် spiritual living spiritual understanding spiritual heart ရှိသွားရင်ဒီ language ကအများကြီးပြဿနာလုံးဝမရှိရဘူးမဟုတ်အများကြီးချင်းသွားသူနားလည်သွားပါလိမ့်ဒါပေမဲ့သူတို့ကလည်းမင်းတို့ငါဝင်ရင်းရတာအသက်ပြီးဆွဲခေါ်ပြီးဆိုတော့ငါတို့မြန်မာလိုပဲအတင်းလိုက်ဆိုလို့သွားလို့ရတယ်ဆော့ဆော့ပြောလို့အဲ့ဒါတလားကိုတစ်ခါဖြစ်ဒါအင်္ဂလိပ်လိုကိုယ်ကတော့မှ channel လူတွေကလည်းဒီဟာကိုဝိုင်းတချို့တစ်ချင်းတွေကတိတ်မခတ်ပါဘူးဆိုတော့အားလုံးကသဘောတူနေတယ်ဆိုရင်အင်္ဂလိပ်လိုပဲဆိုဆိုမြန်မာလိုပဲဆိုဆိုသိစမ်းရှိတယ်ဒါပေမဲ့အဓိကတော့ဆော့ဆော့ပြောလို့ main language တော့တကားပေါ့အများစုနားလည်တဲ့ language လို့တော့ကိုကတောင်းအောင်အကယ်၍ 80% လောက်ကအင်္ဂလိပ်လိုပဲနားလည်တယ်ဆိုရင်တော့အင်္ဂလိပ်လိုပဲပို့ပွဲပေါ့အဓိက language မှာ communication ပြတ်နေတယ်ဆိုရင်တော့ဗာ language ပဲပုံမှန်ကတော့ဖျားနဲ့လက်ဆက်တွေ့လို့မရလူလူချင်းနဲ့ဆက်တွေ့လို့မရလို့ပါလို့တော့ဒီမှာကလေးကပမာဏချစ်ဆိုတက်တယ်ဒါပေမဲ့ပမာဏဘေးပဲသူကတီလို့ဆိုတာမဟုတ်ဘူးလို့ပြောတယ်အဲတော့အိမ်မှာသူတို့အင်္ဂလိပ်ကိုပြန်လုပ်ပါတယ်ကျွန်တော်တို့ wash ကအင်္ဂလိပ်ကိုပြန်လုပ်ပြရတယ်ကိုယ်လည်းကိုယ်အင်္ဂလိပ်ကလည်း broken သူကသူလည်းပြန်ကိုယ်ပြန်ခေါ်တယ်ကိုယ်လည်းသူပြန်ခေါ်တယ်လို့ပြောအိမ်မှာတော့အဲ့လိုပြောအလှဲ့နဲ့ပေါ့ကိုကတစ်ချိန်လုံးနဲ့သူတို့အလိုလိုက်လို့မရဘူးဘာကြောင့်လဲဆိုတော့ဟိုဘယ်လိုကောင်း balance ရှိရမလဲသူတို့ကတစ်ဖက်ကလည်းဒီဘက်ကိုလည်းသူတို့နားလည်ပေးတတ်ဖို့လိုတယ်လေသူတို့ဒီဘက်ကိုလိုက်နားလည်ပေးကိုနားလည်မပေးတတ်တော့ဆိုရင်ခဏနေကြပြဿနာတက်တော့အဲ့မျိုးရှိဘူး balance ရှိလို့သူတို့ပြစ်ထားလို့လည်းမရဘူးသူတို့တစ်ချိန်လုံးသူတို့ဖြစ်ချင်တာပဲလိုက်ရုပ်ပြီးလို့မရအားလုံးကတညီတညွတ်တဲ့ဖျောက်ကိုပွင့်နေလို့အဲ့တော့ mechanic ဆိုတာအခုကြည့်နော်ပြင်ဆင်မှုဘ
ုတ်တဲ့ခါမှာတချင်းတချင်းရွေးတဲ့ခါပေါ့နော်ဆော့ဆော့အော်ဒါနဲ့တောက်ဘူးလို့အဲ့ဒါခါကြည့်ရင် Thanksgiving Thanksgiving ပြီးတာနဲ့ Praise ကအမြန်မဟုတ်ဘဲနဲ့အနည်းလေးဖြစ်ဖြစ်ပါမယ်အဲ့တော့အမြန်အနည်းပုံမှာတွားပြီးတော့မှမရက်တရား Thanksgiving ဆိုတာဘုရားရဲ့ကျေးဇူးပြုခြင်းတွေကိုချီးမွမ်းတဲ့အရာပေါ့နော်အဲ့ဒီအရာပြီးပြီးတာနဲ့ကိုကဟလာ Praise ဆိုတဲ့စကားလုံးကဉာဏ်ဒီဖြစ်စီနေဒီဖြစ်စီထိတ်ချောင်းရှိအဲ့ဒီနောက်ကနေဆက်သွားလို့ရအဲ့ဒီ order နဲ့ဟိုကအရင်ဆုံးပါလို့ရလို့ဆိုရင်အကျွမ်းဝင်တတိယဖရားရဲ့ order ကိုဟိုက obedience လုပ်တာအကျွမ်းဝင်ဟိုကတစ္ဆာရှိဖို့လို့အဲ့ဒီတစ်ချိန်တည်းမှာဟိုကတစ်ဖက်ကလည်းဒီ order ထဲမှာဟလာ Thanksgiving praise worship ဆိုတဲ့ order ထဲမှာဟိုကတခြင်းကိုစီပြီးတော့မှချီးမွမ်းတဲ့အချိန်တည်းမှာဖရားရဲ့အလေးလာကိုလည်းဟိုကတည်ယူနေဖို့လို့အဲ့စကားမဆက်ဒီမှာဖြတ်ပြီးပြောချင်တာပါလဲဆိုရင် worship leader လို့ပြောရင်စကလုံးရတာ leader တကယ်တော့ leader မဟုတ်ဘူး worship leader အစ်ကဝင်နေတော့ဖြစ်တယ်အာမင် you are facilitator လို့ခေါ်တယ်အဲ့ဒီ leader ရဲ့ကိုယ်တွယ်စီမံခြင်းကိုခံရတယ်ဆိုတာအဲ့တော့အဲ့ဒီကိုယ်တွယ်စီမံရမယ်အဲ့တော့ဝင်နေတော့ဘုရားကရွှေ့ခြင်းရွှေ့လို့ရဖို့လို့အဲ့ကိုဘုရားလေ့ကျင့်ပေးနေတဲ့အချိန်မှာတော့ဘုရားကအဲ့ဒီအရာကိုကိုယ်ကိုသိပြီလို့လည်းမရဘူးလေဆိုတော့ကိုယ်ကိုအဲ့ဒီ obedience ပုံမှာပဲဘုရားပြုစုနေတယ်ဒါပေမဲ့တဖြည်းဖြည်းနဲ့အဲ့ဒီအလေးလာကိုကိုကရှာဖွေပြီးသိယူလာတဲ့ခါမှာအဲ့ဒီမှာကြားလာတယ်ဒီချိန်မှာမင်းရလိုက်တော့ဒီချိန်မှာမင်းဘာပြောဒီချိန်မှာမင်းဟလာလူတွေကိုဟိုငါ့ရဲ့နှုတ်ကပတ်တော်ကိုမင်းပြောနှုတ်ကပတ်တော်ကိုပြောတဲ့ခါမှာကြားပိုက်လေကိုဒါမှမဟုတ်တစ်ခုခုပေါ့ဘုရားသခင်ကငြိမ်သက်ခြင်းရှင်ဖြစ်တယ်ဒါအဲ့တလုံးကလေတစ်ခါလေကြည့်ရင်ဖျားစီကလာတယ်ဆိုရင်တရားရောက်ကိုတခါတည်းအပြင်းထန်သွားပြီးတော့မှအချိုးတက်ရောက်ကိုဖြစ်သွားစေ။ဘာကြောင့်ရင်းတဲ့ချင်းမရှိတဲ့လူတယောက်အဲဒီမှာရောက်နေဖျားကသူ့ကိုဒိုင်းလို့တန်းကစ်လိုက်တာ။ချိန်ပြီးပြစ်ပလိုက်တာအဲ့ဒါ။ကို့ကိုဖျားပြောခိုင်းပြီဆိုရင်အဲ့ဒါမတွန့်ဆောင်ဘူးပြောလိုက်ဖျားကင်းကြီးတိတ်နေတဲ့ချင်းဖြစ်။ကျွန်တော်အများကြီးကြုံလို့ရတယ်အဲ့ဒါ။အဲ့ prophetic လို့ခေါ်တယ်။ဖျားချက်ချင်းပြောခိုင်းတယ်။အဲ့ဒါမျိုးပေါ့။ဒါပေမဲ့အများရန်တော့မဟုတ်ဘူး။အများရန်တော့မဟုတ်ဘူး။အဲ့လိုသွားလာရဲ့အချိန်တိုင်းမှာတပြေးပြေးနဲ့ဘုရားနဲ့ယဉ်ဒီကျောင်းဝင်မှုကမြင့်တက်လာတဲ့အခါကျရင်အဲ့ဒီမှာသူက dynamic ကျောင်းသွားလိမ့်ကျောင်းသွားတဲ့အခါကျရင်စတာနဲ့ worship ဖြစ်ကောင်းဖြစ်သွားလိမ့်ဒါမှမဟုတ်ပြောသလို mechanic ကိုတစ္ဆာမရှိဘဲနဲ့ dynamic ကိုတော့တန်းကူဖို့လိုမစင်တာဘုရားအဲ့လိုမလုပ်ဘုရား God of process ဘုရားဟုတ်အစစ်ပြီးအစစ်ဆွဲခေါ်တယ်ပြန်ပြတယ်ကြော်ပြီးမခေါ်ယေရှုတော်မှအစင်တိုင်းကြည့်တယ်ဆိုတော့အဲ့ဒီအချိန်ကျရင်တော့စတဲ့အခါမှာဟလာကိုယ်ကတခြင်းရွေးထားတယ်မှန်တယ်ဆူတောင်းပြီးရွေးထားတာမှန်တယ်ဒါပေမဲ့ဘုရားအမြဲတမ်းကိုယ့်ကိုဟလာအသစ် fresh ပေါ့ကိုယ့်ကိုညွှန်ကြားလို့ရအဲ့ဒီအချိန်မှာအဲ့ဒါကိုဒီ team တစ်ခုလုံးကနားလဲဒီမှာရမှာ team တစ်ခုကနားမလဲစစ်ထားတော့တော့တမျိုးအပေါ်ရောက်တော့တမျိုးဖြစ်သွားတယ်အဲ့ဒါတယောက်နဲ့တယောက်ကဟလာနားမလဲတော့ပြဿနာတက်ตัวเดียวเดียวสเปเชียลมาล่ะดีวินญาณตุเนโบดูวินญาณตุเนโบดูเผยแห่ญมอกตอแห่วินญาณเนาะโหอะกินปาหมดตุเนโบดูเซนซิทิฟิตี้บ่ตอนนี้เนี่ยมาพยาโหเราคู่กวยอ่ะอ๋อเนี่ยเจอในคําโดนกูว่าพรีสติเลจิตท่าแหละล่ะวอร์ชิปเลลิจิตท่าแหละแต่ว่าพรีสเอาเนี่ยอกลงปลอกตัวไปแล้วมาวอร์ชิปเนี่ยตั้งไปแล้วมาพยาขอมาได้ฉิงชื่อเลยအဲ့ဒါ obedience ဖြစ်ဖို့လို့ဒါပေမဲ့ mechanic မှာ obedience ဖြစ်မှာပဲဒီ obedience ကမှန်လိမ့်မယ် mechanic obedience မရှိဘဲနဲ့ dynamic က obedience မှာဖြစ်မှာဆိုတော့အဲ့ဒါမျိုးရှိတယ်အဲ့ဒါဘာအဓိပ္ပာယ်လဲဆိုရင်ဝိညာဉ်တော်ကကိုယ့်ကိုဘာလုပ်လို့ရသွားပြီလဲဆိုရင်စီမံခန့်ခွဲလို့ရသွားတယ်ဘာကြောင့်လဲကိုက mechanic မှာတစ္ဆာရှိခဲ့တယ်အဲ့ဒီလိုဖျားရဲ့ဝိညာဉ်တော်ကဓာတ်ရိုက်ကိုယ့်ကိုစီမံခန့်ခွဲခြင်းနဲ့ကိုစီစဉ်ထားတဲ့ order မဟုတ်ဘဲနဲ့ဘုရားရဲ့ order နဲ့တွားမှ dynamic ဆိုတဲ့အရာကကိုရည်ရွယ်တဲ့နေရာမဟုတ်ဘဲနဲ့ဘုရားရည်ရွယ်တဲ့နေရာကိုသူကစီစဉ်သွားတယ်။ကိုမမနာအောင်မမနာတဲ့ဟာလည်းဖြစ်ဖြစ်သွားတယ်။အဲ့ဒါရှိတယ်။ dynamic ဆိုတာပောက်ကွဲမှု။ပောက်ကွဲမှုဖြစ်သွားတဲ့အခါကျရင်ဒီပောက်ကွဲမှုရဲ့ရလက်ကမှန်းထားလို့မရ။သူကအရေးရှိမျက်နှာကိုစင်ထွက်သွားတယ်။ကျွန်တော်အဲ့ဒါရှိတယ်။အမှန်တည်းဆက်မကနေကြစီစဉ်ကြပါဒိုင်နမစ်ကမန်ဆာလိုမြရဲ့ဖျားရဲ့လှုပ်ရှားမှု
ဲ့တော့ကိုက dynamic ကိုတန်းသွားလို့မရဘူးဆိုတော့အကြောင်းရင်းနေတယ်မှာကိုယ့်ရဲ့ဒီ worship team ထဲမှာရှိတဲ့သူတွေ spiritual understanding level မတူချင်းနဲ့အဓိကပါတယ်အဲ့တော့ကိုတယောက်ထဲသွားလို့မရဘူးအကြောင်းဆွတ်ဆွတ်ပြောဆိုလို့အဲ့ဒါပရိသတ်တာဆောင်းသွားလို့ကိုတယောက်ထဲသွားလို့မရအားလုံးသူ့အောင်ကိုကဘာလုပ်ရလဲဆိုရင်အဲဆောင်းပါခွဆွဲခွာတယ်ဒီတိုင်းတော့ထိုင်ဆောင်လို့မရဘူးဆွဲခွာတဲ့အချင်းချင်းတယောက်နဲ့တယောက်ဟလာအချင်းယူဖို့လိုတယ်နားလည်မှုယူဖို့လိုတယ်နောက်တစ်ခုက worship team တွေကမချမချတွေ့ပြီးတော့မှမိသားရဖွဲ worship လို့ဒီ Sunday မတိုင်ခင်ကလေးကကိုယ့်ထဲမှာကဒီ presence ရဲ့ living ကတကယ်က life ဖြစ်နေမှာအဲ့ဒါကိုကအဲ့ဒီ flow ကတခါလဲ Sunday ရောက်လို့ရှိရင်ပါအားမှစူးစမ်းကြအောင်လုပ်ရင် season တော့အဲ့ဒါ worship team တွေက Sunday စနေတနင်္ဂနွေလောက်ပဲတွေ့တယ် Saturday ဆိုမတွေ့ကြဘူးလူလဲစုတောင်းတာမရှိတောင်နဲ့တောင်ဟလာလိုအပ်ချက်ကိုမေးမြန်းတာလည်းမရှိဆိုတော့တောင်နဲ့တောင်ခံစားချက်တွေလည်းမသိသူလည်းဒုက္ခရောက်ကိုလည်းဒုက္ခရောက်အဲတချို့ကတော့ကိုဒုက္ခကိုမြို့သိထားတယ်တချို့ကတော့မြို့သိနိုင်တယ်ရင်းချက်မှုအတိုင်းကတူမှမတူဘူးအဲ့တော့တောင်နဲ့တောင်နားမလဲပေးနိုင်တော့မဖြစ်လဲဆိုရင်အဲ့မှာစပြီးမှတောင်နဲ့တောင်နားလဲမှုတွေလွဲလာတော့အမြင်တွေလွဲလာအောင်လွဲလာတဲ့အခါမှာစာတန်းအဲ့မှာဝင်ပြီးတက်ရှင်လို့ရတယ်အဲ့တော့ worship ပါ worship မဖြစ်တော့အစီအစဉ်တစ်ခုဖြစ်သွားအချိန်ကြီးပုံကြီးရဲ့စိတ်ညစ်so blue မှာမြန်မာတော်တဲ့မှာမွေးလို့ဘုခွင့်ရတော့အောက်က worship အောက်က communication တော့မသိဘလို့ဖြစ်တာလေဒီနေ့ worship ဘာကြောင့်လဲဆိုဒီ understanding က communication မှာဒါ right မရှိနိုင်ဘူးလေဒီ worship team ကဒါကိုနားလည်မှာအဲ့ဒီနားလည်မှုတွေကနေစီစဲနေမှာပဲဒီအရာက communication ကနေအကျိုးခံစားရမှာနောက်တစ်ခုကဘာလဲဆိုရင် propagation လို့အဲ့ဒီနေ့လောဟာမြတ်တိတ်ကောင်းကျွန်တော်တို့ထိုင်ပြီးစကားပြောကြရတယ် property change ဆိုတာဘာလို့လိုက်တာလဲဆိုရင်ကျွန်တော်ရဲ့ focus တွေကိုတနည်းအားဖြင့်ဆုလိုက်နှုတ်ကပတ်တော်မှာဆုလိုက်ဘောရအလုံးအထင်နဲ့သွားတယ်သိမလားထင်နဲ့သွားတယ်ဆိုတော့ direction ကအမျိုးမျိုးသွားတယ်အလုံးကဟိုကျန်တဲ့ဘာပြောလို့တိုးကွဲတော့မိမိတို့လမ်းတော့အတိအတိလိုက်သွားကြတယ်အလုံးကဒါလည်းကောင်းပါတယ်ဒါလည်းကောင်းတာပဲနင်းလို့ဒါလည်းကောင်းတယ်ငါလို့ဒါလည်းကောင်းတယ်နင်းကနေကောင်းတယ်တင်းလည်းနင်းသွားငါလည်းငါကောင်းဆိုအကုန်လုံးကကွဲနေတော့ကွဲနေတော့ဘလုံးမှပြန်ပြောတော့အလုံးလူလူမရဘူးဆိုတော့ဒီ property change ဆိုရင်နှုတ်ကပတ်တော်ကဟလာပုံချလိုက်တဲ့အခါမှာအဲ့ဒီဟာကို focus လုပ်လိုက်တာနဲ့အလုံးကဘာဖြစ်သွားလဲဆိုရင်ဒီနေရာမှာသဘောတူလိုက်ရတယ်။ကြိုက်တော့ကြိုက်သေးတယ်။ဒါပေမဲ့အော်ဒါနှုတ်ဘက်တော့ပြောတယ်ဆိုတော့အဲ့မှာစပြီးသဘောတူရဲနဲ့သဘောတူရဲနဲ့ပဲအဖြစ်ဖြစ်နေမှာဖြစ်လို့ဆိုရင်တယောက်နဲ့တယောက်ကဒီမျက်မှောက်တော့မွေ့လျော်တဲ့နှလုံးသားတူလာ။ချက်ချင်းတော့ဟိုတလုံးတော့ရဖြစ်လို့တော့ဖြစ်နိုင်တယ်။ဒါပေမဲ့အရင်ဆုံးနှုတ်ဘက်တော့ပေါ်မှာဝန်ခံသဘောတူတဲ့သဘောတရားတော့ရှိရတယ်။ကောင်းပါလို့မြင်ရပါမယ်ကကောင်းမှလည်းပြတော့လို့စတပ်ဖို့မဖြစ်ရငါကြည့်လဲမှန်တာမို့သူလဲမှန်တဲ့ချင်းရှိတတ်တယ်အဲ့တော့ကိုကတယောက်ကိုတယောက်ပါပြရဲဆိုအချင်းချင်းတယောက်ကိုတယောက်လက်ခံရပါ accept one another I love you for all ပြီးရင်ကိုမှုရတဲ့သူ့မှုရကိုရှုမှတ်ပါအဲ့တော့မနေ့ကလည်းအာတိနဲ့ကျွန်တော်ပြောနေအဲ့တော့အချင်းချင်းတယောက်ကိုတယောက် fellowship လုပ်တဲ့အခါမှာအဲ့ဒီ fellowship ရဲ့အကြီးအပွင့်လို့ fellowship ကအရေးကြီးတယ်မန်တော့ fellowship ပေါ့တမန်တရားနဲ့ညီတဲ့ fellowship အခုဆိုရင်ကျွန်တော်တို့ကျမ်းစာသင်တယ်ဆိုရင်ဒီ atmosphere တမျိုးဖြစ်နေတယ်ကျွန်တော် spoil ဖို့ထောက်ပြောမှာလေဟိုကျန်ခဲ့တဲ့နေ့ကျမ်းစာသင်တယ် atmosphere တမျိုးဖြစ်နေတယ်ဒါပေမဲ့အခုတ atmosphere နောက်တမျိုးပဲဒါတော့ fellowship အစစ်မဟုတ်သေးဘူးနော် fellowship ဆိုရင်လာရအေးဆေးဆိုဝဲဝဲမှာထိုင်ပြီးတော့မှပြောကြကျွန်တော်တို့မှကိုနော်လာနဲ့ပြောတယ်သူတို့နဲ့ coffee ဆိုင်မှာပြောပြောတယ်ဒါပေမဲ့ဖျားစကားပဲပြောတယ်သူတိချင်တာတွေမေးတယ်哦ไอ้มาปูပြီးတော့มาบาဖြစ်เลยဆိုกูก็ไอ้เนี่ยมา understanding ကိုปูရတယ်ဘာကြောင့်လဲဆိုရင် relax environment ဖြစ်သွားတယ်လူကဘာ pressure မှမရှိတယ်မကျန်တာတင်းနေတယ်ဆိုတဲ့အမျိုးမျိုးရှိတယ်ဒါက fellowship ဒါကညီကိုချင်းမိသားစုဖြစ်နေတဲ့အတွက်အဲ့ဒီလိုလွတ်လွတ်လပ်ပေါ့ပါပါမိသားစုပတ်ဝန်းကျင်မျိုးနဲ့မိသားရဖွဲ့ရင်းနဲ့ဘုရားရဲ့နှုတ်ဘက်တော်ပြောလာတဲ့ခါမှာအပြည့်ပြည့်နဲ့တယောက်ကိုတယောက်ပူနားလေကိုရင်းမိလာပြီးတယောက်ကိုတယောက်ရင်ဖွင့်ရဲလာအဲ့လိုရင်ဖွင့်ရဲတဲ့အခါမှာအဲ့ဒီရင်ဖွင့်ခြင်းနောက်မှာသူ့အခက်ခဲကိုကိုနားလည်ပြီးကိုခက်ခဲသူနားလည်ပြီးအချင်းချင်းအပြန်အလှန်ဆူတောင်းပေးနှစ်သိမ့်ပေးအားပေးတိဆောက်ဆိုတော့အဲ့ဒီ fellowship ကနေဘာဖြစ်လာလဲ relationship ကခိုင်လာအဲ့တော့မိသားယာကနေယင်းနီးကျောင်းဝင်ဘူးယင်းနီးကျောင်းဝင်ဘူးကနေဒီခန္ဓာကိုယ်ကိုဘာဖြစ်သွားလဲဆိုရင်ပြန်ပြီးတော့မှ build up လုပ်သွားလိုက်အဲ့တော့အသိတော်မခိုင်ဘူးဆိုတော့ fellowship မခိုင်ဘူးfellowship ကိုအရေးမထားတဲ့အတင်းတော့ဘယ်တော့မှမခံဘူး။ကွဲမှာ။တွေ့ coffee တက်။ဘောလုံးကွဲကြောင်းတော့မပြောနဲ့ဘော။ဘောလုံးကွဲကြောင်းပြောပြီးတော့မှအတင်းတော့ခိုင်ရင်တော့ပဲရမှာ
ကိုရီးယားကအကြောင်း fashion အကြောင်း shopping အကြောင်းပြောပြီးတော့မှအတင်းတော့ခိုင်ခိုင်နေလို့တော့မရဆိုတော့တွေ့တဲ့ခါမှာကျွန်တော်တို့အခုကျွန်တော်ဟို point မှာဆိုရင်ဆရာဆိုင်နဲ့ကျွန်တော်နဲ့ဟိုကျော်နဲ့ဆရာရွှေဦးနဲ့ကျွန်တော်တို့တွေ့ကြတယ်တလားလို့ဒီဝင်းကြီးရေးရအကြောင်းပြောလိုက် ministry အကြောင်းပြောဒါပဲပြောလို့ကုန်ကုန်ချိန်လိုက်မောလိုက်တည်မှာအဲ့လားဘီဟာသားတွေပြောအဲ့ဟာသားလည်းအဲ့ ministry ရဲ့ကိစ္စလေးကိုပြောနေဟာသားတွေဖြစ်နေအဲ့လိုမျိုးပေါ့ချိန်လိုက်မောလိုက်တယ်အဲ့တော့ off ပါနဲ့ပျော်နေကြတယ်တည်ဒီထဲမှာမွေးလျော်နေ။အဲဆရာဆိုင်ကလည်းပြောလို့မဆိုဘူး။ပြောလိုက်တာကွာလည်းဒီလိုချက်ပြောတာ။ဒါပေမဲ့ဘာဖြစ်သွားလဲဆိုတော့ဝိညာဉ်ထဲမှာဖြစ်ပြီးချင်းခံနေရတယ်။ကျန်းတာလည်းတင်တာလည်းမဟုတ်။ဟဲ့လားတရားဟောတာလည်းမဟုတ် conference လည်းတက်တာမဟုတ်ပဲနဲ့ဝိညာဉ်ထဲမှာအားရှိနေတယ်။အဲ့တော့အဲ့ဒီထဲမှာပြောတယ်အပြီးပွက်နေထွက်လာ။ပြည်ပြက်ကိုတောင်နားလို့အော်သူကဒီလိုဖြတ်တန်းနေရတာဘူး။ဒါကြောင့်ဒီဆရာတွေကဒီလိုပြောနေတာ။ဒါကြောင့်ဒီဆရာတွေကဒီလိုနေနေတာဆိုတာသဘောပေါက်လား။ကျူရီကဘာဒီစီရတဲ့ဘာလို့မနာချီလဲအဲ့လိုမျိုးရှိတယ်ဒါပေမဲ့တကယ်တမ်းပေါင်းကြည့်တော့သူတို့ဖြတ်တန်းနေရတာကိုသိသွားတဲ့အခါကျတော့နားလည်တော့ဝิญဉ်မြင်နဲ့မြင်တဲ့ကမို့ဆိုရင်ကိုယ် judge လုပ်နေတယ်ဆိုတော့အဲ့ဒါမျိုးဆိုတော့ဒီ leadership team ကအဲ့လိုဖြစ်နေလို့အဲ့ဒီလို leadership team ကချစ်ကျွမ်းဝင်နေတယောက်နဲ့တယောက်ရင်းနေတဲ့ community site နဲ့ suitong ပေးတာကိုမြင်တဲ့အခါမှာ communication ကလည်းအဲ့ဒါကိုလိုချင်တာပါဆိုတော့သူတို့လည်းအဲ့ဒီထဲမှာပါလာလို့တချို့ဇာတိတိတ်ကြီးတဲ့သူတွေကတော့ဘယ်လိုပေါ့နော်ဘယ်လိုခေါ်ခေါ်မလာတဲ့သူတွေအဲ့လိုကြီးအဲ့လားထောင်သွားနေတဲ့သူတွေကတော့ပဲရဒါပေမဲ့တဖြည်းဖြည်းနဲ့အဲ့ဒီလိုလူတွေနဲတစ်ထက်နဲလာရင်သူတို့ကလည်းမနေနိုင်တော့ဘူးသူတို့တယောက်တည်းမှမနေလူကတယောက်တည်းဘလို့မှနေလို့မရနေပြီဆိုရင်သူကဖောက်ပြင်းပြင်းမပြည့်ဝင်ဝင်ဒါပဲရှိအဲ့နောက်ကိုရှိတယ်ဇာတိတိတ်များတဲ့သူကဒီချစ်ချင်းမြတ်တာရဲ့တဟာရထဲဝင်သူကမဝင်မဲမနေနိုင်တော့ဒီတဲ့ဝင်သူမြတ်တာနဲ့ဆက်ဆိုင်ဆက်ဆိုင်မဆက်ဆိုင်သူလဲရတော့နှမျိုးပဲရှိတယ်အဲ့တော့ဟုတ်ပြင်းပြင်းပြင်းပြောင်းလဲဒါပဲရှိတယ်။မွေးသူတယောက်လည်းလက်ဆောက်ဖြစ်ပြီလေ။အပါကြောက်လို့ဒီဟာကြီးကတဲ့ပြတော့မှလိုချင်စရာကြီးဖြစ်သွားပြီ။ဒီနေရာကြီးကိုထားခဲ့ပြတော့မှအဲ့လမ်းမှာလည်းကျွန်တော်ပြောတယ်အကယ်၍များတွားပြီဆိုရင်တော့မှအဲ့ဒီလူဒုက္ခရောက်ပြီဆိုရင်သူ့ကိုနားလဲပြေးနိုင်မဲ့တနေရာရှိတယ်ဆိုတာသိပြပါလား။သူ့ကိုဆူတောင်းပေးမဲ့နေရာသူ့ကိုနှစ်သိမ့်ပြီးဒီဆောက်ဘယ်လိုပဲဖြစ်ဖြစ်သူဘယ်လောက်ပဲမားခဲ့မားခဲ့သူ့ကိုပြန်ပြီးလက်ခံပြီးတော့မှအညီကိုပါမှုတင်မယ်။အဲဒီတော့ငါတို့ဆူတောင်းပေးမယ်။မင်းလူတွေကငါတို့ကူညီမယ်။ဆိုတဲ့နေရာတနေရာရှိနေလိမ့်မယ်။အတင်းတော့မှအဲ့ဒီနေရာမရှိတဲ့အခါမှာဒီလူတွေက wandering နဲ့ပဲတာရီတာရီပြရနေပြီတော့။ဒီနေရာငါ့ကိုဝိုင်းပြီးစီရင်ကြမယ်နေရာမဟုတ်ဘူး။ဒီနေရာငါ့ကိုဝိုင်းဆူတောင်းပေးမယ်နေရာဆိုတော့သူကသိနေတယ်။သူတို့ဇာတိတိတ်ကြီးလို့တာဒီနေရာကိုကြောခိုင်းကောင်းကြောခိုင်းတော့လေ။အချိန်တန်လို့ဒုက္ခရောက်ပြီဆိုရင်သူ့ကိုစီရင်ချက်မချပဲနဲ့ဆူတောင်းပေးမယ်တိစောက်ပေးမယ်နေရာပြန်ရောက်လာပါဒီရတဲ့ကျွန်တော်လိုက်ခေါ်လို့မရချို့လို့ကခေါ်ရင်ပြေးတယ်။အဲမဲ့မေတ္တာဒီမေတ္တာရဲ့စောက်ဝိုင်းရှိနေတဲ့နေရာဆိုရင်မခေါ်လဲသူကပြန်ရောက်လာ။အဲတော့ဒီတင်းတော်မှာဒီ leadership team ပေါ့နော်။ leadership ဘယ်နေရာမှာပဲရှိရှိအားလုံးကမဖြစ်ရမယ်ဆိုရင်တကယ် brotherly fellowship godly fellowship တမန်တရားနဲ့ဆက်ဆံတဲ့မေတ္တာရှိတယ်ကျေလို့အစီအစဉ်နဲ့ဟလာဆူတောင်းမယ်ပရိသတ်ဝါရှစ်လုပ်မယ်ပြင်တရားဟောမယ်ပြင်ဆူတောင်းပြီးအစားစားမယ်ဒါနဲ့ပဲလည်နေသူလည်းကြီးဝင်လာဘာမှလည်းကိုယ်ရင်ဖွင့်တဲ့အချိန်လည်းမရှိဘူးတယောက်တယောက်လည်းကိုကနားလည်ပြင်းနေရဆိုတော့အဲ့မှာအကောလုံးအတင်းတော်တွေကအစီအစဉ်နဲ့အားလုံးကိုသွားပြီးအဖက်ရိုက်တော့မသိဘူးဘာဖြစ်လို့ငါတို့တင်တော့ तू ကဘာဖြစ်လို့ဖြစ်ဒီလိုဖြစ် तू ကဘာဖြစ်လို့တားလည်ညုံထုံးနေ तू ပါခံစားနေတယ်ကိုကမသိဘူးမတိရပါဘူးလေကိုဆူတောင်းပေးဖို့တော့ကိုကပြင်နေရတယ်။ဒါပေမဲ့ तू ကသိစာတိဆန္ဒပဲလို့ကိုကချက်ချင်းပြောပြလိုက်တာ။အဲ့လိုပြောကြတဲ့ကွာစာတိဖြစ်နေဒီကဲ။ဆိုတော့ဒီ godly fellowship ။ဒါကြောင့်ကျွန်တော်နေရောက်တဲ့နေရာတိုင်းကျွန်တော်ပြောတယ်ဒီမှာပဲပြောတာမဟုတ်ဘူးကျွန်တော်အမေရိကရောက်တဲ့အဲ့လိုပဲပြောတယ်မင်းတို့တယောက်နဲ့တယောက်တွေ့ပြီးမှကော်ဖီလေးပါလိမ့်တောက်ကြလို့ကော်ဖီတောက်ပြီးတော့မှချင်းချင်းတယောက်ကိုတယောက်ဒီဆောက်ကြပြောကြလို့ဒီလိုပဲအလာပါတလာပါပြောကြ။ကျွန်တော်ကော်ဖီဆိုင်နေသွားတယ်။သွားပြီးပါဒါပဲပြောတာ။တို့ပြောအဲ့ဒါလေကျန်းစာတည်တနိုင်ဆိုတော်တော်ကြာတယ်လို့ထင်တာနော်အဲ့ဒီမှာထိုင်ကြတယ်3နိုင်ဘယ်လိုကုန်သွားမှမသိပြောနေတာပြောနေတာဟာပြောခိုင်တဲ့ကျွန်တော်တို့ပဲအများကြီးပြောတာပါကျွန်တော်ဆိုကျွန်တော်ကအများကြီးသိတဲ့လူကိုဆိုတော့သူကနားထောင်ရင်းနဲ့နားထောင်နေလူကလည်းကိုနားထောင်တာဘယ်တော့ကြာသွားမှမသိကိုလည်းပြောနေတာပါစကအမျိုးဖောက်လည်းပြောနေကိုလည်းဘယ်တော့ကြာသွားမှမသိဒါပေမဲ့အဲ့လိုလေ spike ကိုကြီးနဲ့တင်ပြီးဆိုရင်တော့ဟိုကညောင်းတို့လူကြီးကတိုက်ခိုက်တယ်အဲ့တော့ relax mode မဖြစ်ဘူးလေအဲ့တော့ fellowship ရဲ့ power အဲ့ကြီးအဲ့ဒီ fellowship
်တယောက်နဲ့တယောက်တခုရှိတာက fellowship လုပ်တဲ့အခါမှာတတ်နိုင်တဲ့လောက် transparency ပေါ့ဒီ group လေးကတတ်တတ်ဟို group လေးကတတ်တတ်မလုံနဲ့အဲ့ဒါ point ရှိတယ်အဲ့တော့အားလုံးကိုအသိပေးအကယ်၍များဒီဟိုအထဲမှာဟိုဖြစ်နိုင်ပေါ့နော်ဒီ circle ထဲမှာရှိတဲ့သူတွေကတယောက်နားလည်ပြီးလို့ဒီ fellowship ရှိတယ်တို့ရဲ့ဒီလူစားကြမယ်ဒီတောက်ကြမယ်ဒါမှမဟုတ်ဒီနေ့ဒီအိမ်မှာတို့ရဲ့ fellowship လေးလုပ်ကြမယ်နောက်နေ့ဟိုအိမ်မှာတိတ်များလာရင်တော့အဲ့ဒါ date နေ့ခွဲပြီးလုပ်ရလို့ပေါ့ဒါပေမဲ့အနည်းဆုံးတော့ရှိတဲ့လူ2ယောက်3ယောက်အနည်းဆက်ဆုံးတာဝန်ယူထားရတဲ့သူတွေဟလာ worship team ဆို worship team က fellowship ရှိနေဝင်လို့ရတယ်ပြီးရင်ဟလာ elderly team က elder team ကလည်းတို့ကဒီ fellowship ရှိနေဝင်လို့ရတယ်ပြီးရင်ဒီ team တွေကလည်းအချင်းချင်းအပြန်လန်းရှိနေဖို့လိုပြန်ရောဒါဆိုရင်စာတန်ကဘယ်ပေါက်ကမှဝင်လို့မရတော့အဲ့လိုမျိုးတက်ဖြစ်နေဆိုအဲ့ဒီခြားထဲမှာစာရန်ဝင်ပြီးတော့မှဒီမော်တော်ဘီကယ်လုတ်သွားတယ်ဒီမှာမီးနေဟိုမှာမီးစိမ်းအဲ့လိုတခြားလုတ်တော့မှအဲ့ဒါကျွန်တော်အဓိကမြင်တယ်အတင်းတော်တွေဖြစ်တဲ့ပြဿနာအဲ့ဒါ relationship ပေါ့ဘာလို့ relationship မခိုင်လဲ fellowship မရှိဘူးကျောင်းထဲကြောင့်မပြောကြဘူးပြောလို့ရမှလည်းမသိဘူးစိတ်ချသူငါပြောလိုက်လို့သူများသွားသိကြပြီလို့အဲ့လူတိုင်းတော့လည်းပြောတတ်တာတော့မဟုတ်ဘူးတကယ်တော့လည်းတကယ်တော့ကိုကသူ့ကိုဒီလိုပဲပြောလိုက်တာကိုတယောက်ကကြတော့ကိုကဒီကချားလို့ဆိုပြောမှနောက်တယောက်ကတင်းသွားပြောတာဒီလူကိုပြောလိုက်လို့ဟိုလူကိုသူသွားပြောတယ်လို့ထင်မြန်ရောအဲ့တော့အဲ့မှာစာရန်ကခလောက်ဆန်တော့လာတကယ်နဲ့ကိုကအချင်းချင်းတယောက်နဲ့တယောက်အရန်ရင်းနှီးကြောင်းဝင်နေပြီဆိုရင်ဒီလူကအတင်းပြောတတ်တယ်လားမပြောတတ်ဘူးလားနောက်ဆုံးကိုနဲ့ပေါင်းရင်းနဲ့တော့မှသူ့ရဲ့အတင်းပြောတတ်တဲ့အလေးကပျောက်သွားပြီဆိုတော့လေကိုသိနိုင်သေးတာပဲကိုကကျွန်တော်တယောက်နဲ့တယောက်ဒီလိုပဲသိကြအပေါ်ရန်ပဲသိကြအတွင်းချကြမသိကြဘူးအဲ့တော့ fellowship ကိုကျွန်တော်တာဝန်ထားကနဦးတင်တော့အဲ့ဒါရှိတယ်။သူရဲ့ worship က fellowship ပြန်နေပတ်။ချင်းချင်းတူတူစားကြတယ်၊တောက်ကြတယ်၊ဒီပြောက်ကိုပွေကြတယ်။ဒါစားကြတယ်၊တောက်ကြတယ်၊ကိုပွေကြတယ်။အလာဘတာလာဘပြောလဲ။ဘုရားရဲ့နှုတ်ကပတ်တော်တွေကလည်းပြောနေ။ယောက်ျားယောက်နားလည်းသိနေ၊ယောက်ျားဆူတောင်းပေးနေ။ယောက်ျား။ဘာလို့သူတို့မှအဲ့လိုမစည်းရသေးဖို့ပဲရှိရတယ်။ဒါကြောင့်လေအပြင်ကသူတို့တတ်ဖို့ချောင်းနေ။ဒီခေတ်မှာတော့အပြင်ထွက်လဲ။ညင်ရတဲ့လူကတော့တတ်တဲ့စိတ်မှမရှိတာ။ဆိုတော့ Israel လက်နေကြတယ်။ခုခေတ်မှာကအပြည့်ထွက်သွားတဲ့တိတ်မှလေဒီခေတ်မှာတော့စာတန်ဆောင်နေတော့မသိဘူးအဲ့လိုဒီစာဝိုင်းနေမှာအဲ့တော့ the fellowship relationship and the body အဲ့ဒါကစံဒီတစ်ခုပြူလာနေသွားပြီအဲ့ဒီ body ကတော့အပေါ်ရံပဲရှိလိမ့်မယ်ချိန်ပြေပြူကြပါမယ်ဒီတူဒီလိုထိုင်ကြတော့3နာရီ3နာရီလို့ကြာကျေးဇူးပဲ။ဒါတော့မှကော်ဖီမပါဘူး။ကော်ဖီဆိုင်မှာဆိုရင်မနေ့ကျွန်တော်ညီတယောက်ကိုကျွန်တော်ကောင်ဆယ်လင်လုပ်ပြီးတော့မနေ့10နာရီကနေညနေ6နာရီတနေရာထဲမှာထိုင်ပြီးစကားပြောတယ်။ဘလောက်ပြောတယ်လဲ။ Trust me ဒီဆိုရင်ကျွန်တော်စီလာလာပြီးတော့အဲ့ဒါကျွန်တော်တို့သွားပြီးတော့မှသမင်းစားတဲ့ဆိုင်လေးမှာသွားစကားပြော။ဘောငူမို့သူကျွန်တော်ပြောဘယ်လိုဖြစ်လို့စကားတွေထွက်လာနေလဲ။ပြောနေမနေ့ညနေဖောင်ဆောင်သွားတယ်။ဘုရားကျောင်းထဲမှာလူတယောက်ကတရားဟောကြအဲ့လိုထိုင်နေမှာ။ဆန္ဒတင်မှလည်းထိုင်နေမှာဘူး။ဒါပေမဲ့အဲ့လိုပြောပေါ့နော်တကယ်ဘုရားဝိညာဉ်တော်အဖြစ်ဒီ fellowship ထဲမှာပူဆောင်ခြင်းခံရတဲ့အခါမှာဒီနေ့ကောင်ထိုင်လဲမပြင်းမမ်းဘူး။ကောင်းလဲမပူဘူး။ဒါပေမဲ့အားလုံးပူဆောင်စီရဖြစ်။နောက်ဆုံးအဲ့ဒါမရှိတဲ့အတွက်တင်းတော်တွေကလာရင်ဟန်ဆောင်ကြီးပြုံးပြန်ပြီးကောင်းလာပြီးဟန်ဆောင်ကြီးရှောက်ပြောတဲ့တော့ခုလောကမျက်နှာဖုံးနေတယ်တကယ်တမ်းကြအာဖလာလေးအာလူးလေးပေါ့ကျွန်တော်ပြောတာလည်းတော့များနေပြီနော်မိကောကနည်းနည်းလေးကျွန်တော်ဖြေတာများမကောမမရတာမသိဘူးကျွန်တော်စောစောအချက်တွေနဲ့ကျင်းရမင်းဝင်တော့အားလုံးဘာလို့ကောင်းလေးလောက်ကြလဲအေးပြန်နားထောင်ပေါ့နားထောင်နိုင်မလားလို့ဒီလိုပြရလဲအတီးလားဆရာသမားကမျက်စောင်းခိုးတော့ဘုရားဆရာသမားကပြန်တယ်အချင်းနေမစောင်းခိုးတော့ချင်းချင်းမျက်စောင်းအချင်းချင်းမျက်စောင်းခိုးနေဆရာသမားပြန်ရောက်တော့ပြန်ရောက်ရှိတယ်ရှိတယ်ကျွန်တော်အကြီးအကျယ်ဒုက္ခပေးခဲ့တဲ့အမှုတော်ကိုရှင်အခုတို့နဲ့ကျွန်တော်အေးစေးနေနိုင်တာပဲတကယ်ကိုညီကိုလိုပြန်ဖြစ်သွားတာတကယ်ကိုတကယ်ချင်းအရင်ခောက်လို့ပဲကို့အရင်တော့ဘာမှမလုပ်ခဲ့တယ်လို့ပဲခံစားအဲ့
အဲ့လိုရှိတဲ့ဟာပါအဲ့တော့ကျွန်တော်ကဒီအခေါ်မလဲ Sunday service ကိုပဲ focus လုပ်ရင်းလုပ်ရင်းနဲ့ fellowship တွေပြုတ်ပေါ့အဲ့တော့အပြည့်ပြည့်နဲ့ Sunday service ကဟန်ဆောင်မှုဖြစ်တော့ဘုရားလည်းမကြိုက်လူလည်းမပြောဖြစ်တော့ဒါက godly fellowship ဘာဟုတ်ချာမှာ service တဲ့ fellowship ကပုံမှာရစ်ပလင်တဲ့ခြင်းဆိုတာလေကျွန်တော်တို့မြင်ရတယ်နော်ဒါပေမဲ့ကျန်တဲ့အချိန်က fellowshipပြန်ရပြီဖယ်လို့ရှိလို့စစ်ပြန်တဲ့အချိန်ကတော့ပူပယ်တဲ့အချိန်မှာဝင်ချနေချိန်ဖယ်လို့ရှိဒီလိုဖျားပြောထားတဲ့နီလန်းနဲ့ပူပယ်တဲ့အမှုရာတကယ်အစ်စ်မှထွက်လာလို့အတွက်နောက်ဆောက်သူတို့ဖျားနဲ့တွားလာကြတယ်။ဖျားနဲ့လည်းပိတ်တော့ကြတယ်ကော်ဖီတော့ကြတယ်ပေါ့ကွာဒီနေ့စကားနဲ့ချုပ်မစိုးဘူး။ကော်ဖီရေးနေရှိတယ်။ဟုတ်ကဲ့ကျွန်တော်အဲ့ဒါ fellowship ကိုရမ်းတမုန်ခံဟိုရင်တော့ဆိုရင်ကျွန်တော်ရန်ကုန်မှာကျွန်တော်ဒီတော့ဆရာဆန်တို့ဆရာတွေပေါ့ဘယ်ဒီကိုတီတီတီဆိုရအဒီဆရာတွေကလည်းဖိတ်တော့တောက်ခိုင်းမဟုတ်စကားပြောတာပါလေးငါးနိုင်ကြာကိုလည်းနောက်လိုက်သွားတော့လေအဲ့လေးငါးနိုင်ရမကြာလို့ပဲတဲ့ဟာအချိန်နဲ့မြန်းတာအဲ့လိုဖြစ်သွားတရားဟော Sunday service ဆိုရင်နှစ်နိုင်သုံးနိုင်ဆိုတိတ်ကြာရခင်ရတယ်ဒါပေမဲ့အဲ့ဒီ fellowship ဆိုအဲမပြီးနိုင်ဘူးမပြီးနိုင်လဲကြာတယ်လို့ပုံမတင်ဘူးကွာပြီးတော့မပြန်ချင်ဘူးကွာဒါကြိုးကျော်ညကလေးရှိပါတယ်တကယ်တကယ်ဒီရှိအဲ့လိုပဲနော် worldly fellowship လိုက်တိုင်းတောင်းလို့နဲ့အဲ့ဒါမရောနဲ့ပေါ်လုံးဘွဲကြောင့်ပြောတဲ့သူတွေအဲ့လိုပဲဆက်ပြုတ်ပြန်လို့မပြီးဘူးကိုရီးယားကကြောင့်ပြောတဲ့သူတွေမပြီးနိုင်အဲ့တော့ဘာနဲ့မပြီးနိုင်မစည်းနိုင် fellowship လုပ်ပြီးလဲအဲ့ဒါအရေးကြီးတယ်ပြန်ပါကြတယ်တရားနဲ့တရားအပြန်ဆူတောင်းပေးဖို့လိုတယ်ဆူတောင်းပေးတယ်တခါကျရင် तू ကနည်းနည်းပဲပြောတာနော်ဆူတောင်းပေးနေကိုယ့်ထဲကနေဖရားက तू မပြောတဲ့ကိစ္စတွေပါကိုယ့်ထဲကနေဆူတောင်းပေးတော့တာအဲ့ဒါရှိတယ်လူတင်တဲ့နေတွေ့ကြတယ်တင်တဲ့နေတွေ့တဲ့အစီအစဉ်မျိုးမှာဟိုကအဲ့လိုမျိုး fellowship လို့တရားကိုတရားကိုယ့်ရဲ့တကူဦးကပေါ့နော်စံပြအဖြစ်နဲ့ဆူတောင်းချက်တင်ပြီးတော့မှပြန်ပြီးတော့မှဆူတောင်းခံပေးလို့ကျွန်တော်ဒါလေးခံစားနေရတယ်တရားလေးရင်ဆိုင်နေရတယ်ကျွန်တော်ဆူတောင်းဒါဆိုရင်ကျန်တဲ့လူကလည်းဒီနေရာမှာငါရဲ့အခက်အခဲကိုရင်ဖွင့်ပြီးတော့မှဆူတောင်းခံရရတယ်ဆူတောင်းပေးမဲ့သူတွေရှိရဆိုတာသိသွားအဲ့ဒါမျိုးကြတယ် intercessory ပေါ့ stand in the gap ရဲ့ not alone ဖြစ်ပါလေဆိုရင် intercessory ဂျာခံဆူတောင်းပေးခြင်းအဲ့တော့ကျွန်တော်တို့မှာဆိုရင်ကျွန်တော်ဆူတောင်းတဲ့ကောင်ကဘာလို့လဲဆိုရင်ကျွန်တော်ကကျွန်တော်အတွက်ဆူတောင်းကျွန်တော်ကကိုမလာအတွက်ဆူတောင်းကိုမလာဆရာချူတဲ့ဆူတောင်းဆရာချူရတဲ့အဲ့လိုဆူတောင်းနောက်ဆုံးကျတော့ကျွန်တော်အတွက်ဒီဘက်ကကဆူတောင်းပေးတာဖြစ်သွားတယ်ဘယ်သူမှမလွတ်ဘူးအဲ့တော့ကိုကကိုယ့်အတွက်ဆူမတောင်းမဲနဲ့ကိုအတွက်ဘုရားကစူတောင်းပေးနေတဲ့သူထားရပြီလေ intercessory prayer စိတ်ချကိုအတွက်ကိုစူမတောင်းလဲစူတောင်းပေးရတယ်ရှိနေပြီအဲ့တော့အစဉ်စူတောင်းပေးတဲ့အပိုင်းလည်းရှိတယ်ရင်ဖွင့်တဲ့အပိုင်းလည်းရှိတယ်ချင်းချင်းတယောက်ကိုတယောက်ပြီးဆောက်ပေးတဲ့အပိုင်းလည်းရှိတယ်ဒီနေရာကရဲ့မြစ်တာစီစဉ်နေတာနောက်တစ်ခုရှိတယ်အခုဆရာချူကိုကျွန်တော် quiet timeကြည့်တဲ့နီလန်ပေါ့ဒီ sample ကျွန်တော် set လုပ်ပေးတာ quiet time လုပ်စေတယ် quiet time လုပ်တဲ့ကြိုးကြီးစွာပါလဲဆိုတော့ကို့ဖေရတိုက်ရိုက်ပြောတဲ့အရာတွေကို record လုပ်ထားလို့ရရေးတဲ့ခါမှာလေအဲကြောင့်ကို့ဖေရစကားပြောရနော်ကိုမရေးတာမပြီးပါဘူးအဲ့တော့ဖေရပြောတယ်ဘာလဲမသိဘူးဖြစ်တော့ဒီဘက်လောက်နေကိုသတိမရတော့ပြောမှန်းတော့သိတယ်အဲ့ဒါဘာပြောမှန်းမသိဘူးအဲ့ဒါအရန်တံပိုးရှိတဲ့ခါမှာလည်းသိတယ်ဆိုတော့ quiet time ကြီးတဲ့ကောင်ကိုဖျားနဲ့အချိန်ကြီးပြီးဖျားစကားပြောတဲ့အရာပေါ်မှာဒီ jump bike လေးနဲ့ဟလာဖျားဖွင့်ကြတဲ့အရာကိုရေးကိုယ့်ရဲ့တက်တာကိုဖြစ်တဲ့အရာကိုရေးပြီးဆူတောင်းချက်လေးရေးလိုက်အချိန်တန်လို့ကိုကဆွကြောက်ဆွဆွအဲ့လို gathering နဲ့ fellowship ကြီးလုပ်တဲ့အခါမှာလိုအပ်လို့ကဲနည်းနည်းပါဝင်ငါရအောင်ဆိုရင်ကို့မှာပြောစရာဝင်ငါစရာ share လုပ်စရာရှိနောက်တစ်ခုကကိုယ်လည်းဖျားတန်ကိုတာရွေးရှင်းလင်းစွာကြားတတ်လာကြားတတ်လာproper နီလာနဲ့ကိုကဆုပ်ယူခြင်းအဖြစ်ပြီးရင်တစ်ခါလေကြာရင်ကျွန်တော်တို့ရဲ့ဒီအတက်တာမျိုးပြဿနာလေးကြုံတဲ့အခါမှာအဲ့ quiet time ပြန်လှန်ကြည့်လိုက်ဖျားကုတ်ကိုပျော်ထားပြီးသားဂတိစကားဒါမှမဟုတ်ဂတိပေးစကားဒါမှမဟုတ်တိဆောက်ပေးထားတဲ့စကားကိုပြန်တွေ့လိုက်ကို quiet time ကိုပြန်ဖတ်ပြောင်းမှာအော်ဖျားကောက်ပျော်ထားပြီးသားလို့အဲ့မှာကိုကရဲရင်ချင်းကြုံချင်ချင်းပြန်ရှိသွားဖျားကို quiet time ကိုစကားပြန်တွေ့
ไอ้ record เนี่ยละกันมันขึ้นတော့ပြီးရင်အကယ်၍များကိုယ့်ကိုဘုရားကအမှုတော်ဆောင်ဖို့အတွက်ခေါ်တံကိုကိုရှင်းရှင်းလေးလေးကြားလို့ဆောင်မယ်ဆိုရင်တော့မှကိုလေ့ကျင့်ပြီးသားဖြစ်နေတယ်ဘယ်ဘယ်တစ်ခုမှအကျိုးမရုပ် fight time ကြီးတယ်အခုဒေါက်တာသိန်းချင်းတပည့်တော်တော်များများကွဲတိုင်းနဲ့တက်လာဆရာဆန်တို့ကကွဲတိုင်းကြီးတယ်တိတ်တန်တစ္ဆာရှိနောက်ပိုင်းတော့တို့ကအဲ့လိုနီးလမ်းနေတော့မရှိတော့ဘူးဒါပေမဲ့တို့ကအများအားတို့နီးတို့ဟန်နဲ့တို့လုံးမကြားအဲ့တော့အဲ့ဒါလေးလည်းလုပ်စေချင်ဆရာ choosing ကိုကျွန်တော် sample ပေးတာသူကဘယ်လိုဖြစ်နေလဲဆရာကြောင့်မှာပါဝင်တဲ့လူတွေကဟိုကိုယ့်ရဲ့ခန္ဓာအလျောက်ဒီဟလာဒီဘုရားကြောင့်ဒီဘုရားကြောင့်ကျွမ်းကျင်ကြတယ်ပြီးတယ်ဆိုတီးတာကျွမ်းကျင်ကြတယ်ဒါပေမဲ့နှုတ်ဘွက်တော်နဲ့ပတ်သက်လာပြီဆိုရင်အားလုံးကအဲ့လိုတင်လာအဒီအတာလည်းဖြစ်ပေါ့နှုတ်ဘွက်တော်ထဲမှာမမွေ့ဟလာအလေးလာမသိပဲနဲ့ဟိုမရှင်းလင်းမဲ့နဲ့ဒီလုပ်တွေကျွမ်းကျင်နေတာအနေများတယ်အနေများတယ်အားလုံးကနှုတ်ဘွက်တော်ကိုတရားဟောဆရာတရားလို့မသိရင်တော့မှကျမ်းစာတင်နေလူတရားလို့နားမလည်နေရင်တော့မှမပြောနိုင်နေရင်တော့မှအများတဲ့ကို့မှာပြောเสียလူတွေကိုရှင်းရှင်းလင်းလင်းတိပေးเสีย message ကတော့ရှိနေတာနှုတ်ဘွက်တော်ကအဲ quiet time ရဲ့အကျိုးကျေးဇူးအဲ quiet time မှာအဲ့ဒါကိုပို့ပြုစုပို့ဆိုကျွန်တော်အဲ sample လေးဆရာဆရာပေးတာကဲရည်မြောက်ပါဖြစ်လို့ရှိရင်လုပ်စီချင်းသူတို့ leadership team ပေါ့ကိုကအဲ့ဒီလာတဲ့မှာအကျိုးခံစားရပြီဆို communication ပြီးတော့သူတို့လည်း power လာစေသူတို့လည်းဆွဲခေါ်ပေါ့အဲဆိုရင်အစ်တော်တို့ကလောကနှုတ်ဘတ်တော်နဲ့ပတ်သက်လာရင်တကယ်ကိုတောင်းတမှုဖြစ်ပါမယ်ဘယ်ရောက်ရကိုတော့ပြောရစီပြောလုံးလုံးတားယူပါအခုဆရာသိန်းတပည့်တော်တော်များများတို့ခုဝင်ငှားနေတဲ့အခြေခံအဲ့ဒါတကယ်ကိုတက်မှာကပပပြီးတော့မှဘယ်အရင်တို့တော့ပြုမယ်အဲ့ဒါအဲ့ဒီကနေဆက်လာတယ်ဖိုက်တာဘယ်ပြောရရင်တော့လက်ကိုအတွက်အကျိုးရှိဘယ်ပြောရဘယ်ပြောရအကျွန်တော်အမေရိကန်မှာအဲ့ဒါကြီးလုပ်တော့အဲ့ဒီခလေးမလေးကမှပြောလို့ရှိတယ်ကျွန်မကတော့မသိဘူးလေစိတ်ထဲမှာဆရာလေးဝဲဖရဲစကားပြောလို့ရတယ်လို့ထင်တယ်အခုအဲ့ဒီ quiet time ရှိတော့မှဟောလေဖရဲကဒီလိုပြောလို့ရမှာလေသိတယ်ແຮງເດີ້ເອົາກີ້ຢາຢູ່ຢູ່ເດພະອົກຊິພະຍາດແນ່ວ່າພະຍາດແນ່ນ້າຕ້ອງຈິນແນ່ພະຍາດຕ້ອງນ້າຕ້ອງຈິນແນ່ສັນນາຊິດັ່ງຊິພະຍາດຜູ້ຜູ້ຕ້ອງຕ້ອງດາເມດຕາມູຖ້າແດ່ຕັດຕິແນ່ເດີ້ດາລີ້ໂຄໄຟຕາມຢູ່ໃນຢີຊາຄຸນເນາະວ່າຊິໂຕຊໍລົມທະຊິນນີ້ບາຍລົງຢີນີ້ຊໍລົມທະຊິນຕ້ອງຕ້ອງໄຟຕາມຢີຕັດຢີຍາຈົນເຮົາປ້ານຜູ້ແດ່ໂຕລະກ້ານເອົາအကြိမ်တို့ဝေခမယ်ဆိုရင်ဝေခခမ်းမယ်ဆိုရင်တော်ရည်ဖြစ်နေတယ်။အဲတာမန်လူငယ်လေးတယောက်ပဲ။အဲဆိုဒါဆိုဒီထဲမှာလည်းဘယ်သူမှမဆိုချိန်ဒါလို့ဘုရားခွင့်ပေးဟို share မယ်ဆိုရင် share ရရှိနိုင်လို့ရတယ်။ဟို quite time ကြီးမယ်ဆိုရင်အဲအားလုံးတော်တော်များများပါလဲဆိုဆရာတွေပြောတာပဲပြန်ပြန် repeat လုပ်နေကြတယ်။ဟာဟိုဆရာဘယ်လိုပြောသွားဒီဆရာဘယ်လိုပြောသွားဒီဟာကိုခွန်အားရအဲ့ဒီတရားတရားကိုပြောရတာရှိဘောလုံးမိညာနေဖြစ်ဆိုပိုက်တိုင်းကြီးတဲ့သူမှာတော့တရားပြပြပြောရတဲ့ဖြစ်ရှိโอเคမိလည်းမမိကြဘူးစတိနာလည်းဘာလို့ရှိပဲလဲမဟုတ်ဘူးဒီနာလည်းဟုတ်ပါလည်းဟုတ်စားမယ်ဒီဒီကနေပဲပြဿနာရှိသွားချင်ရမယ်เนาะနောက်ပရောဂရမ်ကဲမွေးကြံမေးပါကျွန်တော်ကအကောင်လုံးဟမ်အော်စီစတာလိုချင်တယ်ဘယ်လိုလဲအဲ့ဒါကခရအေးချင်တော့ဘယ်ကြာအော်ရတယ်ခိုင်းလရှိတယ်ပြပြလို့ခိုင်းတယ်ကွရှင်ကွရှင်ဆက်ကနေရှိတယ်ဗျာနော်ဆရာဘုရားစာ30စာ60စာ30အရင်စာအရင်ရှင်းဘယ်ပန်းစာတဲ့တော့သုံးနေတတ်တယ်အော်အဲ့ဒါတော့ကျွန်တော် revelation ဘုရားကျွန်တော်မပြတ်တော့အဲ့ဒါဆရာ sign တင်တော့ sign ကျွန်တော်အဲ့ဒါကျွန်တော်ဆင်ကျင်ထားတဲ့နေရာအဲ့ဒါမရှိဆိုတော့ဒီကလာမြေချောင်းနဲ့ပြောတော့တယ်တွတ်အမြဲတမ်းဖျားရဲ့စကားကတပိုင်းမရှိတာ။ကျက်ကပိုင်းပေါင်းများစွာရှိတယ်။ဒုတိယရဲ့အခြေခံအပြည့်အနည်းဆုံးနှစ်ပိုင်းခွဲရတယ်။နိုင်ငံတော်နဲ့ပြောမှာဆို
င်ငံတော်แท้ကိုရောက်တဲ့အပိုင်းနိုင်ငံတော်แท้มาตั้วတဲ့အပိုင်းဘာတူဒီชั่วငါဒီလမ်းကြီးတက်တော့အပြင်ကလူတွက်တော့แท้ရောက်တဲ့လမ်းအแท้ကလူတွက်ကြတော့ပန်းနိုင်ရောက်တဲ့လမ်းဒုဒိတ်ကမတူဒါကြောင့်နိုင်ငံတော်ရဲ့တရားစကားလို့ပြောရင်နိုင်ငံတော်แท้ကိုရောက်ဖို့ပြောတဲ့စကားရှိမယ်နိုင်ငံတော်အแท้มาပြောတဲ့စကားရှိမယ်အแทမှာပြောတဲ့စကားရဲ့အတိတ်ပဲဆိုလို့ရင်းနဲ့အแทကိုရောက်ဖို့ပြောတဲ့အတိတ်ပဲဆိုလို့ရင်းမတူဘူး။ဆိုတော့များသောအားဖြင့်ယေရှုကငါဒီလမ်းကြီးဖြစ်တယ်လို့ပြောရင်လူတွေကကယ်တင်ခြင်းရတဲ့ကိစ္စပဲစဉ်းစားတယ်။အဲ့တော့အဲ့ဒီလိုနားလည်တဲ့လူကဆက်ပြီးတော့ကိုကကယ်တင်ခြင်းရပြီအဲ့တိုင်းပဲဆက်နားလည်ပြီဆိုမှတော့ဆိုတော့ကယ်တင်ခြင်းရပြီလေ။ဒါဆိုယေရှုကလမ်းကြီးမို့တော့ကယ်တင်ခြင်းရပြီတဲ့သူကယေရှုကလမ်းကြီးမို့တော့ဟုတ်လားဟုတ်လားသူပြောတာကဘယ်ရောက်မှာလဲပန်းနိုင်ပြန်လဲငါကအမိမပြုတ်လေကင်မရာထံကိုရောက်တာကင်မရာထံကိုရောက်တာကယ်တင်ခြင်းကိုပြောတာမဟုတ်ဘူးကယ်တင်ခြင်းကကယ်တင်ခြင်းရတာနဲ့ကင်မရာထံမရောက်ဘူးမရောက်ဘူးကင်မရာဆိုတာတဲတော်မှာ30နောက်ပေါ့နောက်ဆုံးနောက်ဆုံးပိုင်းဒါဆိုယုံကြည်သူတိုင်းအဲ့ဒီအနေထားရောက်မှာမရောက်ပါဘူးဒါဆိုခရစ်တော်ဒီဟုသောလမ်းကနိုင်ငံတော်ထဲမှာလည်းအဲ့ခရစ်တော်ဒီဟုတဲ့လမ်းနဲ့မသွားရင်ပန်းနိုင်ဆုံးမပြရသူကနိုင်ငံတော်အထဲတော့ရောက်တယ်အဲ့တော့သူအထဲကိုရောက်တဲ့ဇာတ်ပဲသူသိပါဘူးအထဲကိုရောက်တဲ့လမ်းကိုပဲသူလျှောက်အထဲရောက်ရင်သူလျှောက်ချင်တယ်လျှောက်တော့အခုပြောကြည့်သူတော်တော်များများနိုင်ငံတော်ထဲတော့ရောက်လာတယ်နိုင်ငံတော်ထဲရောက်ရင်ကိုယ့်လမ်းနဲ့ကိုယ်သွားတယ်ခရစ်တော်ဆိုတဲ့လမ်းနဲ့မသွားတော့ဘူးအဲ့တော့ဖျားရောက်စီခြင်းနဲ့မြောက်တော့ဆက်ကူဆက်ကူရဲ့ที่เกี่ยวกับเราที่จะมาเราไปที่นี่ไม่ต้องทําทางเออตรงนั้นเสียเอาพี่ชิงค่ะเราเหมือนเสียมันไม่รู้จักเสียคือเกี่ยวกับตะกะเต็งที่แล้วจะมาที่เราเนเน่นี่ก็อย่างอ่ะมาชิงยอห์นตัวเนี่ยต้องกินตีนเนี่ยจีติวแล้วนะตัวเยรูซาเล็มยกติวแล้วนะตัวเอเบเนียยอมมั้ยเลยตีนจาเตียเบมายอมมั้ยสักเช่นละนี่สุดเลยยอมมั้ยเออไอ้ตรงเนี่ยบักกว่าเส้นตั้งกว่าเหรอวะเออคือฉันรู้สึกอ่ะแค่ไม่สนุกไม่หาเลยเออไม่มาเลยเออแต่สปอร์ตล่ะเยรูซาเล็มမြို့ဟာเนาะဒါကတော့ကျွန်တော်ရဲ့ preaching ရှိတယ်ကျွန်တော်เยรูซาเล็มမြို့တဲ့ကတော့เยรูซาเล็มမြို့တဲ့ကိုရှင်ရောင်းအောင်မြင်တဲ့အခါမှာဘလို့မြင်လဲဆိုရင်ပြင်စင်တော့မင်္ဂလာဆောင်တို့သမီးကဲ့သို့ဆင်းလာတော့မြင်အဲ့တခြားကွာချမ်းမှာအဲ့ဒါပထမဆုံးကျွန်တော်နားလည်မယ်သူ့ပုံစံသူ့တတပြင်ဆင်ခံရတဲ့သူတို့သမီးတို့ဆင်းလာအိဗေရပါလဲဆိုရင်အဲ့ဒီထဲမှာခရိယာနိုင်မရောက်ဘောနကနိုင်မရောက်အဲ့ဒီထဲမှာရှိတဲ့ယရနာပဲပြောသူ့ထဲမှာရှိတဲ့ပစ္စည်းပဲပြောရှိတဲ့အတုံးဆောင်ပဲပြောသူကတာမန်ယုံကြည်သူနဲ့မဆိုင်ဘုရားကအားလုံးပေးခြင်းဒါကြောင့်မြေကြီးပေါ်မှာအဲ့ဒါကိုပေးတယ်မယူရင်အဲ့ဒီထဲမရောက်လော်ကီရှင်ပြင်းတို့ဒီမိမိတို့ရဲ့ဘုံကိုစောင့်ရွေးထုံးယူတဲ့ဝန်သားကြတယ် The glory the place of glory လို့ခေါ်တယ်အဲ့တော့အဲ့ဒီဖျားခံစားစစ်ခြင်းနဲ့ဘုံကိုမရတဲ့သူကအဲ့ဒီမှာနေရမရအဲ့တော့ခရိယာတွေကစပြီးကျွန်တော်တို့အရင်ကတည်းကဟိုနားလည်ထားတဲ့ရောတွေးတာပေါ့ဆရာနှုတ်နဲ့ပေါင်းရှိတယ်နှုတ်နဲ့ပေါင်းရောထားအနှုတ်နဲ့ပေါင်းပူးထားရပါပဲရှော့ပြီရှော့ပြီတော့မလင်းဘူးလေအလင်းမထွက်ဘူးတစ်ခုတည်းလည်းမလင်းဘူးနောက်ခုပူးရင်လည်းမလင်းဘူးရှော့ပြီရှော့ပြီလည်းဆုံးရှုံးမှုလည်းဖြစ်တယ်အဲ့တော့အားလုံးကဘယ်လိုတွေးလဲဆိုရင်ခရစ်ယာန်ဖြစ်ဗောတကန်ဖြစ်သွားပြီဆိုရင်အကုန်လုံးယေရုရှလင်မြို့ရဲ့တန်ဖိုးတာမရောက်ဘူးမရောက်ဘူးနိုင်ငံတော်ထဲရောက်တာနဲ့နိုင်ငံတော်ကိုရတယ်သူ။အဲ့တော့ဖခင်ကကျွန်တော်တို့ကိုနိုင်ငံတော်ထဲပဲရောက်စေချင်တာကိုနိုင်ငံတော်ကိုရစေချင်တယ်။ပိုင်းဆိုင်စေချင်တယ်လို့ပြောတယ်။ဒါကြောင့်အမွေခံတယ်ဆိုတဲ့စကားလုံးတုံးတာ။နိုင်ငံတော်တွေကိုဝင်တယ်ဆိုတဲ့စကားလုံးကြားရမှာရှိတယ်။အမွေခံတယ်ဆိုတဲ့စကားလုံးရှိတယ်။အဲ့တော့ဝင်တဲ့သူလည်းဝေခံရမှာ။ခံရ။ခက်ဆန်ကြီးရဲ့သူ။အဲ့ဒီအမွေကဘောအဲ့ဒီဘုံရှိတဲ့သူကဆိုးဆန်တဲ့သူကအဲ့ဒီမြို့တည်ထဲမှာနေတယ်။ဘုရားသမီးစကားနဲ့ပြောရင်အသေးတ
င့်တယ်လေအရင်တွန့်ချင်းကင်းတယ်အညစ်ချင်းမရှိဘူးစင့်ကျဲတယ်အဲ့ဒီပြင်ဆင်ခံရတဲ့သူတို့တမိပဲအားလုံးကိုပြင်ဆင်ခွင့်ပေးထားတယ်ပြင်ဆင်ဖို့တည်းဘုရားကလုပ်ပေးတယ်ဒါပေမဲ့လူတိုင်းကပြင်ဆင်ခံတယ်သူတို့တမိ10ရောက်မှာ9ရောက်ကအပြင်ဆင်တော့မပြင်ဆင်တော့သူကျွန်တော်အဲ့ဒါကိုစစ်တာပဲချားနေရတာပုံမရှိတဲ့လူတွေနေရမှာ။ဘုရားရဲ့ final destination ဘုရားလူထွက်ထားတဲ့ final destination ဒီ glory ဖြစ်တယ်။အဲ့ဒီ glory ကိုတွားဖို့ဘုရားကပေးလာဆို grace ကိုပေးပါတယ်။ဒါပေမဲ့အဲ့ဒီ grace ကိုပဲဟိုကခံယူပြီးတော့မှ grace ထဲမှာပဲနေပြီးတော့မှ grace ကိုအလွဲသုံးစားလုပ်တဲ့ဆိုရင်အဲ့လိုပြီးလည်းမရဘူး။ဘာကြောင့်လဲ grace ရဲ့ရည်ရွယ်ချက်ကို glory ကိုရောက်ဖို့အဲ့တော့ကိုကမရဘူး။အဲ့တော့ကိုက grace grace ပဲတရှိလုံးပြောနေ။အဲ့ grace ကကိုကိုလှုပ်ပေးနေတဲ့ဟာအားလုံးကိုလက်မခံတဲ့အခါမှာကိုလိုချင်တာလေးပဲယူသုံးတော့ဖျားလှုပ်ပေးတဲ့ဟာဖျားပြစ်စင်ပေးတဲ့အရာကိုမရ။အဲ့တော့ဘာဖြစ်လဲဆိုရင်ဖျားကိုကိုရစေချင်တဲ့ glory ကိုလည်းမရဘူး။ glory မရအဲ့မျိုးတည်တဲ့မှာမနေရ။ဆက်စပ်အဲ့ဒီမျိုးတည်တဲ့မှာကကလေးတော်နဲ့စီစီနဲ့မြည်ရချင်အသက်ပင်ရှိတယ်ခိုးပဲချမ်းတစ်ပတ်ချမ်းအဲ့ဒါ tourism မြို့တည်ဟာလေဆရာအဲ့ဒါဆိုရင်အဲ့ဒီထက်မှပဲဒါလေးကျမ်းတော့ပဲလေဆရာအမ်ဒီနေ့ဟာလေအန်ဒါကေချင်းကအဲ့ဒီအမောင်ထဲမှာနေရမယ်ဆရာအဲ့ဒါဆိုအကောင်းကြီးတင်းနဲ့မြည်ကြည့်တယ်အလင်းရလေအလင်းရှိအောက်ကလူတွေကပါလဲဆိုထုံမျိုးကိုထုံမျိုးကြီးအလင်းကိုအမိပြည့်သွားလာမယ်အလင်းအဲ့မှာပဲရှိတယ်ဘာကြောင့်လဲဆိုတော့အဲ့ဒီယေရုရှလင်မြို့တက်ကားတဲ့နေရောင်လာရောင်ကိုပြောမှုရှိညလည်းမရှိဘူးလေအဲ့တော့ဘာနဲ့လင်းလဲဆိုရင်ကင်မရာဘုံနဲ့လင်းဟုတ်လားအဲ့ကျန်တဲ့နေရာကအလင်းမရှိဘူးအဲ့ဒါသူတို့လိုတဲ့အလင်းရဖို့ဆိုရင်အဲ့မြို့တက်ရဲ့အလင်းရောင်တော့ဟုတ်လားယေရုရှလင်မြို့ရဲ့အလင်းရောင်လေအဲ့တော့သူကလမ်းမှာအမီပြွတ်အမီပြွတ်အဲ့ဒီမျိုးရဲ့စန့်ကျင်ဘက်နေရာရောက်နေပြီဆိုသူတို့ကမလဲမရှိပါဘူး။အဲ့ဒါဆိုကျွန်မကလေးကြီးကျွန်မတင်ပေးတဲ့အခါကျွန်တော်ကလေးကြီးကိုင်းနေအဲ့ဒါမှန်ဆက်မင်းကြီးရမနော်။ဥပမာယေရှုရှင်မြို့တည်းကအိမ်ထဲမှာလို့ကျွန်မပြောလိုက်တယ်။ဒီမှာလင်းတဲ့ electric ကဘုရားရဲ့ဘုံကဘုရားမင်းကြီး။အဲ့ဒီမျိုးကောင်းကြီးစေးမြေကြီးတစ်ကအဲ့ဒီခြံထဲမှာတော့ရှိနေတယ်champ ပြန်တော့မဆိုင်တော့ဘူးเนาะ channel မှာရှိအဲ့ဒီကောင်းကင်တင်ကြီးချက် channel မှာအလင်းရောတို့ဆိုလို့ရှိမောင်လေးမှနေရတယ်ဒီအိမ်တဲကိုတို့ကလမ်းတော့ပြီးတော့မကြည့်တတ်ဘူးအဲ့လို compare ပြီးတမတင်မှာဆက်ဟုတ်ကဲ့ဟာအနည်းဆက်ဆိုမဆိုသူတို့မမြင်မြင်တော့ဒီကောင်းကင်တော့ခဲ့ချင်တာတာဝေကတာဝေကတာဝေကနောက်တော့တာဝေကကျော်အီထာနာမှာတုံးလို့ရှိရကျွန်တော်ပြောအီထာနာ life ရပြီeternal life ya and eternal reward there be na khu so lo ma yue ma ya eternal life le yue ma ya eternal reward le ni dai yue ma ya eternal life ba ta yue ya eternal reward ga ni dai yue ya eternal reward ma ya le tu eternal regret ya da we ga ma ga dai si e khara loka blaw tan mu si le ai cha ma si okay tik tan mu si le a che ဒါအချိန် time လို့ခေါ်တယ်။ကျော် time ပြတာနဲ့ eternity ဖြစ်သွားတယ်။ But unlimited eternity. So the time will waste လုပ်တဲ့ဒီ eternity မှာ regret and the change တော့ခေါက်ခေါက်နေတယ်။ eternal life ကတခါပြေးနေတာ။ eternal reward ကနေ့တိုင်းကြွေးရတယ်။ So eternal regret ကြတော့မရွေးတဲ့တော့ eternal reward ကိုမရွေးတဲ့တော့အဲ့တော့ तू အဆူရှုံးမှာဟုတ်လည်းနေနဲ့ဆိုင်တယ်။နေနဲ့ဆိုင်တယ်။အဲ့တော့ဒီကြီးပေါ်မှာအချိန်တွေကိုဖြုံးခဲ့တဲ့သူတွေဟာထာဝရကာလမှာဖျားပေးမဲ့အကျိုးကိုရှုံး။အဲ့တော့သူကထာဝရအဲ့ဒီတောင်တွေကနေသွားရ။ထာဝရထာဝရအတပည့်ရ။ငရဲမကြတယ်ဘူး။ကျန်တာအကုန်ရှုံးတယ်သူတို့ထင်တာဒီထာဝရအသက်လေးရတာကိုကုန်ရပြီလို့သူတို့ထင်တာ။ဖခင်ကအများကြီးပေးချင်တယ်။ဒါကဘာလဲဆိုရင်ဒါကဟိုဝင်ပြီးတော့မှပိုင်းဆိုင်ဝင်ရတဲ့အနေထားကိုဖခင်ဆွဲခွန်လိုက်။ပြီးမှအဲ့လိုချိန်ကြီးရောက်တော့မှသူကပြေးလို့ရတယ်လေ။အဲ့ခုလိုပြရတယ်ထုတ်တယ်ဆိုတာခန္ဓာမျိုးပြေးတယ်လို့။မ
မထုတ်ရင်ကိုယ်လည်းတွားလို့မရဘူးဆိုတော့အဲ့ဒီညာလေအဲ့တော့ဣတိရေလိုမျိုးကအဲ့ဒီထုတ်ကထုတ်ခံရပဲသူကတိတ်ချင်တယ်အဲ့ဒါနဲ့ပဲအဲ့ဒါကိုယ်လည်းပြန်မရောက်ရင်ပြီးရောဆိုတဲ့ပုံစံမျိုးနဲ့ဟိုမှာငါတို့အဲ့ဒါပေးမဲ့ပြီးရငါတို့စစ်တိုက်ရမှာငါတို့မတိုက်မတိုက်ဘူးသိလိုက်မယ်ဆိုပြီးတော့နေလိုက်တော့တော်တယ်လေသိသွားခီးစင်ပါပဲပြီးသွားဒါခီးစင်ကျွန်တော်တို့ခီးစင်ကြကြောနေအဲ့ဒီခီးစင်ပါပဲအမွေမရပဲနဲ့တည်သွားမဲ့သူတွေရှိမွေမရကျုံဖြစ်နေတော့မဟုတ်ဘူးလွတ်မြောက်သွားသူဖြစ်နေလွတ်တယ်ဆိုရင်ကျုံဖြစ်ကနေလွတ်သွားသူဖြစ်နေတော့တည်သွားမယ်ဒါပေမဲ့အမွေမရအမွေမရပဲတည်သွားကြတယ်အဲ့တော့ဟာရကလာယူအနေချိတ်ချိတ်တောက်တစ်ခေါက်ပေါင်းနေဖြစ်ကိုထင်မကြီးတဲ့သူကကြီးလိုက်တော့ပုံမှန်တက်လို့ပုံနဲ့ကိုကိုတိတ်ထိတ်ကြီးရဲ့သူကမှအပြင်းနဲ့ကြည့်ပြီးတော့ကိုထင်ပြည့်လို့သူ့တော့တော်တော်ပြရတော့ကွာငါကတော့မရအဲ့တော့ကျွန်တော်တော့တွားပြန်လဲပြန်လှည့်လို့မရတွား no return point of no return ဒီမှာပြန်လှည့်လို့ရ repentance ဆိုတာ temporary life တပည့်ကအစ်တနာမှာ repentance ဖြစ်ရှိ regret ဖြစ်ဒီဘက်တူ now that repentance ဆိုတာ now that တော့ပြန်လှည့်ဖို့ရှိတယ်တာတာတာလေးတော်တော်တာတော့ပြန်လှည့်တယ်ဒီကိစ္စအဲ့မှာတည်ပြီးအပြင်မှာတည်သွားခဲ့မယ်ဆိုရင်သူကနောင်တနောင်တရောက်ဖို့မရှိတော့တားတော့တားတယ်အိမ်ပြန်မှာတည်သွားနောင်တရောက်ရအိမ်ထဲတည်နေတော့အဲ့တော့ရေရွှေမြို့တစ်တဲကိုမဝင်ရတဲ့သူတွေက eternal regret နဲ့ပေါ့ဘုံမရှိအတင်းတော့ခဲမှာ80ရာခိုင်နှုန်း90ရာခိုင်နှုန်းတော့ကအဲ့လိုဖြစ်တယ်ကျင်းတော့တကားလို့ပြောတယ်မင်းငါရမယ်လို့ပြောတာမဟုတ်ဘူးကာရိုမက်ရဖို့နိုင်ငံတော်နဲ့နန်းတော်နဲ့ရဲ့ချင်းနိုင်ငံတော်ချင်းနန်းတော်လေးနဲ့နိုင်ငံတော်နဲ့ဒီပမာလူများမှာအဲ့တော့ဒါပဲနိုင်ငံတော်ထဲမှာပဲချိန်နှံ့နေမဲ့သူကအများကြီးနန်းတော်ဒဲထိသွားပြီးတော့မှပလင်တော်ထိရောက်မဲ့သူကလူနည်းစုအတွင်းနဲ့ရောက်နေတယ်သူကလူနည်းလေးတွေကယာသူကမြင့်သွားလိမ့်ခင်းတတ်တဲ့သဘောတရားအဲ့လိုပဲသွားတယ်ဘုရားအားလုံးခေါ်တာပဲအားလုံးကိုသူ့ပလင်တော်စတီရောက်ဖို့အားလုံးကို restore လုပ်တယ်ဒါပေမဲ့အားလုံးကမယွေဘူးဒါကြောင့် gate မှာခေကချင်းမတော်အပ်ခြင်းပြည့်မြင့်တယ်သူကတဲတော့ဆော့ဆော့တဲတော့အဲ့တော့ဒီအပြင်းနဲ့ချင်းတော့တဲတော့မြင်ရဘာလို့တဲတော့မြင်မှာလဲဒါပေမဲ့ဘယ်ရမယ်မဝင်လို့ဆိုခေကပဲဝင်ရဝင်ပြီးရင်အဲ့ဒီခေကချင်းလည်းဒါပေမဲ့ဆက်သွားရင်ဒေါ်ကခြင်းတော့ပြီးရင်အဆောက်အအုံမှာမြင့်တယ်ဒေါ်ကလည်းမြင့်စံချင်းဟိုပြီးတော့မှပြင်းပြင်းနဲ့ပြရဆွတ်တယ်ကျင်းတော်ကားဝင်ကြအဲဒီကနိုင်ငံတော်ထဲမှာကျတော့တဲ့မှာဒီလီဂါလာတိတ်လို့မရတော့နန်းတော်ထဲမှာဒီလီဂါလာလို့လို့ပြန်လေနန်းတော်မှာကနန်းတော်ရဲ့ဥပဒေသားရှိတယ်သူဝက်စားစိတ်နေပုံရှိတယ်ဣတတကနန်းတော်ရဲ့ရောက်တာဟိုတော်သူမှာပုံနဲ့သွားလို့လို့မရတော့စကားပြောတာနေတာထိုင်တာဝက်တာစားတာအမှုရာအားလုံးသူကပြန်တက်မှတ်တဲ့မိလန်နဲ့လုံးဝအုပ်အိုင်အောင်မရတော့သူကမှလည်းတော်နံထွက်လို့မရညင်နံထွက်လို့မရညင်နံထွက်လို့မရတော်သူမှလည်းတော်နံညင်နံမထွက်ဘူးမြတ်အဖို့စေတော်တော်လေးလိုက်ဣဒရာကဒီစကားပြောအော်ကျော်အော်ကျော်နဲ့ဟက်ကောင်မကြီးပါတယ်တွားလို့လို့မရဘူးနန်းတော်လေးမှာနားတော့မှာပေါ့နန်းတော်လေးမှာအဲ့ဒါကြောင့်သူကပါလို့ရတယ်နန်းတော်လေးမှာနေဖို့ထိုင်ဖို့အတွက်ဟေကေကတင်ပြရဘယ်လိုစကားပြောတရင်နဲ့စကားပြောဘယ်လိုပြောဘယ်လို address လုပ်ရမန်ဟာဘယ်လိုရှိရမလဲအခုလိုအဲ့လိုမှအဲ့လိုမနေချင်ဖတ်နန်းတော်လေးပြန်ပြောနန်းတော်ကနေလို့မရဆရာက mechanic နဲ့ပါသွားတယ်နော်အဲ့ဒါသူက mechanicဖြစ်တယ်သို့တော့အကယ်၍ကိုကနန်းတော်ထဲမှာအနေချလာရင်
အဲ့ mechanic ကအဲ့ mechanic က life ပဲဖြစ်တယ်လောက်ယူရမို့တော့အရင်ဆုံးမကွာအချိုးခက်ခံဒါတော့ကိုလုံးနေကြအကြည့်ယူကွာဘာလို့လဲဆိုတော့ဟိုဘာခေါ်လဲညင်းရကိုလုံးနေကြအော်နေကြအဲ့လိုနဲ့ပြောနေကြစကားအသုံးလုံးနေပြောလို့လည်းမရတော့ဆိုတော့အဲ့ဒါဒီအားလုံးကိုဘာလို့လဲချိုးခံရတော့ဒါပေမဲ့ကြာလာနန်းတော်ထဲမှာဆန်းနန်းတော်ထဲမှာသွားအဲ့တော့နန်းတော်ထဲမှာရှိနေတဲ့တန်အပြင်လဲရောက်လဲအပြင်ကိုကြည့်လိုက်ရတယ်အဆင်မပြေတော့နန်းတော်ထဲရကြူရည်နန်းတော်ထဲမှာတိတ်ကြသွားပြီဆိုအပြင်ရောက်ပြီဆိုရင်ဒီမြေကြီးဘယ်လောက်ညစ်ပတ်လဲသူအရင်သိသွားတယ်ဟုတ်တဲတော့ဝင်းနေကညစ်ပတ်တယ်အဲ့ဒါကြောင့်ရေလုံးကားတာစေးလို့အဲ့ဒါကြောင့်ကလေးတော်လည်းနေတဲ့သူတရားဟောပါတယ်ညစ်ပတ်တာဟုတ်ကွတော့ရင်းနေတဲ့ရှင်လုံးစေးနေအဲ့ဒါတချို့ကမသိစီလိုက်ညပလာညပလာစီလိုက်စီလိုက်ညပလာကြာရုပ်လုပ်ပြီးရှော့ပိုထဲမှာရေနုံမရှိဘူးတိလာတဲတော့ထဲမှာရေနုံမရှိဘူးသက်စီရှိမဲ့မောက်ရှိမဲ့နတ်တာရှိရေနုံမရှိဘူးတွတ်တန့်ရှင်းနေတယ်ဒီဘက်ကဒီတဲတော်ဝင်ကတန့်ရှင်းနေတယ်မဟုတ်တမီးကြီးထဲမှာအဲ့တော့နန်းတော်ထဲမှာအသက်ရှင်นี่ไทยเนี่ยดูดิฮะนั่นတော့အပြည့်လည်းထွက်လာတော့အနာလည်းတို့မခံနိုင်ဘူး။ပဝင်းကျင်မှာလည်းသူကအဆင်မပြေဘူး။ဒီပဝင်းကျင်ကိုသူတို့နေခြင်းအဝစားရကြည့်လိုက်ဆိုပြ။နိုင်ငံတော်တွေကလူတွေတော့အဆင်ပြေတော့နေလာတယ်သူလာတယ်အချင်းချင်းတော့ဟုတ်တယ်ဟာ။ဒါပေမဲ့နန်းတော်တွေကလူကြည့်လိုက်တော့အဆင်အပ်ဘူး။ဟိုအဖိုးတာဝစားဖို့တာ။ရွှေပဲ။တဲတော်ထဲမှာရွှေပဲရှိတယ်။တက်သားဆိုရင်တက်သားမမြင်အောင်ရွှေပဲမြင်ရရွှေပဲဒီဘက်မှာကြတော့ကြီးွားလို့ရှိအပြင်မှာကြီးွားလို့အဲ့နန်းတော်ထဲကနေလာလို့အဲ့ဒီဘယ်ဘွဲတော်လဲတော့ရှိအဲ့ဘွဲတော်လဲလို့လည်းရက်ချင်အောင်လူချင်းတော့မနာလို့ဟုတ်ဒီမှာဒီအပြင်လူတွေနေရာလိုချင်တာလေအတင်းတော်ကနေရာလိုချင်တာလေအေးဖះကိုနေရာပေးထားကြောင်မသိဘူးလူကြရာလူတွေလူနေရာတွေလူဆိုင်မုံတွေလူပလင်တွေလူရှောက်လူဘာလို့ဆိုကိုယ့်ရဲ့ပိုင်ဆိုင်မှုကိုမသိဖះကိုဘလောက်ပေးထားလိုက်ကြောင်မသိတော့အဲ့လိုပဲလောကမှာရှောက်လူဖះကိုပေးထားတဲ့ဟာကိုသိရတယ်ဆိုတာအေးစေးပဲဆိုတော့အဲ့ဒါဖះကိုပေးထားတဲ့အရာဘူးမှလူလူချိန်တိုင်းဒိန်းဆိုဖះပေါက်တယ်မဟုတ်ဘူး။ဒါဝိတ္တဘုရားထက်ထားတာ။ဟိုးရာကုပါဇက်ကလေးကပြောတာ။ယူဒလူမျိုးမှာမင်းမျိုးပြဘယင်မျိုးကယူဒဆရာလေးမှာ။ရှောလူဘလောက်တတ်တတ်မရတကယ်လား။ဒါဝိတ္တဘုရားထားတာလို့။အဲ့တော့ဒါဝိတ္တဘုရားထားတဲ့နေအောင်ဒါဝိတ္တတိုက်ယူရအောင်။ဒိန်းဆိုချိန်တိုင်းတော့ဘုရားတင်လိုက်။ဒါဝိတ္တစစ်တိုက်နိုင်လို့သူပြင်ပေါ်ရောက်သွားတော့မဟုတ်ဘူး။ဖះခွဲခံတာ။အဲ့တော့ဒါဝိတ္တရှောလူကြီးကပြင်မလုခဲ့ဘူး။မလူလည်းရတာသူစရာမလူမလူလည်းသူကရသွားတာအဲ့တော့မသိတဲ့သူကတော့ဟာရှောက်သူဟိုကလည်းလူလူတဲ့ဟာလည်းကိုယ်ဟာလည်းမဟုတ်ပြန်အဲ့တော့လူလူတဲ့သူကကိုယ့်ဟာကိုယ်ရဖို့မရဘူးဆိုတော့ဖះကိုယ်ပေးထားတယ်ဆိုတော့သိတဲ့သူကအချိန်တိုင်းဖះကိုယ်ကိုချိမောက်တော့ဖះစကားအောက်မှာပဲဝန်ခံပြီးသွားတာအေးစေးပဲသွားရင်သွားရင်လည်းသူကသူဖះစကားနားထောင်နေတာကိုယ်နေရာရောက်တာမရောက်တာသူကောင်းတဲ့ကိုမထည့်ကောအချိန်တိုင်းဘုရားသူ့ဟာသူလုတ်သွားတယ်မျိုးဒိန်းဆိုအချိန်ကတော့ရောက်အောင်သွားနေတာမဟုတ်ဘူးเนาะသွားနေရောက်တာအဲ့တော့ဘုရားသူ့ရွှေ့တာဘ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 ာဆဲမန်နေလေအာမင်အာမင်အာမင်ကိုမဆော့ရှိတယ်ဗျာဒီကလူညာကိုလို့ချစ်ကြည့်ကုန်အော်ကျွန်တော်ကတော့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 လာလို့စတောင်းမှာတက်တာ။အဲ့ဒါလေးပြောတာရှိတယ်။အဲ့ဒါလေးလမ်းမှာ။မှန်ပါလေ။ तू อ่ะဟိုဟာပေါ့။အခု formula ရေလို့တော့ဒီကတော့မရှိဘူး။ဒါပေမဲ့အဲ့ဒီနီလန်းကိုဘာကြောင့်ပေးရလဲဆိုရင်အလုံးပြောလဲကူကူပေါ့။ဒီ
ခါကိုလွယ်လွယ်ကူကူရှင်းရှင်းလင်းလင်းတိတ်ပြီးတော့မှစဉ်းစားကြရမှာပဲလုံးလို့ရအောင်လမ်းကြောင်းပေးရတဲ့ပုံ။အဲဒါလည်းဆိုတော့ဒီအခုကျွန်တော်တို့ဆိုအဲ့လိုမရေးတော့ဘူး။ကျွန်တော်ကြောင်းမှာတော့အဲ့လိုမျိုးပဲရေးခိုင်းတယ်။ကိုယ့်အတိုင်းရေးဒီလိုရေးလားဒီဘက်မှာကြက်ကြက်ဒီဘက်မှာအာဒီဆိုရင်အလယ်မှာကောင်းစင်ပြီးရင်ချပိုက်ပြီးရင် revelation ပြီးရင် application ပြီးရင် prayer ဆိုတော့အဲ့လို format ချပေးလိုက်တယ်။အဲ့လို format ချပေးခြင်းရပြီးသူကဘလို့ရေးကောင်းမလဲဆိုတော့ wondering ပေါ့ရှောက်တွေးနေစရာမျိုးတော့အဲ့ format တိုင်းပဲကိုကကိုဖျားဖွင့်ပြတဲ့အရာလေးတွေကိုကချရေးလိုက်တယ်။အဲ့တော့သူကဖျားဖွင့်ပြတဲ့အရာကိုကန့်တက်လိုက်တာမဟုတ်ဘဲနဲ့ဖျားဖွင့်ပြတဲ့အရာကိုခံယူဖို့အတွက်နီလန်တစ်ခုကိုလမ်းကြောင်းပြလိုက်တဲ့သဘောပဲ။ဆိုတော့အဲ့ဒီမှာမှဘာလို့လဲဆိုခေါင်းဆောင်တယောက်တော့လို့လေပါလို့လဲဆိုရင်တော့တစ်ခါလေတဲ့ကိုယ့်ရဲ့ intellect ပေါ့ကိုယ့်ရဲ့ဉာဏ်ကနေစဉ်းစားပြီးထွက်လာတဲ့အရာရှိနိုင်တယ်တစ်ခါကျရင်ဘုရင်တော်ဖွင့်ပြတဲ့အချက်ကိုကချက်ချင်းအဲ့ဒါကိုခွဲတတ်မှာပေါ့အဲ့တော့ကိုယ့်ရဲ့ဉာဏ်ကနေရေးလိုက်တစ်ခါလေကျမှားသွားတယ် interpretation မှားသွားတယ်မှားတဲ့အခါကျရင်အဲ့မှာဘုရင်ကြီးကပုံပြီးချင်းချက်တဲ့ခေါင်းဆောင်မှာစစ်ပေးဖို့အစပိုင်းမှာပေါ့စစ်ပေးပြီးတော့မှဒီ interpretation ကဘာဖြစ်သွားနိုင်လဲဘာအဓိပ္ပာယ်ဆိုလိုသွားနိုင်လဲဆိုတာမျိုးရှင်းပြပြီးတော့မှပြန်ပြောမှာဘယ်လိုရေးတင်လဲဆိုတော့ပြန်ပြီးလိုက်ကြောင်းပြအဲ့တော့ကိုကအော်ဒါဘုရားတန်ဖို့ဘူးငါစိတ်ကူပါလားဆိုတော့တိသွားတဲ့ခါကျပို့ပြီးတော့မှဘုရားတန်ကိုကြားတတ်ဖို့ကိုကအချိန်ယူတက်လာတယ်အဲ့တော့ဆောဆောပြော worship ကအဲ့မှာအရေးကြီးတယ်ကိုဘုရားနဲ့အရင်ဆုံးကိုပွဲဘုရားရှိတော့မှပေါ့ကိုက stable be still ဘုရားနဲ့အချိန်ယူပြီးတော့မှစပြီးတော့မှဘုရားဖွင့်ပြတဲ့အရာကိုကချလိုက်လို့တယ်အချို့ကျတော့ဘာမှပဲစုပဲတောင်းဒီတိုင်းပဲစုတောင်းတော့မှကောက်ရေးလိုက်တာပဲကြည့်တက်သွားတာလို့ဖော်မြူလာကိုတိတ်အားကိုတော့အားကြည့်တော့လည်းမကောင်းကြီးတက်သွားတော့လူပဲရေးချလိုက်တယ်ကျောင်းနေမှာဆိုအများအားလို့ဖြစ်တယ်လေအကြောင်းလဲဆိုတော့ကြီးတက်သွားတယ်လေရေးတော့ဘုရားအတန်ကိုကြားခြင်းမကြားခြင်းနဲ့ကိုယ့်ရဲ့ဉာဏ်ကိုဟိုမိပြုပြီးတော့ရေးလိုက်တော့မှန်တော့လည်းမှန်တယ်ဒါပေမဲ့အဲ့ဒါ revelation မဖြစ်ပါဘူးမဖြစ်တော့သူကဟိုဘူးကောင်းနေကြီးတက်လို့ရေးတဲ့စာတစ်ကျောင်းတစ်သက်ပဲဖြစ်တာအသက်မပါဘူးအဲ့တော့ကိုကဒီကဟိုပြောခိုင်းတာမဟုတ်ပဲနဲ့လောက်တဲ့ဟာမျိုးကြတော့အဲ့လိုမဟုတ်တော့ကျောင်းကတော့လေ့ကျင့်ပြရတာလို့လေ့ကျင့်ပြီးတော့လည်းဟိုမလုပ်ချင်လဲလုပ်လုပ်ချင်လဲလုပ်ဆိုတော့ဘာဖြစ်အလုပ်ပြအောင်လုပ်ကြတယ်ပေါ့ကျောင်းသားတွေကအဲ့ဒါမျိုးတော့ရှိတယ်မှန်တဲ့ခါလဲမှန်တယ်မိုင်းတော့လဲပြန်ပြီးတော့မှပြင်ပြရဒါပေမဲ့ကိုကျတော့အခုဒီမှာရှိတဲ့သူတွေကကိုယ့်အကူတစ္ဆာရှိရှိလုပ်မယ်မလုပ်ဘူးဆိုတာကိုယ်ဆုံးဖြတ်ချက်ပဲလေဘယ်သူကမှဟဲ့လားမလုပ်ရင်မျိုးတော့ဘာတန်ပေးမှညာတန်ပေးမှရှိမှမရှိတာကျောင်းမှာတော့မရဘူးခိုက်တယ်မလုပ်ရင်အဲ့ဒါပြဿနာရှိဆိုတော့အဲ့ဒီလိုဖြစ်တဲ့အခါမှာကိုကလွလွလပ်လပ်ပေါ့ပေါ့ပါရှိတဲ့အတွက်ဖျားရှိမှကိုရီလက်စ်ပေါ့နော်အေးစိတ်ချင်ပြီးတော့မှဒီခွက်တိုင်းကိုလေးနဲ့ထားပြီးရေးလို့ဒါကြောင့်လို့ပို့ဖျားအဲ့ဒီစကားပြောလို့မဟုတ်ရင်ရေးပြီးပြီးရောဆိုရင်ရေးလိုက်ဘာမှမတူလေအဲ့ဒီ effect ကကိုယ့်စီပဲပြန်လာမှာဟုတ်ဖျားစကားမပြောဘဲနဲ့ပို့ကိုညံနဲ့ရေးလိုက်အဲ့ဒီညံနဲ့ရေးတဲ့တက်ရောက်မှာကိုယ့်စီပဲပြန်လာဖျားစကားပြောရင်လည်းဖျားစကားပြောရဲ့အကျိုးကလည်းကိုယ့်စီပဲပြန်လာခွက်တိုင်းမှာတမိုးရှိတယ်အဲ့တော့နေပေါင်းများစွာကြာလာတဲ့ခါကျရင်တော့အချိန်လုံးအလိုရေးနေကြရတော့မလိုတော့ဘူး။ဒါပေမဲ့အများတန်းတော့ကိုကအဲ့ဒီစင်ကြယ်တဲ့သဘောကတော့ဆက်ရှိနေလို့အဲ့ဒါကိုပဲကိုချရေးနေပြီ။ကျွန်တော်ရဟို140စာအုပ်တည်တယ်နော်။40။ညဘယ်လိုဝင်ရမြင်လဲ။အေးအဲ့ဒါတကယ်တော့ခွက်တိုင်းပဲ။အကြီးစားပါနော်ခွက်တိုင်းအကြီးစားပါ။တကယ်တော့တရားဟောချက်အတူဖြစ်သွားပြီလား။ခွက်တိုင်းတစ်ပြေးပြေးများလာအဲ့ဒါတရားဟောချက်ဖြစ်သွား။နော်နော်ရိုးရိုးဒီလို sharing မဟုတ်ဘူး။တကယ်တော့ဘတ်တော်ဝင်ငှနိုင်တဲ့အနေအထားကြီးရောက်သွားဒါဆိုရင်အကြောင်းအရာတစ်ခုပဲရှိသေးတယ်ဝိညာဉ်အမြင်ဆိုတာကိုယ့်ရဲ့မျက်စိနဲ့ဝိညာဉ်မြင်တဲ့နေရာတွေကိုကြည့်မယ်ဆိုတဲ့အရာကိုပဲကျွန်တော်တောက်လျှောက်ပြောတာဆိုတော့လူမှာအဲ့လိုမျိုးတူညီတဲ့မတူညီတဲ့အကြောင်းအရာအများကြီးရှိတာဒီတစ်ခုတော့မှဘုရားတော့ပြောလို့ရတယ်ဆိုဘုရားဒီချက်ပုံကြီးအများကြီးပြောလို့ရှိစလာလာကျွန်တော်ပို့သွားတယ်ဖတ်စာတော့လမ်းပြီစာရောကျွန်တော်တိတယ်အရှိမ white book ခါကြီးတင်လို့ရတော့နှစ်နာရီဆိုရင်တို့လည်းပြင်လိုက်ဟုတ်ကဲ့ဆရာဟုတ်ကဲ့ဆရာဒီနေ့ဒီနေ့ဆက်ပါဆက်ပြီးပြန်ဆက်ပါဆက်ပြီးပြန်ထိုင်